ရန်ကုန်မြို့မောကောဝိပဿနာတရားစင်တဲ့လုပ်ငန်းစဉ်ပြန်ပွားရေးအဖွဲ့ချုပ်ကြီးနိုင်25ရက်10လ2006ခုနှစ်ညနေ3နာရီခွဲအချိန်တွင်ကမ္မဌာနစတီးယထူကြီးဆရာတော်ဦးအိန္ဒာဝုဒ္ဓဘိဝန္တရှင်သူမြတ်ဟောကြားဆုံးမတော်မူသောတစ္ဆာ4ပါးတရားတော်ယနေ့နာသနာသက်ကလေး2550ပြည့်နှစ်ကောဇာသက်ကလေး1368ခုနှစ်သံမောလဇန်5ရက်ရန်ကုန်မြို့ဘုဘဝိပဿနာတရားစင်နှင့်လုပ်ငန်းစဉ်ပြန်ပွားရေးဖွဲ့ချုပ်ဓမ္မရိပ်သာကြီးပေါ်မှာခန္ဓာရှိကိုဉာဏ်သိဖြင့်ရှုကြည့်ခြင်းသည်ဟူသောဝိပဿနာဘာဝနာအလောက်အကျဉ်းချမ်းပွားများအထောက်ကြကုန်သောသံဃာတော်ရှင်များများနှင့်တကဝယောဂီပုဂ္ဂိုလ်သူတော်စင်ပေါင်းတို့ဤမိမိတို့ကျင့်ကြံကြိုးကုပ်ပွားများအားထုတ်ပြီးတော့နေကြတဲ့ဝိပဿနာဘာဝနာလုပ်ငန်းမှာယေရှုတော်ရှင်ဘုရားဘုရားတော်ဘုရားကြီးရဲ့ဥပနိမိတ်အတိုင်အသိဉာဏ်ရှင်ညာပါစေခြင်းကြောင့်ငါဤတန်၍ယေရှုပြု၍ဟောကြားအပ်သောပဋိစ္စသမုပ္ပါဒ်သစ္စာ၄ပါးတရားတော်ဒီနေ့ဒီတရားတော်မှလူတွေကိုသစ္စာ၄ပါးတရားအနေနဲ့မိမိတို့ခန္ဓာဖြစ်ခြင်းကိုပြပြီးတဲ့အခါကျမှအဲဒီခန္ဓာဖြစ်စဉ်ရဲ့အပေါ်မှာယနေ့ရခုကျင့်ကြံပွားများအထောက်ပြီးတော့နေကြတဲ့ဝိပဿနာဘာဝနာလုပ်ငန်းထိုလုပ်ငန်းကြောင့်ဖြစ်ပေါ်လာတဲ့ဝိပဿနာဉာဏ်အဲဒီဝိပဿနာဉာဏ်ကနေပြီးတော့အကြမရှိသောအဖြစ်ကျေစုပြုတဲ့အရိယာမဉာဏ်အပြည့်ဒီနေရာလေးမှာခန္ဓာကိုဉာဏ်ဆိုင်ကြည့်လိုက်လို့ရှိရင်ယနေ့ရခုမိမိတို့အထုံနေတဲ့အလုပ်ဒီဘာအလုပ်လဲဝိပဿနာအလုပ်အဲဒါဒီဝိပဿနာဘာဝနာအလုပ်ကိုကြင်ကြံကြိုးကိုပွားများအထုံသောအပြည့်မိမိတို့ရဲ့တန်တန်မှဘာဉာဏ်ကိန်းလာနိုင်လဲဝိပဿနာဉာဏ်ကိန်းလာနိုင်လဲဒါဖြင့်ဒီဝိပဿနာဉာဏ်ကိန်းလာပြီဆိုရင်ဖြစ်ပြမြင်ဖြစ်ပြမုံဖြစ်ပြတဲ့ဉာဏ်ရဲ့အောက်မှာဆုံးသွားတယ်ဆိုတဲ့ဉာဏ်ဒီတခြားဉာဏ်လားမဲ့ဉာဏ်ဖြစ်ပြမြင်နဲ့ဖြစ်ပြမုံကဝိပဿနာညာဖြစ်ပြမြင်နဲ့ဖြစ်ပြမုံကနောက်ကဖြစ်ပြဆုံးတာကိုမြင်တာကအရိယာမဉ္ဇဉ်ဆိုတော့ဝိပဿနာညာနဲ့အရိယာမဉ္ဇဉ်ရှားတဲ့မှာပါချားသေးမချားတော့ဘူးနော်ဒါဖြင့်ဒီနေ့မိမိတို့တည်းဝိပဿနာဘာဝနာအလုပ်ကိုကြင်ကြံကြိုးကိုပွားများအထောက်ပြီးတော့နေကြတဲ့အတွက်ကြောင့်ကိုယ်တဏ္ဍာမှာဝိပဿနာညာနေဖြစ်ပေါ်ပြီးတော့လာနိုင်သလားမလာနိုင်ဘူးအဲဒီဝိပဿနာဉာဏ်ကနေပြီးတော့အနုလောမံကုတ္တရဗုဒ္ဓံကုတ္တရဗုမက္ကတာအနန္တရံပစ္စယေနပစ္စယောအနုလောမံအနုလောလောခေါ်တဲ့ဝိပဿနာဉာဏ်သည်ကုတ္တရဗုကုတ္တရဗုဒ္ဓံလောကီနဲ့လောကုတ္တရနဲ့ဤအကြာကာလလို့ခေါ်တဲ့ကုတ္တရဗုတည်ဘူးသောဝိပဿနာဉာဏ်အားအနန္တရံပစ္စယေနပစ္စယောအနန္တရံပစ္စယသတ္တိဖြင့်ကျေစုပြု၏ကုတ္တရဗုဉာဏ်ဆိုတာလဲဘာဉာဏ်လဲဝိပဿနာဉာဏ်ပဲကိုယ်တည်းကဘုံညာဆိုတာလေသူကရှေးကဝိပဿနာဉာဏ်ရဲ့နောက်ကအရိယမဉဏ်ရဲ့ဈာထဲမှာသူကချားပေးတဲ့ဈာကာလာလေးလို့ပြောတာဒါလည်းသူလဲလောကီနယ်ပဲကိုတည်းကဘုံဆိုတာလေတခြားနယ်လားလောကီနယ်လားသူလဲဝိပဿနာဉာဏ်ပဲကိုတည်းကဘုံလဲဘာဉာဏ်လဲကိုတည်းကဘုံမေကတအနန္တရာပစ္စယေနပစ္စယောကိုတည်းကဘုံကိုတည်းကဘုံဒီဟုသောဒီနောက်ဆုံးဝိပဿနာဉာဏ်ကမေကတာအရိယာမဉ္ဇဉ်အာအနန္တရာပစ္စယေနပစ္စယောအနန္တရာပစ္စယသတ္တိနဲ့ကျေစုပြု၏အနန္တရာပစ္စယသတ္တိဘာပစ္စယသတ္တိလဲမိမိတို့ရဲ့ခန္ဓာကခန္ဓာကိုယ်ထဲမှာခန္ဓာ၅ပါးယုံနဲ့နှစ်ပါးသေးတယ်မှာဘာရှိလဲပစ္စယသတ္တိတွေရှိတယ်လို့ဒီလိုပြောတာပစ္စယသတ္တိတွေဟာစွမ်းအားတစ်ခုအနေနဲ့နေပြီးတော့အနန္တရာပစ္စယသတ္တိကနေပြီးတော့ကုတ္တရပုညံတိဟုသောဝိပဿနာဉာဏ်ကနေလို့အကြမ်းမရှိသောအပြင်အရိယာမဉ္ဇဉ်ကိုကျေစုပြုပေးသလားမပေးဘူးလားအရိယာမဉ္ဇဉ်ကြီးလည်းရောက်လေရောက်တော့နိဗ္ဗာန်မေကတာအာရမဏပစ္စယေနပစ္စယောဆရာတော်တန်ခါတော်ဒီပဋ္ဌာန်းရွတ်တယ်လေမကြောက်ဘူးလားအဲ့ဒါဝိပဿနာဉာဏ်ရဲ့လမ်းစဉ်အရိယာမဉ္ဇဉ်နိဗ္ဗာန်ကိုမျက်မှောက်ပြုတဲ့လမ်းစဉ်အာရမဏပစ္စယေနပစ္စယောဆိုရင်ဒါနိဗ္ဗာန်ကိုအာယုံပြုသွားပြီနိဗ္ဗာန်ကိုအာယုံမပြုဘူးလားဒါဟာမိမိတို့ယနေ့ယခုကျင့်ကြံကြောကိုပွားများအထောင်နေကြတဲ့ဝိပဿနာဘာဝနာလုပ်ငန်းကြောင့်ရရှိလာတဲ့အကျိုးတရားတွေလို့ဆိုရင်မှန်ပါ
ဒါဖြင့်နိဗ္ဗာန်ဆိုတဲ့ကငြိမ်းပြီးတော့ဘာဖြစ်သွားအေးသွားပြီဘာတွေငြိမ်းဘာတွေအေးရလဲဆိုတော့ဩနာသေးတဲ့ခြုံငြိမ်းလို့သောကပရိဒေဝအတိဟုသောအဘုဒ္ဓအလောင်းတက်တွေသိသည်ငြိမ်းပြီးတော့အေးသွားငြိမ်းပြီးတော့အေးအဲ့ဒါနောက်ဆုံးပန်းနိုင်ပေါ့ဟုတ်တယ်မို့လားနောက်ဆုံးပန်းနိုင်ဖြစ်ပါတယ်ဆိုတဲ့ငြိမ်းပြီးတော့အေးပါတယ်ဆိုတဲ့ဒီနိဗ္ဗာန်ကိုရရခြင်းကတခြားတရားလားအကျိုးတရားလားယနေ့ယခုဝိပဿနာဘာဝနာအလို့အထောက်နေတာကပါတရားအကြောင်းတရားအကြောင်းရှိတော့ကျိုးပေါ်တာအာမလျှော့နေအာမလျှော့နေဝိပဿနာဉာဏ်ကိုတဏ္ဍာမှာကိန်းလာပြီဆိုရင်အရိယာမဉဏ်ကိုအကြမ်းမရှိသောအဖြစ်ကျေစုပြုပြီးတဲ့အခါကျတော့နိဗ္ဗာန်မဂ္ဂတာအာရမဏအပစ္စယေနအပစ္စယောဆိုလို့အာရမဏအပစ္စယတတ္တိကငြိမ်းအေးတဲ့နိဗ္ဗာန်ကိုဆောင်းသွားလိမ့်မယ်ဆိုရင်မှားမှာအားရှိစရာနော်ဒါကြောင့်မြတ်စွာဘုရားရှင်ကိုရောမြတ်ကြီးကနိဗ္ဗာန်အနိဏနိဗ္ဗာန်အဘောနနိဗ္ဗာန်ပပရံစိတ်ကိုနိဗ္ဗာန်ကိုညှို့ထားတယ်စိတ်ကိုဘယ်ကိုညှို့ထားရခရီးတဝဲကျိုးပြီလေခရီးတဝဲကျိုးပြီရောက်တော့မှပါတိတ်မဝေးတော့ဘူးရောက်တော့မှပါတိတ်မဝေးတော့ဘူးလို့ကိုယ့်ကိုယ်ကိုအားပေးရတာဒါကြောင့်ဘုရားကအဲ့ဒီလိုအားပေးစေခြင်းတဲ့အတွက်ကြောင့်နိဗ္ဗာန်အဘောနနိဗ္ဗာန်ပပရံနိဗ္ဗာန်သို့ညွတ်ထားနိဗ္ဗာန်သို့ကိုင်းထားနိဗ္ဗာန်သို့စိတ်ကိုရှိုင်းထားရောက်တော်မဟဲ့ရောက်တော်မဟဲ့လေဗောလေဟုတ်တယ်မလားဒါဒီလိုရောက်စေခြင်းနဲ့ဆန်းတာဒီဝိပဿနာဉာဏ်ဘာဝနာအလို့အထုံးလိုက်တဲ့အတွက်ကြောင့်ကိုယ်တန်တန်းမှာရရှိတဲ့ဒီအကျိုးတရားဟာသိတဲ့အကျိုးတရားမဟုတ်ဘူးတသံသရာလုံးမရခဲ့ဘူးတဲ့အကျိုးတရားကြီးဟုတ်တယ်မို့ရခဲ့ဘူးရဲ့လားမရခဲ့ဘူးတဲ့အကျိုးတရားကြီးမကြမြင့်မီဘာဖြစ်တော့ရတော်မယ်အဲဒီလိုအားရှိထားဟုတ်တယ်မလားဒီနေ့မှရှေ့မှနိဗ္ဗာန်ကိုလှမ်းမြှော်နိုင်တဲ့အခွင့်အရေးပြီးဘယ်တော့မှရှိတယ်လဲဆိုတော့ဒီနေ့မှဟုတ်တယ်မလားဒါကံကောင်းတာနော်ကဲဗျာလွန်ခဲ့ပြီးတော့ကာလများစွာသေးတော့ကမိမိတို့တွေနိဗ္ဗာန်ဆိုတာကမိမိတို့ရဲ့ဗုဒ္ဓဘာသာဝင်သူတော်စင်ဖြစ်ကြတဲ့အတွက်ကြောင့်သာလျင်ကြားဘူးတာကြားဘူးရုံလောက်လေးရှိတာဒီလိုနိဗ္ဗာန်သွားလမ်းခရီးပေါ်တက်ဘူးရဲ့လားအဲမတက်ဘူးတော့ဘာလဲဆိုရင်မိမိတို့ရဲ့တဏ္ဍာမှာအမှားပေါင်းများစွာရှိနေအမှားပေါင်းများစွာရှိနေတာကဘာဖြစ်လို့လဲဆိုရင်ဝိပဿနာဘာဝနာအလုတ်ကနေကင်းနေလို့ဝိပဿနာဘာဝနာအလုတ်အာမထုတ်ခဲ့လို့ဟုတ်တယ်မလားဒီနေ့နဲ့နောက်ကျောင်းကိုပြန်ရှင်းကြည့်ရမယ်နော်ဒီနေ့ကျတော့နိဗ္ဗာန်ထီအောင်တော့လှမ်းမြှော်နိုင်တဲ့ခွင့်ရည်ကြီးရနေသလားမရဘူးဟုတ်တချိန်လုံးကနိဗ္ဗာန်ဖြစ်အောင်လှမ်းမြှောက်ဖို့တို့နဲ့မဆိုင်ပါဘူးကွာဒါတို့အလုပ်လည်းမဟုတ်ပါဘူးတို့လည်းဘယ်တော့မှရမှာမဟုတ်ပါဘူးနဲ့ဟုတ်လားဒီလိုပါရမီသမားတွေလွှဲချဖခင်ယဟန္တာတွေလွှဲချနေအချိန်မကုန်ခဲ့ဘူးလားကုန်ခဲ့အဲအဲ့ဒီတော့မသိသောဝါဟာတချွေးတဲ့တပြေပိုးပြီးတော့နက်လာသလားမလားဝအေးဘယ်တော့ကလဲမေးလွန်ခဲ့တဲ့ကာလတွေတုန်းကဟုတ်တယ်မို့လားအေးအဲ့ဒီလွန်ခဲ့တဲ့ကာလတည်းတုန်းကဒီတကားတော်ဝါတွေအနေနဲ့ဘယ်လိုမြန်မှောင်မှောင်မှားမှားတွေနှလုံးသွင်းနေမှားနေကြသလဲဆိုတာကိုပြတဲ့အနေနဲ့နောက်ကြောင့်ပြန်ဟောတာနော်ဘာကိုဟောတာလဲဒီနေ့တရားကရှေ့ကိုမတည့်ဘူးရှေ့ကိုပြပြီးတော့နောက်ကိုပြန်ဟောနေတာဒီလိုသဘောပေါက်တာနော်ရှေ့နိဗ္ဗာန်ကိုဒီနေ့တက်ချီတက်နေတာဟာတဝဲကျိုးနေပြီတဝဲမကျိုးဘူးလားအဲ့ဒီကနေနောက်ကျောင်းကိုပြန်မျောလိုက်တဲ့အခါနောက်တစ်ချိန်လုံးကလေမိုက်ခက်တေခက်ပေခဲ့တာတွေကိုပြန်ပြောတာဟုတ်တယ်မို့လားဘာလုပ်ခဲ့တာတွေလဲခုမှကိုတော့မိုက်မှန်တေမှန်သိတာအဲ့ဒီတော့ကမိုက်မှန်တေမှန်မသိဘူးဟုတ်တယ်မို့လားအဲ့ဒီလိုအထက်ရောက်ပြီးမှနောက်ပြန်ကြည့်လို့ပြောလဲဆိုလိုရင်းသဘောအဲ့ဒါဒီနေ့နိဗ္ဗာန်သွားလမ်းခရီးမြေပေါ်မှာတဝက်ကျိုးလာပြီဖြစ်တဲ့တကြောင်နောက်ကျောင်းပြန်ကြည့်မယ်ဆိုရင်အမားတွေပြန်တွေ့ရမလားမတွေ့ရအဲအဲ့ဒီအမားတွေစင်စစ်ပြီးတဲ့အခါကျတော့နိဗ္ဗာန်မရောက်သည့်တန်အောင်အမားကိုပြင်ဆင်နိုင်အောင်ဟောတာပါဒါကြောင့်မလို့ဒီတကားတော်မတွေနောက်ကျောင်းကိုပြန်ပြောင်းပြီးတော့ဟောကြားရမှာဖြစ်တဲ့အတွက်ကြောင့်ယနေ့ဒီတကားတော်မတွေကိုကျေးဇူးပြုလို့ဟောကြားပေးရမယ်တရားတော်ကဝိပန်လာသ32ပါးတရားတော်လို့ဝိပန်လာသ32ပါးလို့မှတ်ထားတယ်။ဘာတဲ့။အေးဘယ်တော့ကဖြစ်တာလဲဝိပန်လာသဆိုတာကနောက်တုန်းကလေရှေ့မှာမဟုတ်ဘူးရှေ့ကနိဗ္ဗာန်ကိုလှမ်းမျှော်နိုင်နေပြီလေ။နိဗ္ဗာန်ကိုလှမ်းမျှော်နိုင်နေပြီ။ဒီနိဗ္ဗာန်ကိုလှမ်းမျှော်နိုင်တဲ့အချိန်လေးရဲ့ဘယ်တော့ကလဲနောက်ကဟုတ်တယ်မို့လား။အေးဒါကြောင့်မလို့မိမိတို့တွေကိုယနေ့ကျေးဇူးပြုလို့ဟောကြားရမယ်တရားတော်ကတခြားတရားလားဝိပန်လာသ32ပါးလား။
วิปัสสนาဆိုတာကဖောက်ပြန်တဲ့တရားတွေလေနတ္တဝဝိနည်းရရဲ့တဏ္ဍမှာအမျိုးမျိုးတွေဖောက်ပြန်နေတယ်ဆိုတဲ့ဒီအချက်ဝိပန္နတာ32ပါးကိုယနေ့ဟောပြောမှနန်းကြားကြရမှဖြစ်တဲ့အတွက်ကြောင့်ဝိပန္နတာ132ပါးရဲ့တရားပိုင်ရှင်ဖြစ်တော်မူသောသုံးလောကထောထံသဗ္ဗညုမြတ်စွာဘုရားရှင်ကိုတော်မြတ်ကြီးရဲ့တဏ္ဍတော်မှာဂိမ့်နေတဲ့မိတော်မူမြင်တော်မူတဲ့သဗ္ဗညုတာညံတော်ကြီးအာယုံပြုကြအကုန်လည်းတရားပိုင်ရှင်မြတ်စွာဘုရားအာနမောတတ္တ3ချိန်ရွတ်ဆိုရှိခိုးပူဇော်ကတော့လိုက်ကြရအောင်မြတ်စွာဘုရားရှင်ကိုရောင်မြတ်ကြီးဟာနမောတ္တသာဆရှိသောပါဠိကားတာလင်္ကာရွတ်စောရှိခိုးပူဇော်ကြတော်ပြီတဲ့နောက်ထောဝိပန္နတာ32ပန်းဒီဟုသောဒီတရားတော်ကိုလည်းပရိစ္ဆာသမုပ္ပတ်ဒေသနာတော်ကြီးမှခြားသွင်းလို့ကျေးဇူးပြုအပ်မှာဖြစ်တဲ့အတွက်ကြောင့်ပရိစ္ဆာသမုပ္ပတ်ဒေသနာတော်ကြီးကိုပါဠိမဖယ်မြန်မာစကားတသက်နဲ့ကျေးဇူးပြုရဲဟောကြားတော်မူခဲ့တဲ့ကျေးဇူးတော်ရှင်မိုးကုံဆရာတော်ဘုရားကြီးရဲ့ဉာဏ်တော်ကိုလည်းပူဇော်တဲ့အနေနဲ့ထိုဆရာတော်ဘုရားကြီးရေးစီတော်မူခဲ့တဲ့ခန္ဓာဖြစ်စဉ်လို့ခေါ်တဲ့အဝိဇ္ဇာနှင့်တဏှာရင်းခံစရှိသောလင်္ကာပိုက်ရွတ်ဆိုပူဇော်လိုက်ကြရအောင်ဥပါဒကံကြောင့်ယုံနာဘောဘေမမျိုးမျိုးမအပေအမြင်မပြတ်ဆက်ဆံသည်ဟာကံကြောင့်နာယုတ်နာယုတ်ကြောင့်ကံပမံပြည့်ပြာနီအလျော်ယမတိကျသတိမြငါထေရှားပြု၍သိဖန်စေအကြောင်းလူနဲ့များစွာဘဒ္ဒဝါတို့ဖြစ်လာရမှုမဟုဉာဏ်ဖြင့်ရှုရမြောသာသာဓုသာဓုရဲ့လို့၃ချိန်ခေါ်လိုက်တာကသာဓုရဲ့အဓိပ္ပာယ်ဒီကောင်းတယ်ကောင်းတယ်လို့ဒီလိုအဓိပ္ပာယ်ရပါဠိကောင်းတယ်ဆိုတော့ဒီနေ့မိမိတို့ဒဲ့တွေကိုခန္ဓာဖြစ်စဉ်ကြီးရဲ့အကြောင်းကိုယ်တိုင်ကောင်းကောင်းကြီးမသိရဘူးလားဒါဝမ်းမြောက်ဝမ်းသာနဲ့ခေါ်တဲ့သာဓုမျိုးပါပဲဝိဉ္ဇဉ်တန်းကြီးခေါ်တဲ့သာဓုမျိုးမဟုတ်ဘူးဝမ်းမြောက်ဝမ်းသာကိုယ်ခန္ဓာဖြစ်စဉ်ကြီးကိုကိုယ်သိနိုင်အောင်ကလည်းဗာမျက်လုံးဖွင့်ကြည့်ရမလဲလို့သိတယ်ဆိုအဲ့ဒီအသိလေးသည်သာလျှင်အဓိကပဲဉာဏ်မြေလုံးကိုဖွင့်ဖွင့်ပြီးတော့ကိုယ်ခန္ဓာဖြစ်စဉ်ကိုကြည့်ကိုယ်အကုန်လုံးအမှန်တိုင်းသိလိုက်မယ်လို့ဒီနေ့တော့ဘာဖြစ်လဲကောင်းကောင်းသဘောပေါက်တယ်ဟိုတုန်းကဒီအသိလေးမသိခဲ့ဘူးနော်အေးဒါကြောင့်မို့လို့သာဓု၃ချိန်ဉာဏ်မြေကြီးဘာဖြစ်လဲဝမ်းမြောက်ဝမ်းသာခေါ်ကြရတာပေါ့အေးဒါကြောင့်မို့လို့ကျေးဇူးတော်ရှင်မဟုတ်ပေါ့ဆရာတော်ဘုရားကြီးကကံမြေလုံးဖွင့်ပြီးတော့ကိုယ်ခန္ဓာဖြစ်စဉ်ကိုကြည့်လို့ဆိုတဲ့ဆိုတော့ဘာနဲ့ဘာတွေ့ရတယ်လဲဆိုတော့ယုံနေနာဘာနဲ့ပါလဲကဲခန္ဓာပေါ်ဉာဏ်ဆိုင်လိုက်တော့ဉာဏ်မျက်လုံးဖွင့်ကြည့်တော့ယုံနဲ့နံတကယ်လို့ကံမျက်လုံးဖွင့်ကြည့်တော့ယုံနဲ့နံတွေ့တယ်လို့ပဲဉာဏ်မျက်လုံးဖွင့်ကြည့်တော့ယုံနဲ့နံကိုတွေ့ရတယ်လို့ပဲကံမျက်လုံးနဲ့ကြည့်ရင်တော့ဘာနဲ့ပါလဲပုဂ္ဂိုလ်တ attva ငါဆိုတဲ့ခန္ဓာပစ္စကတရားကြီးကိုတော့တွေ့ရခန္ဓာပစ္စကအဲဉာဏ်မျက်လုံးဖွင့်ကြည့်ရင်တော့ယုံနဲ့နံခန္ဓာ၅ပါးယုံနဲ့နံကံမျက်လုံးဖွင့်ကြည့်ရင်တော့ခန္ဓာပစ္စကဒရတ်ဆိုတာဒရတ်ဆိုတာပုံမှန်တဏ္ဏကြီးနော်အဲ့ဒါကြီးကိုလွတ်ပြေလို့မဖြစ်ဘူးခုတရားဘာဝနာအလုပ်အားထုတ်နေတဲ့ပုဂ္ဂိုလ်ပဲငါပဲသူပဲဆိုတဲ့ပုဂ္ဂိုလ်တ attva အနေနဲ့ထိုင်းပြီးတော့နေရတာဒီခန္ဓာကိုယ်ကြီးကမပါဘူးလားလူရုပ်ပုံတဏ္ဏကြီးကမပါဘူးလားပါတယ်ဒါကြောင့်မလို့သူလွတ်ပြေလို့မရဘူးဟုတ်တယ်မို့လားဉာဏ်မျက်လုံးဖွင့်ကြည့်ရင်တော့ခန္ဓာ၅ပါးယုံနာ၅ပါးယနေ့သာသနာသက်ကလေး2550ပြည့်နှစ်ကံမြေလုံးကိုဖွင့်ကြည့်လိုက်ရင်တော့ခန္ဓာပစ္စကဒရအဲ့ဒီခန္ဓာ၅ပါးကိုကိုယ်နဲ့မနေ့ကပြောခဲ့သလိုကံစိတ်ဥဒ္ဓဝါကောဇာအကြောင်းတရားတွေနဲ့ပေါ့စုပြုပြင်လို့ဖြစ်နေတဲ့ဒီပုံမှန်တဏ္ဍာရီတော့တာနော်
လူရုပ်ပုံသဏ္ဍာန်ကြီးကဘယ်သူကလုပ်ပေးတာကံတရားကဟောဒီကံနာကိုကြီးကြည့်လာတာကကံစေဥဒုအာဟာရအကြောင်းတရားတွေပေါင်းစုပြုပြင်တာနော်ဒါကခန္ဓာပစ္စကတရအဲ့ဒီခန္ဓာပစ္စကတရကြီးကိုမနေ့ကဘယ်ထဲထည့်ရမယ်လို့ပြောခဲ့လဲဥပပတ္တိဘဝဒါဖြင့်ခန္ဓာပစ္စကတရကြီးကတခြားကိုပြတာလားဘဝကိုပြတာခန္ဓာ၅ပါးယုတ်နဲ့နှစ်ပါးကတခြားကိုပြတာလားခန္ဓာကိုပြတာခန္ဓာပေါ်ညံလဲစိုက်လဲစိုက်လဲကောဒီနှမျိုးသွားတွေ့ရတယ်ဘယ်နှမျိုးလဲဟောခန္ဓာပစ္စကတရကြီးကဘဝခန္ဓာ၅ပါးယုတ်နဲ့နှစ်ပါးကခန္ဓာဘဝရဲ့ဟောသွားတွေ့ပြီနော်ဒါသူများပြောမဟုတ်ဘူးကိုယ်တိုင်သိဒီနေ့ကိုယ်တိုင်သိဒီနေ့လမ်းတဝက်လောက်ရောက်လာပြီဆိုတော့ကိုယ်မှာအတိလေးကဘာဖြစ်လဲနည်းနည်းလေးကိန်းလာပြီဟိုခကြီးဆုံးတော့မယ်နော်ခကြီးမဆုံးခင်ကြားတဲ့နေနေရမျိုးရောက်ပြီဆိုရင်ဒီစကားမျိုးပြောတော့ကိုကညံပွင့်တာပေါ့ဒါမြင့်ကိုခန္ဓာကိုယ်မှာဝိစင်ထားတဲ့ရွှေတွေငွေတွေအဝေအစားတွေအစားရှိတော့ပစ္စည်းဥစ္စာတွေကောမရှိဘူးလားအဲအဲ့ဒါလေးကတခြားသူပိုင်တယ်လားကိုပိုင်တာလားသမုဒိသစ္စာနယ်ပယ်မှာစပြောလို့ရှိရင်တော့ဒါကိုပစ္စည်းပေါ့ဒါကုခန္ဓာတရားထိုင်မဲ့မိမိရဲ့တဏ္ဍမှာလည်းဒီပစ္စည်းဥစ္စာတွေရှိနေတာပဲလေမရှိဘူးလားကဲတန်ဖြစ်ရဲ့ခန္ဓာပေါ်ညာဆိုင်ပြီးတော့ပြောကြဇံဘယ်နှမျိုးတွေ့ရသလဲဆိုတော့3မျိုးဘယ်နှမျိုးပါလေဘယ်သူတွေလဲဘဝရဲ့ခန္ဓာရဲ့ပစ္စည်းဥစ္စာရဲ့ပြန်ပြောပါဦး3မျိုးတွေ့ရတယ်နော်အဲ့ဒီ3မျိုးသလုံးကိုနားလည်မှနိဗ္ဗာန်ကိုရောက်တတ်မယ်လို့သဘောပေါက်တာဟုတ်တယ်မလားဒီ3မျိုးမှာဘဝပေါ်မှာတောင့်တင်းနေရင်လေနိဗ္ဗာန်ဆိုတာဘာမှန်းသိမှာမဟုတ်ဘူးဒီ3မျိုးကိုနားလည်မှဒါဟာနိဗ္ဗာန်ဆိုတာဘာလဲဟေးဆိုတာနိဗ္ဗာန်ကိုသဘောကျပြီးတော့နိဗ္ဗာန်ကိုကြိုက်မယ်နိဗ္ဗာန်ကိုနှစ်သက်မယ်အေးဒါကြောင့်မို့လို့ခန္ဓာပေါ်ဉာဏ်ဆိုင်လိုက်ဆိုင်ကောဘယ်နှမျိုးတွေ့ရလဲအဲ့ဒီ3မျိုးကိုမြတ်စွာဘုရားရှင်ကိုရောင်မြတ်ကြီးဟောကြားထားတဲ့ဒေသနာတော်အတိုင်းမိုးကုတ်ဆရာတော်ဘုရားကြီးကဘဝရဲ့အတိဘယ်ကိုဖွင့်စေတော့ဘယ်လိုလဲကိုယ်လဲအိုးရမယ်နားလဲနားရမယ်ပေးလဲပေးရမယ်ကွဲလဲကွဲရမယ်မွဲလဲမွဲရမယ်ဒါဘဝကိုပြောတာဘာကိုပြောဒီအိုးရနားရပေးရကွဲရမွဲရတဲ့မွဲရတာတွေချမ်းသာတွေလားဆင်းရဲတွေလားဆင်းရဲဆိုရင်ဒုက္ခလားဒုက္ခလားအဲ့ဒီဒုက္ခဘယ်သူကပေးမဲလားဘဝကပေးတယ်လေဘယ်သူကပေးနေလဲဘဝရလာလို့ဒီဒုက္ခရတာလူဘဝကြီးများမရောက်ရင်ဒီဒုက္ခရပါမလားနတ်ဘဝကြီးများမရရင်ဒီဒုက္ခတွေပေးပါမလားကဲအဲ့ဒီတိရိစ္ဆာန်တွေဘဝများမရရင်ဒီဒုက္ခတွေပေးပါလူပဲဖြစ်ဖြစ်နတ်ပဲဖြစ်ဖြစ်အဲ့ဒီတိရိစ္ဆာန်ပဲဖြစ်ဖြစ်ဘသူပဲဖြစ်ဖြစ်အိုနာသေးမွဲကွဲပဲဟုတ်တယ်မလားဒါဘသူပေးတဲ့ဒုက္ခတွေလဲအဲဒါဘဝချုပ်တဲ့နိဗ္ဗာန်ကိုရည်ညွှန်းနေတာနော်မဲတို့ဒီနေ့ကနိဗ္ဗာန်အကြောင်းပြောရတော့မှာကိုဒါမှမဟုတ်ရှင်းလန်းရှင်းပြီအဲ့ဒီဘဝဒုက္ခတွေဟူသည်ဒုဒီဒုက္ခအိုနာသည်မွဲကွဲဆိုတဲ့ဒီဒုက္ခတွေဘယ်သူကပေးဘဝပေးဒုက္ခတွေလို့မှတ်တာဘာလို့ဘလူပေးဒုက္ခတွေလဲကဲဒါမြင့်ခန္ဓာ၅ပါးယုံနဲ့နှမကြည့်လိုက်တော့ဘာဖြစ်လဲဖြစ်ပြီဖြစ်လာရင်ပြက်မယ်တဲ့ဖြစ်ပြီပြက်တာကလည်းချမ်းသာသလားဆင်းရဲသလားဖြစ်ရတာလေဒုက္ခပြည့်ရတာလေဖြစ်ဒုက္ခနဲ့အဲဖြစ်ဒုက္ခနဲ့ပြည့်ဒုက္ခဆိုတော့ဒီဖြစ်ဒုက္ခနဲ့ပြည့်ဒုက္ခလေဘယ်သူကပေးတာလဲလို့ဆိုတော့ခန္ဓာကပေးတာဟုတ်တယ်မလားများတို့ဖြစ်ဒုက္ခနဲ့ပြည့်ဒုက္ခဖြစ်ရတာလေဖြစ်လာတာဒီပြည့်ဖို့ပြည့်သွားတာဒီဖြစ်လို့ဖြစ်ရတာလေဒုက္ခပြည့်ရတာလေဒုက္ခဆိုတော့ဖြစ်ဖြစ်ကဘာသစ္စာလဲဆိုတော့ဒုက္ခသစ္စာအဲအဲ့ဒါလေးသာသိတာဒီဘဝကိုကြမ်းကြံနေတယ်မှာတော့ဟုတ်တယ်မလားဘဝကျမ်းနေတယ်ဒါမှမဟုတ်ကျေးဇူးတော်ရှင်မဟုတ်ဆရာတော်ဘုရားကြီးကဆူပေးတဲ့နေရာမှာမအိုးမသေးအမြဲနေတဲ့နိဗ္ဗာန်မပြောဘူးလားအဲ့ဒါဘဝချုပ်တဲ့နိဗ္ဗာန်ကိုပြောတာဘာချုပ်တဲ့နိဗ္ဗာန်လဲအဲ့ဒီဘဝထားပခဲ့လို့မဖြစ်ဘူးသစ္စာဉာဏ်ကိစ္စဉာဏ်ကတဉာဏ်ပြရင်တော့ခုနကတုန်းကဖြစ်ပြနေပြရမှာပေါ့ဟုတ်တယ်မလားဒါဖြင့်ဖြစ်ပြီးတော့ပြစ်တယ်ဆိုတာလေတခြားလားဒုက္ခလားဒါဘသူပေးတဲ့ဒုက္ခလဲခန္ဓာကပေးတဲ့ဒုက္ခအိုနာသိမ်မွဲ့ကွဲဆိုတာဒီဘသူပေးတဲ့ဒုက္ခဘဝပေးတဲ့ဒုက္ခနော်ဒါဖြင့်ဒီဘဝပေးတဲ့ဒုက္ခကိုမသိခင်ကိုတုံးကသိရဲ့လားခန္ဓာပေးတဲ့ဒုက္ခကိုရောသိရဲ့လားဟေးနေမကောင်ဆေးကုရင်ပျောက်တယ်ကွာပတ်စံရှိဖို့အရေးကြီးတာဟုတ်တယ်မလားဒါဘဝဒုက္ခမသိလို့ပြောတဲ့စကားပဲဒီဘဝဒုက္ခကြီးဟာအိုနာသိမ်မွဲ့ကွဲကဖောက်ပြန်တဲ့တရားလားမဖောက်ပြန်တဲ့တရားလားဟေးလုံးမနေနဲ့ဒီဘဝရလိုက်တော့အုတ်ကိုအိုးရမယ်ဟုတ်တယ်မလားနာကိုမဘာဆေးတင်နေကုကုမရဘူးရပါမလား
ဘာလို့ပဲအကုန်ကြခံဟုတ်နိုင်ငံရေးချတိုင်းတပါးကွာကူးခြင်းကူမကူးခြင်းနဲ့တရားမင်းကြီးဆင်းကူလဲရပါမလားဘာဖြစ်လို့လဲဘဝပေးဒုက္ခကိုကောင်းကောင်းကြီးခံရမှာလေမယူကိုယူရမှာမယူလို့နေဖြစ်ပါမလားအဲဒါကြောင့်မလို့ဒါဟာဘဝပေးတဲ့ဒုက္ခတွေခန္ဓာပေါ်မှာမတွေ့ရဘူးလားခန္ဓာပေးနေတာကလည်းတခြားတွေလားဒုက္ခတွေလားဘဝပေးဒုက္ခရဲ့ ခန္ဓာပေးဒုက္ခရဲ့ကဲနောက်ထပ်တွေ့ရတဲ့ပစ္စည်းဥစ္စာဆိုတာလည်းကြီးစားမအောင်ရလာရင်တော့ဂုံမဲဆုံးမဲရှုံးမဲပျက်စီးမဲဂုံမဲဆုံးမဲရှုံးမဲပျက်စီးမဲဘာတူတွေလဲအဲ့ဒါလေးချမ်းသာသလားမချမ်းသာဆင်းရဲသလားဂုံနေလေဟုတ်တယ်မို့လားစာရင်သားလို့သားလို့ကောမကုန်ဘူးလားအိမ်မှာတကယ်ကျရန်ဖြစ်ရတာဒီဂုံမှုကြောင့်ပဲဆုံးတော့မဆုံးဘူးလား လူကျင်လို့လေသူများပေးအတိုးအရင်လေးလူကျင်တဲ့အတွက်ကြောင့်အရင်လေးသူများပေးထားသလားမပေးဘူးလားပေးလည်းပေးတော့ဘာဖြစ်သွားဆုံးသွားအရင်မှာအရင်မှာကိုပြန်မရတော့ဘူးဆုံးတဲ့ချိန်ပေါင်းတော့နည်းရဲ့လားခဲကွာသူများပေးရတာစိတ်မချဘူးကိုယ့်အကိုပစ္စည်းလေးထောင်ဝယ်ဆိုပြီးမလောင်မြန်ဘူးလားကိုယ့်လက်ထဲကြမှာဘာဖြစ်သွားဈေးရကွာပြန်ရှုံးသွားပြန်ဟုတ်တယ်မို့လားမှန်းကြည့်ကြရဲ့လား ဘယ်ကွာသားဖြင့်ဘလူးမှမပွေဘူးကွာတက်တာတဲ့ခေတ္တမကွာမြေကြီးတဲ့ခေတ္တမကွာမြုပ်သားပဲကွာဆိုမြုပ်သားပြန်တော့လေပွေးရချာပုံစားချီတော့ရန်သူရောငါဘာဖြစ်စီတော့ဂုံမြန်ဟုတ်လားမပြည့်စည်ဘူးလားအဲ့လိုပြည့်စည်တော့တက်တာရဲ့လားမတက်တာတဲ့အတွက်ကြောင့်ချမ်းသာသလားဆင်းရဲသလားအာတနှုံနှုံလေးဟိုတစ်ချိန်လုံးကကြားခဲ့ဘူးလေကြားလိုက်ဘူးတယ်လေပစ္စည်းတွေငွေတွေကတတ်နိုင်တယ်မရှိတယ်မအိတ်ပစ္စ
ဖြစ်မချမ်းသာရင်ဆင်းရဲနေတယ်ဆင်းရဲနေတာပေါ့အဲတထောင်365ရဲ့ချောက်ဆယ်ရှိခုနှစ်တရားမောလာဇံငါရဲ့ရံကုန်မြတ်ဘုရားဝိပဿနာတရားဆင်းတဲ့လုပ်ငန်းဆင်းပြန်ပွားရဲ့ဘွဲ့ချုပ်ဆင်းရဲနေတာဒီဒုက္ခလားဒုက္ခအဲ့ဒီဒုက္ခဘယ်လိုပေးတာလဲဟာအေးစီစီပတ်စံမရှိတဲ့ကောင်းတော့မခံအောင်ဟုတ်တယ်မလားငွေကြီးတဲ့ကောင်းနေခံလိုက်ရတာပဲဟုတ်လားဒါဘယ်လိုပေးတဲ့ဒုက္ခလဲ ဘယ်သူမှအပြစ်မတင်နဲ့ဘဝရလာတဲ့ဘဝပေးတဲ့ဒုက္ခခန္ဓာရလာလို့ခန္ဓာပေးတဲ့ဒုက္ခပစ္စည်းဥစ္စာရလာလို့ပစ္စည်းဥစ္စာကပေးတယ်အဲသူများအပြစ်တင်စရာရှိရဲ့လားအစနဲ့ကငါမကောင်းတာလို့သတ်မှတ်တာအစနဲ့ကခင်ဗျားတို့တဏှာနဲ့ဒီဘဝဒီခန္ဓာကြီးကိုတောင်းလာခဲ့တာလေအမှန်လူချမ်းသာကြီးဖြစ်ရပါလို့ဤနတ်ချမ်းသာကြီးဖြစ်ရပါလို့ဤတဏှာနဲ့ဆူမတောင်းခဲ့ဘူးလားခုပါသိနေပြီလေ
မလားဒါရထားပြီးလွတ်ပြီးလို့လဲမဖြစ်မရဘူးဒီဘဝဒီခန္ဓာကြီးသေပစေလေးဟာဆိုတော့နှိမ့်ဆက်ပြန်ရင်လည်းအတ္တကိလမထဖြစ်ပြီးဟိုအပယ်ဆောင်ထုတ်ကြအောင်မယ်ကိုကိုကိုညှင်းစမင်းမနှိမ့်ဆက်တာလေအဲ့တော့အေးလက်လွန်ချီလွန်ဖြစ်ကုန်ပြီဒါဘယ်တော့မှသိရလဲဆိုတော့ဒီနေ့ပါဘာမျက်လုံးဖွင့်ကြည့်ဉာဏ်မျက်လုံးဖွင့်ကြည့်တယ်လို့သိတာနော်တကယ်လို့မြန်ကံမျက်လုံးကြီးနဲ့သိကံမျက်လုံးကြီးနဲ့မြန်ကြည့်နေရင်မမှတ်ဘူးဟုတ်တယ်မဟုတ်လားတိုက်ဆိုင်မှုပါကွာတခါတရံကံမကောင်းတာလို့ဖြစ်ပါစေလေလာပေတယ်ဆရာစီတို့ရေတရားချေရအောင်ဘယ်ရခင်ဗျားတို့ချေခဲ့တဲ့ချိန်ပေါင်းကောနည်းရလားအာယရဏတိပံထုံးဟဲ့ဆိုလဲမထုံးလိုက်ရဘူးလားဟောကုံရောဗျာကောင်းတယ်ဆိုရင်အကုန်လိုက်လို့တာမလုပ်ဘူးလားပြင်းလို့ရမလားဘာဒုက္ခတွေလဲဘဝဘေးဒုက္ခတွေခန္ဓာဘေးဒုက္ခတွေပစ္စည်းဥစ္စာကဘေးတဲ့ဒုက္ခတွေပစ္စည်းဥစ္စာပါလာနေတဲ့ပြည်နဲ့နောက်မှာဒုက္ခကကပ်ပြီးတော့ပါလာတယ်ဘောကပရိဒေဝကကပ်ပြီးတော့ဘာတတ်နိုင်လေလဲလောနေပြီနော်အဲ့ဒါဒါဟာဘယ်တော့မှမြင်တဲ့အမြင်လဲဆိုတော့ခုမှမြင်လမ်းတစ်ဝက်ရောက်မှမြင်တဲ့အမြင်နောက်ကျောင်းပြန်ကြည့်လို့မြင်တဲ့အမြင်လေဟုတ်တယ်မလားအေးဒါတွေကချမ်းသာတွေပေးတယ်လားဆင်းရဲတွေပေးတယ်ခါဆင်းရဲဆင်းရဲကြောင်းပဲဆိုတော့အပေါ်ကိုဒုက္ခမဖြစ်ခြင်းတော့အရိယာပုဂ္ဂိုလ်တို့ကြတော့ပစ္စည်းဥစ္စာဟူသမျှတွေကိုဖွဲ့နေစကွဲကြောက်ခဲတလဲသဘောထားအရိယာပုဂ္ဂိုလ်တို့ကြတော့ပစ္စည်းဥစ္စာတွေကိုဖွဲ့နေစကွဲကြောက်ခဲတလဲအမကိုကတော့မသိတဲ့လူတွေကတော့ယတနာစိန်ကြောက်တယ်ဟုတ်တယ်မလားသူဒုက္ခကြီးကိုအပေါ်မပိုးစေခြင်းလို့ဟုတ်တယ်ပါဘုရားစာကြည်တော်အရိယာသူတော်ကောင်းတွေကြတော့ဒီပစ္စည်းဥစ္စာရဲ့ဒုက္ခကြီးအပိုဒုက္ခကိုမခံကျင်တဲ့အဲ့အတွက်ကြောင့်စွန့်လို့ရတာစွန့်မပြေဘူးလားမဟုတ်ဘူးကြတော့ဘုရားကြီးကလည်းသတိပေးတယ်ညံနဲ့စွန့်ညံနဲ့စွန့်တယ်ဟုတ်တယ်မဟုတ်လားဟဲ့တင်းသာပါလေပစ္စည်းဥစ္စာရဲ့အပေါ်မှာညံနဲ့စွန့်ထားဟဲ့ကြောသိဟုတ်တယ်မဟုတ်လားသတိမပေးဘူးလားဘာနဲ့စွန့်ရမှာ
ไม่เอาเลยไม่ลงเนี่ยไม่ลงไม่ไกลเนี่ยหลุดเยอะละหมอกูเนาะญานลีเนี่ยซ้นทาแต่อปูจีดิอปูทุกข์จีดิตูอ่ะดีบวชดีขันธ์5ก็တော့มิมิတို့ตนันตระโลอตุตะโกอ่ะป้าละล่ะเพียงแต่อย่างตูโกတော့ซ้นโลยะเลยไม่ยะเลยด้วยจองเต็นเนี่ยมาเว้ยแต่อย่างอริยะปุคคโลจะบาละหวยเปลี่ยนเสร็จขันธ์5ขันธ์5ก็ยุบหนานะบาวนทุกวนปูจีดิถ้าอีไม่ทันญินรอเลย ท่านท่าดาลีลวงจีเดลิเมียนๆปิดชาเจินนี่บิปิดชาโลก็ย่าเหยล่ะถ้าดีนี่ลั้นตะเว่ยอกมาอเมียนมันเนี่ยเมียนเนี่ยอเมียนเฮาได้มุล่ะโหโรงอ่ะไอ้นี่โหลเมียนแก่เหยล่ะเอ้ไม่เมียนแก่บ่ไม่เมียนแก่ได้ไอ้ด้วยจองณะลงด้วยนี่ก็ไม่ม้าแก่บุล่ะณะลงด้วยม้าเลยโซรากะตะชะเดล่ะอายอนิโตมนติกาดาล่ะณะลงด้วยม้าจริงอ่ะบาเลย อายอนิโตมนติกาดาบวชอปอมาก็ณะลงด้วยมะมาอูล่ะขันธ์5ปอมาก็ณะลงด้วยมะมาอูล่ะเอ้ไอ้นี่တော့ขันธ์5บะยุบนั้น2ปะด้วยก็ยะเนี่ยลั้นตะเว่ยยောက်တယ်อเมียนเนี่ยจิไล่တယ်คาจาတော့ตะชาล่ะผิดပြီးတော့เป็ดดาล่ะขันธ์5บะยุบนั้น2ปะก็ผิดเปอุบิสิทธวานิโรธสันติผิดลายินเนาะเปเมปอลายินเนาะชุบหยอกปอลายินเนาะผิดลายินเนาะ ทีนี้นั้นตะเว่ยောက်ลงวิปัตตนาญาณนี้เกิ้งมาเมียนได้อเมียนเนาะโหตะเฉิงนึงอ่ะไอ้นี่โหลเมียนแก่เหยล่ะเมียนนี่มาผิดไปแล้วเป็ดนี่เลยสุดแล้วยุคนั้นขันธ์5เนี่ยผิดชินตะบอก็เมียนได้ด้วยอย่างยุคนั้นขันธ์5กูตะเหมะด้วยกะนิสสาลาอนิสสาลาบาได้เลยติดตัวไปบาเนี่ยติดตาแลญาณแลบาญาณแลวิปัตตนาญาณกูมาติดตาเนาะ ဒါဖြင့်ခန္ဓာ5ပါးယုံနံနှစ်ပါးဟူသမျှတွေကဖြစ်လာရင်ပြက်တာကအနိစ္စလားအနိစ္စလားဒါဖြင့်ခန္ဓာ5ပါးဟူသည်အနိစ္စလက္ခဏာရှိတယ်မရှိဘူးလားခန္ဓာ5ပါးဖြစ်လာတာကပြက်ဖို့ရန်ဖြစ်လာတယ်အတွက်ကြောင့်ဖြစ်လာတာကအနိစ္စပြက်သွားတာကလက္ခဏာဖြစ်လာတာကပြက်သွားတာကဘာလက္ခဏာရှိဘာဖြစ်လို့လဲဖြစ်ပြီးပြဲလို့ဖြစ်ပြီးဘာလက္ခဏာလဲ อนิจจลักษณะရှိတယ်လို့မသိဘူးလားအဲ့ဒါသိတာကဘယ်သူလဲအဲ့ဒီညာဘာညာခေါ်မလဲအနိစ္စလက္ခဏာညာဘာညာလဲအနိစ္စလို့သိတာလက္ခဏာကိုကြည့်ပြီးတော့အနိစ္စလို့ဖြစ်ပျက်ကိုရှုနေတဲ့ယောဂီပုဂ္ဂိုလ်ရဲ့တဏ္ဍာမှာအပြက်ကိုလက္ခဏာကိုကြည့်ပြီးတော့အဲ့ဒီခန္ဓာ5ပါးယုံနာ2ပါးကိုအနိစ္စလို့သိနေတဲ့ညာလေးဟာဝိပဿနာညာတော့ဝိပဿနာညာပါပဲဒါပေမဲ့အနိစ္စလက္ခဏာကိုသိနေတဲ့ညာဖြ
Rudi kainam of no. Mado Shuma Bwamia Antoni de Pogu yes say him a slight like Lelego and Nisa Lu Tenara. Mieniaga do Abiego Mienida. Mieniaga Vilaya Maga and Nisa Doka and that and Yante de Lubiorada. Hodemula, Yan Babila. Tella Pibia go to Shuni Raveno, Shuni Yamaga de Chala Pibiela. Down Yum Yao Majunano. Low Majune, Pibia Pibia, Machido, Ubian Babi, Bian Babi, Tantele, Pomia, Miale, Miagonia, and Mianga, Bago Mini. A Biago, Bago Mini, eh? Yes, Nianga, Pigla, Raja, Palo Bilam. Neza, Doka, Anada, a Biago Gibi, Nianema, Pigla, no? Ponya, the Kailo Mobu, Tumia, the Kailo Mobu, Kunya, go Dila, go Parami Bobia, Daro. Parami is right, Auntie Yoswa, and Nisa Lu Dila, the Bogorego, Meshihula, Edin Yango, Banya Lubio. Gay Daddy, and Nisa Lekanan, so that the Pibido, Pieta go to Shunida, no? Pilada, the Piepove, Piet one Bida Nedibi, and a Piola sort of Tabi Sato Pibiami, a Piebula, Tapi Bida Nedibi, and a Tabido. ดาบิตันนี่ลงคันจี้တော့แลผิดเนี่ยดาบิญญานก็ดากูเมียนน่ะแต่คาจ้ะเนาะฮ่าจะผิดไล่เป็ดไล่ผิดไล่เป็ดไล่ถ้าว่าตีตันนี่มั้ยโลเทนเนี่ยตีตันนี่แหละดาบิญญานกูตัวบาลุบอย่างนี่เป็ดๆญานกูดาบิผิดเชี้ยเป็ดเจนเนี่ยมงคลามไม่ใช่แต่เจ็บตัวเองไม่ใช่แต่บาเป็ดเนี่ยอเป็ดจริงเนี่ยญานกูอย่างนี่ล่ะอย่างเนี่ยอายุเนี่ยมาอเมียนกูเนี่ยก็ฉันน่ะล่ะมะล่ะซินเยล่ะ เสียหลายทุกข์ละทุกข์ดาภิญญ์ลีก็บ่าโกเมียนนี่อเป็ดโกเมียนนี่แหละบ่าโกเมียนนี่แหละเมียนเนี่ยมาก็อเป็ดตีลาดากทุกข์ตีลาดากแล้วคันธ์ญาณเนี่ยเตียนอ่ะทุบแต่คาจี้เนาะตะชู่ปกโกนี่จะฮ่าเสียทางอคันอแค่ตาอันนี้อ่ะแค่ซะทุกข์โลดูเมียนนี่ล่ะ
ဘာလို့မြင်နေလဲအဲ့ဒါဒုက္ခလက္ခဏာကြီးမဟုတ်ဒုက္ခဝေဒနာကြီးမဟုတ်ဘူးခင်ဗျားတို့ရှုနေတာကြီးကရုပ်တရားတွေဖောက်ပြန်နေတဲ့ဒုက္ခကြီးကိုရှုနေတာဟုတ်တယ်မဟုတ်လားဒါဒုက္ခလို့သူစိတ်ထဲမှာအာယုံများနေပြီဘာလို့မြင်နေလဲဒုက္ခလို့မြင်နေပြီဒုက္ခအထင်များနေပြီသူဟာအကြီးကဒုက္ခအထင်များနေတဲ့ပုံကိုမျိုးကမရှိဘူးလားရှုမြင်အဲ့ဒီတော့အဲ့ဒီပုံကိုရဲ့တန်တန်မှမြင်နေရတာကအပြက်သိလာရတာကအဲမြင်နေရတာကအပြက်ကိုမြင်အပြက်လက္ခဏာကိုမြင်ပြီးတော့အဲ့ဒီလက္ခဏာဟာတခြားခန္ဓာ၅ပါးတခြားလားခန္ဓာ၅ပါးလားအဲ့ဒီခန္ဓာ၅ပါးကိုသူကဘာလို့ပြောလဲဒုက္ခအပြည့်လက္ခဏာကိုကြည့်ပြီးရှုနေတာနော်အဲ့ဒီအပြည့်ကြည့်မြင်နေရကနေခန္ဓာ၅ပါးကို तू ကဘာလို့မြင်နေတာဒုက္ခဒုက္ခလက္ခဏာကိုကြည့်ပြီးဒုက္ခလို့သိမလားဘူးလားအဲ့ဒီသိတဲ့ဉာဏ်လေးကဒုက္ခလက္ခဏာဉာဏ်ကိုကိုကိုချိန်ဆရမယ်နော်တရားအလုံးအထုတ်တဲ့အခါကျတော့ငါတဘာဉာဏ်လေးဆိုတာသဘောပေါက်ဖို့ဒုက္ခလက္ခဏာဉာဏ်ဒုက္ခလက္ခဏာဉာဏ်ကိန်းတဲ့အခါမှာယောဂီပုဂ္ဂိုလ်ကတခြားရှုနေတာလားအပြည့်ရှုနေတာအပြည့်ကတခြားလားလက္ခဏာလားဒါဖြင့်ဒီခန္ဓာ၅ပါးဖြစ်လာတာဒီပြည့်ပြည့်သွားတာကတခြားလားဒုက္ခသူညာထဲမှာထင်းလာတာဒုက္ခလို့ထင်းလာတယ်နော်အဲ့ဒီဒုက္ခလို့ထင်းလာတဲ့အပြက်ကိုမြင်ပြီးခန္ဓာ၅ပါးကိုဒုက္ခလို့ဆိုတော့သိနေတာလေးကညာအဲ့ဒီညာဘာညာလဲဒုက္ခလက္ခဏာညာဘာညာလဲဒါဖြင့်ဒီခန္ဓာ၅ပါးယုံနံတရားတွေဖြစ်ပြီးပြည့်လိုက်တဲ့အတွက်ကြောင့်အနိစ္စလက္ခဏာကောမရှိဘူးလားဒုက္ခလက္ခဏာကောမရှိဘူးလားအဲ့ဒီအနိစ္စဒုက္ခဖြစ်နေတဲ့အဲ့ဒီတရားတွေကိုမဖြစ်ပါနဲ့လို့တားကြည့်တာရရလားကဲနာမင်းမပြစ်ပါနဲ့လို့တောင်းမှန်ကြည့်လိုက်စမ်းတားလို့လဲတောင်းမှန်လို့လဲဒါဖြင့်အတ္တလို့ပြောမလားအနတ္တလို့ပါဘယ်သွားဆိုင်အဲအနိစ္စဒုက္ခကနေဘယ်သွားဆိုင်တာဘာသူရှုနေတာကတခြားရှုနေတာလားအပြည့်လားအပြည့်ဟာတခြားလားလက္ခဏာလားဒါဖြင့်ဒီခန္ဓာ၅ပါးကိုသူကအတ္တလို့မြင်လက်တာလားအနတ္တလားအဲအဲ့ဒီလိုသိလာတဲ့ဟာတခြားလားညာလားအဲ့ဒါဘာညာလဲဘယ်သွားဆိုင်အနတ္တလက္ခဏာကဆိုက်တာဟုတ်တယ်မလားအနိစ္စဘဝကြီးကကျန်းနေပြန်တယ်ဘာကျန်းနေသေးလဲခန္ဓာဖြစ်ပျက်ကိုရှုနေတာနော်ဘာကျန်းနေသေးလဲဟောဘဝကြီးကိုပြန်ကြည့်လိုက်ပြန်တော့ဘဝဟူသည်အိုနာသိမ်မွဲကိုဘဝဟူသည်အိုနာသိမ်မွဲကိုဆိုအိုရနာရပေးရကွဲရမွဲရတာတွေကကောင်းရဲ့လားတင့်တယ်ရဲ့လားဒါခန္ဓာကြီးကြည့်ပြန်တော့ခန္ဓာကိုယ်ဘောက်ကနေမပရိယွန်းစပွဲတွေသာထွက်နေတဲ့အတွက်ကြောင့်သူပါလားအတုပါလားဘောမှာခန္ဓာရှိကိုဉာဏ်သိဖြင့်ရှုကြည့်ခြင်းဒီဟုသောဝိပဿနာဘာဝနာအလို့အကျဉ်းချမ်းပွားများအထောက်ကြကုန်သောသံဃာတော်ရှင်များများနှင့်တကားလူဘဝကပါပါလိမ့်အတုပါလူဘဝကအဲ့ဒီအတုပကိုအတုပလို့မပြင်အောင်လို့မိကတ်တို့တဏ္ဍာရတို့အဝိစာတွေနဲ့ဖုံဖိပြီးတော့ထားသလားမထားဘူးလားကောင်းသေးလားဗျာတကယ်စစ်စစ်ကြည့်လိုက်တော့သူ့ပါလားအတုပါလားယောဂီပုဂ္ဂိုလ်သူတော်စင်ပေါင်းတို့ဤအဲအဲ့ဒါမြန်တင့်တယ်တယ်တင့်တယ်တယ်ဆိုတာအယူအမှုအမိုက်ကန်းနေရလေဟုတ်တယ်မလားအဲဒါတကယ်တမ်းခုဒီနေ့ဒီနေ့ရှိတဲ့ဉာဏ်မျက်လုံးနဲ့ကြည့်လိုက်တာကမှဒီဘဝကြီးလေသူ့ပါလားအတုပါလားဟောဘဝကဘာကိုပြအတုပါကိုပြတယ်ခန္ဓာကအနိစ္စဒုက္ခအနတ္တာသုံးမျိုးပြတယ်ခန္ဓာကအနိစ္စဒုက္ခသုံးမျိုးမပြဘူးလားဘဝကပါကိုပြဘယ်နှခုရှိသွားဒါကိုရထားတာနော်ကိုခန္ဓာပေါ်ညာဆိုင်လို့တွေ့ရတဲ့ဘဝနဲ့ခန္ဓာကိုကြည့်နေတာဘဝကပါကိုမိမိကနေအတုပါကိုတော့ကမြင်ခဲ့ရဲ့လားခန္ဓာကဘာတွေကိုပြောနေအနိစ္စသုံးမျိုးအလုံးပေါင်းလိုက်တော့ကဲကိုတစ်ခုလုံးမှာကလက္ခဏာဘယ်နှမျိုးဖြစ်သွားဘယ်သူတွေလဲအနိစ္စဒုက္ခအနတ္တအတုပါဘယ်နှချက်လဲကဲဘဝကြည့်ပြန်တော့လဲအတုပါခန္ဓာကြည့်ပြန်တော့လဲအနိစ္စဒုက္ခအနတ္ကောင်းတာတစ်ခုမှမပါဒါဘာမျက်လုံးနဲ့ကြည့်တာဘယ်တော့မှလဲဆိုတော့ဒီနေ့မှဝိပဿနာအလုပ်ကလေးအားထုတ်မိလို့အမြင်မှန်လေးရတာမှဟုတ်တယ်မလားဟဲ့ဟိုတော့ကအဲ့ဒီတော့ဖြစ်ပြီးတော့ပြတ်တတ်ပါတယ်ဖြစ်ပြီးပြတ်တတ်ပါတယ်ဆိုတဲ့ဒီခန္ဓာ၅ပါးယုံနာနှစ်ပါးကြီးကိုသင်ကြံကြိုးကုတ်ပွားများအားထုတ်ပြီးတော့ဘယ်လိုပြောလဲဆိုတော့အနိစ္စလက္ခဏာမှန်ပါရဲ့နဲ့နိစ္စကွမြဲတယ်ဟဲ့ဟုတ်တယ်မလားနိစ္စဟိမြဲတယ်ကွမအိုသေးပါဘူးကွမနာသေးပါဘူးကွမနှစ်ကအတိုင်းပါမနှစ်ကအတိုင်းပါဆိုပဲအသက်ကတော့
ကြည့်နေကြတဲ့ဝိပဿနာဘာဝနာလုံငန်းကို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 အားပေးနေတာနော်ဘယ်တော့မှတိုင်းလဲအမေနုတော်နုလာသေးတယ်ဆိုတော့ဟုတ်တယ်မလားအာကျေးဇူးတော်ရှင်ဘောကဘုရားတော်ဘုရားကြီးရဲ့ဥပ္ပနိမ့်မရတိုင်းအတိညာရှင်냐ဘာစေခြင်းကြောငါဤတန်၍ကျေးဇူးပြုနိမ့်ဆံပြောက်သွားပြီဘာပြောက်သွားလဲအမမြဲတဲ့သဘောကြီးပြောက်သွားပါဗလားသူပြောနေတာနဲ့ ကိုယ်ကလည်းအေးဟုတ်တယ်သဘောမကျဘူးလားဘာဖြစ်သွားပြီလဲနှလုံးသွင်းမှားသွားပြီများလို့ဟုတ်လားဒီနေ့မှာနှလုံးသွင်းမှန်နဲ့လည်းကြည်လိုက်ကြည်လိုက်ကောအနိစ္စနှလုံးသွင်းမှန်နဲ့ကြည်လိုက်တော့ဟုတ်တစ်ချိန်လုံးကနှလုံးသွင်းမှားနဲ့လည်းကြည်လိုက်ကြည်လိုက်ကောသဘောမကျဘူးလားအနိစ္စကိုသူကနှိစ္စလို့ပြောနေတာဟုတ်အနိစ္စလို့နှိစ္စလို့ပြောတာလေသဘောမကျဘူးလားကြာပြောတဲ့လူကလည်းနှလုံးသွင်းမမှားဘူးလားမှ
lu so de ka ja lo khanda 5 ba yong na 2 ba anisa taya ko nisa lo mat de amat khu bo twa yi amat ma yi khu bo twa bi no ba de khu le amat ma de ye tai tu mya de ka pyo lai pyan de ka ja lo ko ko le di tai pyan bi lo tu pyo de tai hou che hou ma be le di ati ko de che than ma ma twa u la amat ma ne အတိမာဘယ်ပေါ်မှာလဲလို့မေးရင်အနိစ္စလက္ခဏာပေါ်မှာဘယ်ပေါ်မှာလဲကဲအနိစ္စလက္ခဏာပေါ်မှာဘယ်နှချက်ပေါ်လာအမှားဘယ်နှချက်လဲအမှန်မှာအတိမာအယူမှာဒါဖြင့်သူ့ကိုအပြည့်စုံပြောရင်အနိစ္စကိုနိစ္စလို့မှန်အနိစ္စကိုနိစ္စလို့သိအနိစ္စကိုနိစ္စလို့ယူတယ်ဆိုတော့အမှားဘယ်နှချက်လဲအဲ့ဒါဘယ်လက္ခဏာဘယ်ပေါ်မှာလဲအနိစ္စပေါ်မှာဟုတ်တယ်မလားအမှန်မှားကသင်ညာဝိပန္လာသအမှန်မှားကအတိမှားကစိတ်ဓာဝိပန္လာသအယူမှားကဒိဋ္ဌိဝိပန္လာသဆိုတော့အနိစ္စလက္ခဏာပေါ်မှာဘယ်နှချက်ကဲဒါဖြင့်ထို့အတူပဲအနိစ္စလက္ခဏာပေါ်မှာ၃ချက်ရှိသလိုဒုက္ခလက္ခဏာရဲ့အပေါ်မှာလည်းဘယ်နှချက်ရှိမလဲဘယ်သူတွေလဲလို့မေးတဲ့အခါကျမှအမှန်မှားအတိမှားအယူမှားအမှန်မှားကဘာဝိပန္လာသသင်ညာဝိပန္လာသာအတိမှားကအယူမှားကတခြားပေါ်မှာလားဒုက္ခလက္ခဏာပေါ်မှာလားအနိစ္စလက္ခဏာပေါ်မှာ၃ချက်ရှိသလိုဒုက္ခလက္ခဏာပေါ်မှာရှိတဲ့၃ချက်ကိုလည်းဆိုကြည့်စမ်းအပြည့်စုံဘယ်လိုပြောမလဲဒုက္ခကိုဒုက္ခလို့မှတ်တယ်ဒုက္ခကိုဒုက္ခလို့သိတယ်ဒုက္ခကိုဒုက္ခလို့ယူတယ်မယူခဲ့ဘူးလားဘယ်ချိန်ဒီနေ့မှပြန်ကြည့်တာနော်လွန်ခဲ့ပြီးသောကာလများစွာတုန်းကကိုမှားခဲ့တဲ့အမှဘလောက်ဆိုးွားတယ်လဲဆိုတာကိုပြောချင်လို့ပါဟုတ်တယ်မလားဒါကြောင့်မို့လို့အနိစ္စဒုက္ခပြီးတဲ့ပြီကဒီအနိစ္စဒုက္ခကိုဒီနေ့တခြားကိုပြေးဆိုင်တာလားအနတ္တကိုလားဒါဖြင့်အနတ္တကိုပြေးဆိုင်လိုက်တဲ့အခါကျမှဒီနေ့မှအမြင်မှန်ရတော့နောက်ကျောင်းလည်းပြန်ကြည့်ရောဟိုတစ်ချိန်လုံးကအနတ္တကိုအတ္တလို့မထင်ခဲ့ဘူးလားအတ္တလို့မမှတ်ခဲ့ဘူးလားအတ္တလို့ကောမသိခဲ့ဘူးလားအတ္တလို့ကောမယူခဲ့ဘူးလားအမှားဘယ်နှချက်ပေါ်သွားပြန်တခြားပေါ်မှာလားအနတ္တလက္ခဏာပေါ်မှာအနတ္တလက္ခဏာအတ္တမဟုတ်တာကြီးကိုသူကအတ္တလို့မှတ်တယ်အတ္တလို့သိတယ်အတ္တလို့ယူတယ်လေမယူခဲ့ဘူးလားကဲဘယ်ချိန်မှာပေါ်လွင်တယ်လဲဆိုရင်ခင်ဗျားတို့သားလေးတွေသမီးလေးတွေမိလေးတွေရတော့ဘာချုပ်ပေးတာလဲပေးချီလေးနဲ့ကျုချီကျိုးလေးနဲ့လဲပေးချီပေးတာတော့ဘာတို့ညာတို့လေဘာချုပ်လဲလက်ပြချုပ်ဘာချုပ်လားမြင်ဘူးလို့လားအဲ့ဒီလက်ပြအဲ့ဒါအသက်အတ္တကိုပြောတာအတ္တကိုချုပ်ပေးတာဘာကိုချုပ်ပေးလဲဟောတချို့နေရာတွေရှိသေးတယ်ဒီနေရာတွေကတော့ဗျာအလောင်းတော်မှာတွေ့ရတာမှမဟုတ်ပဲသေးတဲ့အခါမှာဟုတ်တယ်မလားဟိုတောတွေဘာတွေကြတော့ခုနှစ်ရက်လဲတဲ့နေ့ကြလို့ရှိရင်သွားပြီတုတ်တံကိုသွားအဖိတ်တာဟိုကနေပြီးတော့ခဲလုံးလေးတစ်လုံးသိရကလေးတွေဝဲကောက်မလာဘူးလားအေးလိုက်ခဲ့ပါနှစ်ပြင်ကြရင်ရက်လဲရှိတဲ့အတွက်ကြောင့်ဘာလဲဆွန်းတော့မှာရက်လဲဆွန်းတော့ပြည်ပြန်းတာကြွပါဆိုခေါ်မသွားဘူးလားဘု து ခေါ်ပါလားကြည်စားကြည်စားဘု து ခေါ်သွားတာလဲဆိုတော့အတ္တလိုက်လာတယ်လို့သူထင်တယ်ဟုတ်တယ်မလားဒါတခြားမဟုတ်ဘူးလူကြီးသူမတွေကိုယ်တိုင်လုံနေတာလူကြီးသူမတွေမလုံဘူးလားအဲ့ဒါဟာတပါလဲမယ်အတ္တလို့ခေါ်တယ်အသက်လိုက်ကြဝိညာဉ်ကောင်လေးအတ္တလို့ခေါ်တာဒီတခြားလားအသက်လိုက်ကြဝိညာဉ်ကောင်လားအနတ္တကိုအတ္တလို့သူမှန်နေတာနော်အနတ္တကိုအတ္တလို့သူသိနေသလားမသိဘူးလားအဲလူကြီးသူမတွေကဖိတ်သိနေကွာဖိတ်သိနေသွားလောက်ဟာဆိုတော့သူအဲ့တန်တလာလုံးသိသွားတော့လားတတဲလုံးအလိုက်ကြီးမှတ်မထားဘူးလားအမှတ်တွေလည်းမမှားဘူးလားအသည့်တွေလည်းမှားမသွားဘူးလားအဲနောက်တရားပွဲတွေပါတယ်ကြတော့ဝိုင်းပြီးဆွေးနွေးတဲ့အချိန်လဲကြတော့ဘယ်တော့မှသရေလျှောက်တာတွေဟဲ့ဆိုပြောတော့တာပဲစုံးနေတာဟ
ဟုတ်တယ်မလားအဲ့ဒီကဘာလဲအယူလွဲသွားပြီအယူမလွဲဘူးလားဘယ်ပေါ်မှာလဲမေးလို့ရှိရင်အနတ္တလက္ခဏာပေါ်မှာဘယ်ပေါ်မှာလဲအေးထိုနည်းတို့ပဲ၄နံပါတ်ကဘဝကပေးတဲ့လက္ခဏာကတခြားလက္ခဏာလားအတုပါလက္ခဏာဒါဖြင့်အဲ့ဒီအတုပါကြီးကိုလည်းအဝိတ္တိနဲ့ဖုံမိကတဏ္ဍာရီနဲ့ဖုံမှန်နဲ့ကြည့်ပြီးတယောက်တည်းကြိတ်ပြုံးတော့အတုပါကြီးကိုသူဘာလို့ထင်သွားပြန်မလဲသူဘာလို့မှတ်သွားပြန်ပြီနော်အတုပါကိုဘာလို့မှတ်တယ်သူဘာလို့မှတ်ပြီသူဘာလို့လဲတတဲဆုံးသိမသွားဘူးလားအဲ့ဒါလူကြီးသူမာတွေကကလေးမှအေးအရွယ်ရောက်မယ်မကြံသေးဘူးဘာဖြစ်လဲတဏ္ခါလိန်ကြီးသင်ပိတ်မိကလိန်ကြီးသင်ပိတ်မပေးဘူးလားငါတို့လူကြီးတွေတာဝယ်နော်အမှန်မှားအောင်လုပ်ပေးနေတာအဲဟိုကလည်းဘာဖြစ်သွားလဲဒီအမှန်ကြီးတွေမှားအသည့်တွေမှားပြီးတဲ့ပြီးတော့တတဲလုံးအယူတွေမှားသွားသလားမမှားဘူးလားကဲဗျာဘုန်းကြီးတပါအတုပါကြီးဆိုပြောတော့ကြိုက်ပါမလားမနာကြီးတို့ပြောတော့ကြိုက်ပါမလားဖုန်ကြီးပြင်းမြဲလားခေါ်ကြအတ်တော်ပဋိစ္စအဲ့ဒါအစရရမြန်ခင်ဗျားတို့အမှန်မမှားရင်အတိမမှားရင်အယူမမှားရင်ပြောခြင်းတယ်လို့ပြောသူမကြောက်ဘူးဟုတ်တယ်မလားအမှန်ပြောတာလေဒါအမှားလားအမှန်လားဟာတချို့ကလည်းပြောတယ်ရှင်ဖျားလည်းကြည်လေပြောတယ်မှန်တိုင်းလည်းမကောင်းဘူးဘုဘသစ္စာ၄ပါးတရားတော်မှန်တိုင်းမှန်တာကြိုက်တာဖျားတယ်မုတ်ဆိုးတယောက်ပဲရှိတယ်ဆိုတော့ဘသူလဲမှန်တာကြိုက်တာမုတ်ဆိုးကတော့မှန်မှကြိုက်တယ်သူပြစ်လိုက်ရဲ့ဒီမိလူကတော့မကြိုက်ဘူးတဲ့အဲ့တော့ကြည့်လေပြောပါတဲ့ရှင်မြတ်တရားဟောတယ်အဲ့လျှော့ပါလေနာနာမပြောပါဘူးဟုတ်တယ်မို့လားအေးအဲ့တော့ဘာဖြစ်လဲအတုပနေရာကြတော့ဒါအမှန်တိုင်းကတော့ပြောရမှာပဲအတုပကိုသူ့ပလို့မှတ်လာခဲ့သလားမမှတ်ဘူးလားဘလူသိင်းပေးလိုက်တာလဲဆိုတော့လူကြီးသူမာဟုတ်တယ်မို့လားဘသူတွေလဲငငယ်လေးတွေကတော့ဟဲ့သူဒီလိုလှအောင်သူလှုပ်ရတယ်ဒီလိုမိက်ကပ်လိုက်ရတယ်ဒီလိုတဏ္ဍာလိုက်ရတယ်ဒီလိုနှုတ်ခမ်းဒီဆိုးရတယ်အာဒီလိုဆံမညှရတယ်အာခင်ဗျားတို့သင်ပေးတာနဲ့ရှုပ်သွားအတူပါကြီးသူ့ဘလို့မှတ်သွားပြီနော်သူ့ဘလို့သူသိမသွားဘူးလားအဲကသေးလုံးလဲဘာဖြစ်လဲသူ့ဘလို့ယူသွားသလားမယူဘူးလားအေးအဲ့တော့ဒီနေရာမှာအနိစ္စဒုက္ခအနတ္တအတူပါဆိုတဲ့လက္ခဏာဘယ်နှမျိုးလဲအဲ့ဒီလက္ခဏာ၄မျိုးမှာတစ်ခုတစ်ခုမှာဖောက်ပြန်ချက်မှားယွင်းချက်ဒီဘယ်နှချက်ပါလဲဒီအစိမ့်လေးကအမှန်မှားပန်းရောင်လေးကဒီအနီရောင်လေးကအဲ့ဒီဒုက္ခလက္ခဏာမှာလည်းအစိမ့်ရောင်လေးကဒီပန်းရောင်လေးကအနီရောင်လေးကအဲ့ဒီအနတ္တလက္ခဏာမှာလည်းအစိမ့်ရောင်လေးကပန်းရောင်လေးကဒီအနီရောင်လေးကအဲ့ဒီဘက်ကအတုပလက္ခဏာမှာလည်းအစိမ့်ရောင်ကပန်းရောင်လေးကအနီရောင်လေးကကဲအလုံးပေါင်းလဲပေါင်းတော့လက္ခဏာ၄ခုမှာတစ်ခုတစ်ခုမှာအမှားတွေ၃ခုစီရှိတဲ့ကြောင့်၄၃ကြီးဖောက်ပြန်ချက်တယ်။ဘာတွေလဲ။တတ္တဝါတွေရဲ့ဖောက်ပြန်နေတဲ့အချက်၁၂မျိုးပေါ်လာတယ်နော်။ဖောက်ပြန်နေတဲ့အချက်ဘယ်နှချက်ပါလဲ။တကယ်လို့များသာဗျာဒီနေ့ဝိပဿနာဘာဝနာလို့အာမထုတ်ရဘူးမိကောင်းဆွေကောင်းဆရာသမားကောင်းတယ်ဗျာမပေါင်းသိရဘူးဆိုရင်အဲ့ဒီ၁၂ချက်အမှားကြီးတန်းတန်းနဲ့ပြေပါပဲ။အမှားဆိုတဲ့ကဝိပန္နာပဆိုတဲ့ကတခြားလားဖောက်ပြန်တာလားမှားယုံနေမကဘဲနဲ့သူကပိုလွန်တဲ့သဘောကိုပြောတာမှားတာဒီတခြားလားဒိဋ္ဌိလားဒိဋ္ဌိဒီတခြားမိစ္ဆာပတ္တိဧတာယာတိယနေ့ဒီတကားတော့ဒိဋ္ဌိပေါမှားမှားရွံ့ရွံ့နဲ့မြင်တခြားလားဒိဋ္ဌိလားမှားရွံ့ယုံနေကသေးလားအဲဒီကောသစ္စာ၄ပါးတရားဘာဖြစ်သွားဖောက်ပြန်သွားပြီအနေနဲ့မိမိတို့ခန္ဓာဖြစ်စဉ်ကိုပြပြီးဖောက်ပြန်သွားရင်တခြားလားဝိပန်လာသွားမှားတယ်ဆိုတဲ့ကမှားတာဒီဒိဋ္ဌိပဲဟေဆိုတော့ဖောက်ပြန်သွားလဲသွားကောဘသူတွေပါဝင်လာလဲဆိုတော့တဏှာရဲ့မာနရဲ့ဒိဋ္ဌိမှားမဟုတ်တာလေးကိုသားလို့သူသိနေသလားမသိဘူးလားအာသားမဟုတ်တာကိုသားလို့သိတယ်လို့သားလို့လည်းမှတ်မနေဘူးလားသားလို့လည်းယူမနေဘူးလားအဲ့ဒါလေးများဘိုင်းငနေလဲကြသွားမယ်ဆိုရင်ဟုတ်တယ်မို့လားသူမှအယူကြီးတစ်ပိုင်းမဖြစ်ရဘူးလားအဲ့ဒီသားမုတ်တဲ့ခန္ဓာ၅ပါးကိုသားလို့မှတ်သားလို့သိသားလို့ယူပြီးတဲ့ခါကျမှလူလေကောင်းမှသားသားလေးငါသားလေးနဲ့မလုပ်ဘူးလားလုပ်လားဒိဋ္ဌိပါနေတယ်ဟုတ်တယ်မလားဒါလေးပြပြီးတော့သားလေးပါဆိုတကြွားလေးကောမကြွားရဘူးလားကိုသားလေးရဲ့အောင်မြင်မှုကြောင့်ကိုကဂုံမယူပါဘူးလားလူချမ်းသူချမ်းမှလည်းအေးအဲ့ဒီသားလေးရဲ့ကြောင်းပြုတ်ပြီးတော့မန္ဒီမာနတွေကောမတည့်ရဘူးချစ်လိုက်တာလဲတုံးနေတာဟုတ်တယ်မလားအဖိုးဘွားတွေလေချစ်လိုက်တာလဲတုံးနေတာပဲ။ဘာလေဒီအမှန်မှအတိမှအယူမှကြောင့်ဘာတွေပေါ်လာလဲဆိုတော့ပပိစာတရား၃ပါးပေါ်လာ။ပပိစာတရားသူ့ကိုအကြောင်းပြီးဒီအမှား၃ချက်ကိုအကြောင်းပြုပြီးတော့ဖောက်ပြန်သွားတာဒီလေဖောက်ပြန်ခြင်းရဲ့အစကြီးလေးကြီးကိုပပိစာတရား၃ပါးပပိစာတရား
သုံးပါးဆိုတဲ့ကဘသူတွေလဲတဏ္ဏမာနဒိဋ္ဌိတဏ္ဏမာနဒိဋ္ဌိဆိုတဲ့တရားသုံးပါးနဲ့ဖောက်ပြန်သလားမဖောက်ပြန်ဘူးလားတဏ္ဏနဲ့ဖောက်ပြန်ရင်လူလေကောင်းမှအရှက်မရှိဘူးသူဟုတ်တယ်မလားလူလေကောင်းမှအရှက်မရှိဘူးအရှက်မရှိဖြစ်ရတဲ့ဆိုကြောင့်တဏ္ဏကြောင့်ဖြစ်ရတာဖြစ်တဲ့အတွက်ကြောင့်အရှက်မရှိဖြစ်သွားတာတည်းအများနဲ့တူသေးလားမတူတဲ့အတွက်ကြောင့်အဲ့ဒီပုဂ္ဂိုလ်ဘာလို့ပြောဆိုတော့အယူရဲအဲ့ဒါဘာယူလဲတဏ္ဏယူဘာယူလဲဟောသားကိုဂုံပြစ်လူချစ်သူချင်းမှကြားခြင်းမှမသိမကြားခြင်းမှမသိနားတော်ခြင်းမှမသိမနားတော်ခြင်းမှမသိတွားတွားပြီးသားဆိုပြီးကြွားနေသလားမကြွားဘူးလားသားကိုအကြောင်းပြုပြီးတော့ဂုံယူပြီးဝင်ကြွားနေတာတွေကောင်မရှိဘူးလားဒါတွေဟာတခြားလားမာနလားအများနဲ့တူသေးလားအရင်ဆုံးသားမရှိစဉ်ခင်ကားတုန်းကလည်းတူသေးလားလွန်ကဲသွားပြီးဖြစ်တဲ့အတွက်ကြောင့်ဒါဟာလွန်ကဲလွင်းရင်တခြားလားဖောက်ပြန်တာလားဖောက်ပြန်လာရင်ဝိပန္နာသဝိပန္နာသအဆင့်ရောက်သွားပြီဆိုတာနဲ့တပိုင်းနဲ့မာနနဲ့ဖောက်ပြန်ရင်အဲ့ဒါဘာအယူလဲအများနဲ့မတူတော့ဘူးလို့ပြောတာအများနဲ့အဲနှစ်ယောက်မြန်ချင်းဆိုင်ပြီးဆိုကြွားလိုက်ရတာဟုတ်တယ်မလားအေးအဲ့ဒါတဏ္ဏယဉ်နာစဲယူစိတ်တတ်တလားမယူစိတ်တတ်ဘူးလားမာနနဲ့ကောယူသလားမယူဘူးလားဒိဋ္ဌိနဲ့ကောယူသလားမယူဘူးလားအယူ၃မျိုးပဲအယူဘယ်နှမျိုးဖောက်ပြန်လွန်အားကြီးတဲ့အတွက်ကြောင့်ယူသွားတဲ့ပုံကိုယ်တွေရဲ့အတွင်းအစ္ဆဒတန်တန်ဖြစ်တဲ့ဓမ္မအနေနဲ့ပြောရင်အယူ၃မျိုးဘယ်နှမျိုးလဲဘသူတွေလဲတဏှာယူမာနယူဒိဋ္ဌိယူဟုတ်တယ်မလားရှင်းခုလို့ရသေးလားတော့ကြိုက်တယ်ထုခုစီတော့မရတော့ရအောင်မလားအခြေခံကစပြီးတော့ခြေမြစ်ကစပြီးတော့ဒီယောဂဖြစ်လာခြင်းရဲ့အကြောင်းသမုဋ္ဌာန်ပြန်ရှာဘယ်ကနေလာတာလဲဆိုတော့နှလုံးသွင်းမှားမှုပါအဲကနေလေအဲနှလုံးသွင်းမှားတာကနေစလာသလားမလာဘူးလားနှလုံးသွင်းမှားတာခါကြမှအဲဒီခန္ဓာဖြစ်စဉ်ရဲ့အပေါ်မှာယနေ့ရုပ်ခုကျင့်ကြံပွားများအထောက်ပြီးတော့နေကြတဲ့ဝိပဿနာဘာဝနာလုပ်ငန်းထိုလုပ်ငန်းကြောင့်ဖြစ်ပေါ်လာတဲ့ဝိပဿနာဉာဏ်အဲဒီဝိပဿနာဉာဏ်ကနေပြီးတော့အကြာမရှိသောအဖြစ်ကျေစုပြုတဲ့အရိယာမေညာတခြားကလာတာလားမနှောကလားတဆေယောဂါပေါ့ဘာယောဂါလဲသွေးသီးခြေဒီတလေးကြောင့်ဖြစ်တဲ့ယောဂါမဟုတ်ဘူးနော်သွေးပေါက်ပြန်လို့ဟုတ်ရဲ့လားဘယောဂါကြောင့်ဟုတ်ရဲ့လားအတဘာယောဂါလဲသွားမကုနဲ့အထုကုစရာမတတ်နိုင်ဘူးတတ်နိုင်လေလားဒီဘုန်းတော်ရှင်တော်မြတ်ဖျားတဆူဝဲတတ်နိုင်တယ်အဲ့ဒီယောဂါကုနိုင်တာမထာဒေဝမနုဿနံဒေဝမနုဿနံနတ်လူတို့ရဲ့မထာဆေးဆေးရာကြီးတပွဲဖြစ်တော်မူတဲ့မြတ်စွာဘုရားလောက၃ပါးမှာရှိနေကြတယ်ဆိုတဲ့လူတွေနဲ့တေပြမာတဲ့ဒီဟူသောမတ္တဝါဒီရဲ့တဏ္ဍမှာအစမထင်းကပါလာခဲ့တဲ့ကိလေသာဒီဟူသောအနာယောဂါဟူသည်များတွေကိုအမြင့်ပြပြအောင်ကုနိုင်လားမကုနိုင်ဘူးလားကုနိုင်တဲ့အတွက်ကြောင့်ဘုရားရှင်ကိုတော်မြတ်ကြီးကိုလူနဲ့ပြမာတတ္တဝါတွေကတထာဒေဝမနုဿနံဒါပြည့်ဒီကံဂုံတော်ကြီးနဲ့နော်ချီကျူးအံ့ဩထောမနာမှုပြုရသလားမပြုရဘူးတတ္ထဒေဝမနုဿာနံဆိုတာဒီအ내အဓိပ္ပာယ်လေးမှာခန္ဓာကိုညာဆိုင်ကြည့်လိုက်လို့ရှိရင်ယနေ့ရဲ့ခုကတော့နတ်လူတို့ရဲ့ဆေးဆရာကြီးနတ်လူတို့ရဲ့ပါလေဟာဘာယောဂကုပေးတာလဲဆိုတော့ရိုးရိုးတမ်းပြီးတော့အထုံနေတဲ့အလုတ်ဒီဘာအလုတ်လဲဝိပဿနာအလုတ်လူတွေမကုနိုင်တဲ့အစမထင်တန်တလာတဲ့ကပန်လာတဲ့အနာယောဂါဟောင်းကြီးကိုကုတက်လိုက်ကုတက်တဲ့အတွက်ကြောင့်ဒီယောဂါကိုကုနိုင်တဲ့အဲဒါဒီဝိပဿနာဘာဝနာအလုပ်ကိုကြိတ်ကြံကြိုးကုပ်ပွားတဲ့ကပြင်ပဘာကြီးရယောဂါတွေဟာစကားတွေထည့်ပြောစရာမလိုတော့ဘူးလူသေးလားအေးဒါကြောင့်မို့လို့တတ္ထာဒေဝမနုဿာနံဒေဝမနုဿာနံနတ်လူတို့ရဲ့တတ္ထာဆေးဆေးအရာကြီးတပွဲဖြစ်တော်မူတာလေတခြားသူလားဖျားရှင်လားဒါမင်းလောကမှာဖယားရှင်တို့ပွင့်ပေါ်တော်မူလာတာဒီတခြားကြောင့်ပွင့်လာတာလားဆေးကုဖို့လားဘာယောဂါအထူးသားအထူးပြုကုမှလေအယူယောဂါစိတ်ယောဂါလေဟုတ်တယ်မလားအဲ့ဒီစိတ်ကြောင့်ဖြစ်တဲ့စိတ်ယောဂါဆိုနည်းနည်းလေးရည်ကြီးသေးတယ်ဗျာဘာယောဂါလဲဆိုတော့အယူယောဂါဘာယောဂါလဲဖယားကဟောတဲ့ဟေ့ပုထုဇဉ်တော်အုံမှန်တကောကွာပုထုဇဉ်ဟူသမျှတွေဒီတခြားလားအယူတွေလားအယူတွေတယ်အဲယူရတဲ့ကြားထဲမှာယင်ထဲမှာလဲသစ္စာညာအလင်းရသလားလို့မေးတော့ဘယ်လိုပြောမလဲဒါဖြင့်ယင်ကအထုတ်သောအဖြစ်မိမိတို့ရဲ့သူလဲဘယ်တော့မှမရှင်းယင်တွင်ရှင်းနေရလားအဲယင်တွင်လဲမရှင်းမရှင်းုံပြင်ပတ်ဝန်းကျင်ကြီးလိုက်ပြန်တော့လဲဒါကဒီလိုกว่าဟိုလိုกว่าလို့ပြောပြန်တော့လဲသူလက်ခံရလားလက်မခံတဲ့အတွက်ကြောင့်တခြားလားအကန်းလားပုထုဇဉ်ဟူသမျှကိုဖယားကပွင့်ပွင့်ချင်းဘယ်လိုပြောလဲအယူအကန်းနေတဲ့ယူလဲယူသေးတယ်
干来干来的，哎，你又干那个菜谷种了，把别的老干嘛，不那个呀啦，好点么啦？哎，朋友，对面菜干了，不能弄来没人了，东弄来没七八的，不能弄来，菜头子东弄我上那个半拉个的啦，没半拉个乌啦，大家看了，不打老那个半路标，没好的他，咋的嘞？没好的那说了，那天某某人菜弄里半拉的路标的呢？哎，那不打也不打也，狗黑狗把别的，点啥的都不，好了。不然现在面培养这个路那边嘛那都话的那要个古碑的那么碑有了给你的那要个古碑的叫谁谁家的不会撇点的时候叫都来哈路路谁都瞄你了路路谁都表来的这样的那件的要个的表的那么表有了大家会说立着嘛把把拉的嘞哎谁都一把拉的哎他给我说一句不要听你哥哥你叫他不得咋母你嘞把母你嘞哎，别的咱母尼，那瑜伽别的不过的，哎，别的咱母尼过过呀啦哦。哎，都讲旁边的过那瑜伽的表格了，第六表了。哎，你哎你别的咱母尼有过过啦的，今天朋友表的，谁老一东龙到他不对家了？没家务啦，谁老一东龙啊不独立完嘞？你啥心就夸谁，难啥谁？谁老一不能弄嘞？哎，弟妹，弟妹呀，弟弟咋弟他那个嘞？弟弟干的嘛的，也本来嘛皮包了的，三百天等的那个，这那叫嘛那叫弟弟叫有多你来说的，有要干把弄你啦，顾背你啦，第二位那的都是要搞你啦，有的啦。哎，顾江顾蛮能叫嘛，比伢西，哎，立马蛮西比伢西，这那西你的伢有哎，这那西你的伢，给。你要给的大哥大哥我要先骗他了没了白天把你了都问出但他心里呢白天把他了有了呗满他心里这些心里没把你没看见哎这那满他的地就不来过好点不了就你就往地里背你了培养性各种面积了但他满他的地就不要不要背背了有要个叫顾背你了哎好点不啦？哎，他讲么了？第一个讲话的，没那呢，那是要讲爸妈么事，那是要讲些了。哦，他讲多苦，有困难了不要你的说，哎，那个赔不来过，赔你嘞，不打个么赔有啦。后来先到面皮下去，背到木来是嘞，尾巴在那把弯那，老来对老你家那个在吃了药干骨那啥了，有药干叫我们喏。都带着谁个不敢先让面皮个道歉的一批谁，没道歉的一批谁，等着话为你爷爷不嘛？等哪天给弄那面的多讲，一点带麻烦，一点没带苦啦。也都话都起码没别人都叫做道歉了，没道歉嘞一点带的，我阿拉不干被注意的叫做道歉了，没道歉嘞不过的一点没带苦啦。带的英国里马拉基都来不要道歉么嘞？没道歉没没一点带着的药干没表苦啦。哎，起码没别人都叫做错带的。hello 啦嘞，来快来，有潘先生嘛嘞，别比较吵的嘞，都吵比较，不要拉的情感嘛，第三代呀的啦么代呀，咱不但先到面培养起，马格鲁那年纪呗，什么八年跟拉奶奶，哈，哎，咱讲嘛了，今年来不但先到面培养起，地方到谁谁阿几个背你的，谁东龙我咪咪都都把龙你家呀的，闹你家的喏。We better than young girl. Now we got a Duruba, Kamatana Zia, Seadori, Yogi, Bogoro, Suraga, Sipapo, Lunari, eh? Barile, eh? Mado de Lilo, Jodo, Babile, de Horniada. How the Mula? Eh, Horniada, Nibiada, Boda Shenomia, Sigulan, Nibu, Nijambi, the same Yambi, or Hobio Nida. Hola, eh, the same Yambi, or Hobio Nida, the young Nado Yen with Pogayam, Siga, Benelo.谁是的吧嘞？你咋谁？就夸谁？那咋谁？你咋谁？就夸谁？那咋谁？说那个这茶叶那没了，尾巴的那年也那没了。你咋来看那个地耶？你咋来看那年哩？就夸来看那个地耶？那咋来看那个地耶？咱们二零年还是前年了，尾巴的那年了。哦，来咋在这？第三的到你个尾巴的那年的先到我嘛？把年的先到呀没？尾巴的那年出来过，别走了，先把我写到偏几个，别漏标了。尾巴的那漏出来，别漏漏的了。时间偏偏脑干没呢，该用阿头的漏，爸爸嘞。该的漏漏没准，尾巴的那年也阿么啦没有了。尾巴的那年出来，别漏年嘞。时间偏偏脑干没呢，该你呢嘞？对年哈，尾巴的那年漏讲嘞，对不咯？
ဒီညာကိုရရရကြောင့်ဒီညာရဲ့သဘောကိုလည်းမသိဘူးလားဒါဖြင့်ရှေ့ကဖြစ်ဖြစ်နောက်ကမြင်တဲ့ကဲအောင်အားထုတ်လိုက်ပေါ့ကဲအားထုတ်လိုက်ပြီဆိုတဲ့ကားကျတော့ဒီတစ်ပတ်မှာဗာတခြားရှုရတာလားစိတ်ကိုရှုရတာလားသူတော်ဘာစိတ်လားကိုယ်စိတ်လားကိုယ်စိတ်ကိုကိုယ်ကဲခတ်တာစိတ်ဓာတ်နုပတနာကိုယ်စိတ်ကိုကိုယ်ရှုလားကိုယ်စိတ်ကိုကိုယ်သိတာသူတော်ဘာစိတ်ရှုနေတယ်လားကိုယ်စိတ်ကိုကို
ကျားစိတ်ကလေးရှုရင်လည်းဘယ်လိုရှုမလဲကိုကြားရင်ကိုချဲ့ချင်းကြည်မြင်စိတ်လို့သည် ကျားစိတ်ကလေးရှုရင်လည်းဘယ်လိုရှုမလဲကိုကြားရင်ကိုချဲ့ချင်းကြည်ကျားစိတ်လို့သည်အဲနောက်ကတွေးတော့ကျားစိတ်ကလေးလည်းကြည့်လိုက်အောင်ဘယ်လိုသိမလဲကိုတွေးရင်ကိုချဲ့ချင်းသွားတယ်ဆိုတဲ့ဉာဏ်ဒီတရားချင်းကြည်တွေးစိတ်လို့သည်လို့သိမပေးဘူးလားအဲကိုကြားရင်ကိုချဲ့ချင်းသည်တွေးစိတ်လို့သိဆိုသည်လို့ဆိုတဲ့အတွက်ကြောင့်ဆရာသမားကသင်ပေးလဲပြီးတော့ယောဂီပုဂ္ဂိုလ်ကခန္ဓာဉာဏ်စိုက်မကြည
လားအရှုခံကတခြားလားစိတ်လားနောက်ကသိတာကတခြားလားအနုပဒနာလားစိတ်တနဲ့အနုပဒနာပေါ့ဟောဘယ်လမ်းကြောင်းပေါ်ရောက်သွားစိတ်တနုပဒနာလမ်းကြောင်းပေါ်ရောက်သွားပြီနော်စိတ်တနုပဒနာလမ်းကြောင်းပေါ်လေးရောက်လေးရောက်ကောငါကြားတာလားကြားစိတ်ကကြားတာဘသူပြုတ်သွားဟောငါကြားလားမညံဖြစ်ပြဲမြင်နဲ့ဖြစ်ပြဲမုန်းကဝိပဿနာညာဖြစ်ပြဲမြင်နဲ့ဖြစ်ပြဲမုန်းကပြုတ်သွားပြီဒါလေးပြုတ်သွားပြီရှင်တဲ့ပုဂ္ဂိုလ်တ attva တွေကိုငကိုးတော့ဒီခန္ဓာ၅ပါးယုံနာနှစ်ပါးစိတ်ဝေဒနာစသည်ကိုမမြင်ခဲ့တဲ့အဲ့အတွက်ကြောင့်မတိမှဝင်လာသလားမလာဘူးလားမမြင်တာကတခြားလားအဝိဇ္ဇာလားအဝိဇ္ဇာခန္ဓာ၅ပါးယုံနာနှစ်ပါးလည်းမမြင်လဲမမြင်ကောဘယ်သူကဝင်ကြီးဆိုးလားငါကကြီးဆိုးလာတယ်ဘယ်သူကဝင်ကြီးဆိုးကိုကြားစိတ်ကလေးကိုဘယ်လိုပြောလိုက်မှားကြတယ်တခြားတော့ကလားမသိတော့ကလားကြားစိတ်ကိုမသိတော့ကမမြင်တော့ကနော်ခုကြားစိတ်မြင်ပြီဆိုလဲဆိုတော့ကြီးစိုးနေတဲ့ငါပြုတ်မသွားဘူးလားအဲငါပြုတ်သွားပြီဆိုတဲ့တကြောင်ငါသားငါသမီးလာပါအောင်မလားငါသားငါသမီးမလာနိုင်တော့ဘူးနော်ဒါဟာအေးအပွားညာနဲ့ပြုတ်ယုံမရှိသေးဘူးအောက်ကဖြစ်ဖြစ်ဆုံးတာကိုမြင်တာကအဲအရိယာမဉ္ဇဏ်ဆိုတော့ဝိပဿနာဉာဏ်နဲ့အရိယာမဉ္ဇဏ်ကြားတဲ့မှာဘာဉာဏ်နဲ့ပြုတ်ယုံဖြစ်တယ်အဲငါလည်းပြုတ်သွားလဲသွားကောငါမှမဟုတ်ပဲနဲ့ငါသားငါသမီးရှိပါဦးမလားအမြင်မှန်းသွားသလားမှားသွားသလားနှလုံးသွင်းမှန်းသွားသလားနှလုံးသွင်းမှားသွားသလားမှန်းသွားပြီဆိုတဲ့အခါယောဂတဝက်သက်သာသွားတခြားပြုတ်သွားသလားဒိဋ္ဌိပြုတ်သွားသလားမတိမှားဆိုတဲ့အတ္တဒိဋ္ဌိလည်းပြုတ်သွားလဲသွားဟဲငါမှမဟုတ်ပဲနဲ့ငါဟုတ်သေးလားတခြားကခန္ဓာ၅ပါးလားတဝက်သက်သာသွားပြီနော်ခန္ဓာ၅ပါးမှလည်းသိလေသိကောဘာဖြစ်သွားမာလာခန္ဓာ၅ပါးလားသမီးလာခန္ဓာ၅ပါးလားတဝက်သက်သာသွားပြီတခြားကိုမြင်လိုက်လို့လားယုံနာခန္ဓာကိုမြင်လိုက်လို့လားမြင်စိတ်ကြားစိတ်ကလေးကိုသိလိုက်တော့ကနော်သာသေးမချားတော့ဘူးနော်ဒါဖြင့်ဒီနေ့မိမိတို့တည်းဝိပဿနာဘာဝနာအလောက်ကိုကြင်ကြံကြိုးကိုပွားများအထောက်ပြီးတော့အဲ့ဒါနဲ့ဆရာသမားတွေကရှေ့ဆက်ပေးပြန်လေပြန်ကောသတိပဋ္ဌာန်ဘာဝနာအလုံးမပေးဘူးလားကဲဘယ်လိုရှုခိုင်းလဲခုကြားရဲ့ခုချက်ချင်းကြည့်ဟေ့မရှိတော့တာကိုဒီမရှိတဲ့ lang ကိုသိလို့မပြောဘူးလားယောဂီပုဂ္ဂိုလ်ကမကြည်ဘူးလားရှင်းလဲကြည့်လိုက်တော့တခြားမြင်ရတာလားအပြည့်လားအပြည့်ဟာတခြားလားလက္ခဏာလားအပြည့်လက္ခဏာလဲမြင်လဲမြင်လိုက်တော့မြင်တယ်အပြည့်လက္ခဏာလေးလဲယောဂီပုဂ္ဂိုလ်ကညာနဲ့ရှုနေတာနော်ဘယ်လိုရှုလဲမရှိတော့ဘူးမရှိတော့ဘူးမရှိတော့ဘူးနဲ့မရှုဘူးလားတခြားရင်မရှိတော့တာလားကြားစိတ်ကလေးရဲ့မရှိတော့တာအဲကြားစိတ်ကလေးရဲ့မရှိတော့တာကိုမြင်လိုက်တဲ့အဲ့ဒီကြားစိတ်ကလေးနိစ္စလို့ပြောမလားအနိစ္စလို့ပြောမလားအနိစ္စကြားစိတ်ကလေးကအနိစ္စဖြစ်ပြီးပြက်သွားပြီဖြစ်တဲ့ကြောင့်အနိစ္စဖြစ်တဲ့ဘက်ကနောက်ကသိတာလေးကတခြားလားမက်ကလားဖြစ်တာကိုမြင်တော့ဥစ္စေတာဒိဋ္ဌိစင်ပြက်တာကိုမြင်တော့သတ္တရနဲ့ဥစ္စေတာစင်နေစင်ကနောက်ကသိစိတ်ကလေးကတခြားလားမက်လားအဲ့ဒီမက်ခဏလေးမှာဘာကိုမြင်နေအပြည့်အပြည့်ဟန်တခြားရဲ့အပြည့်လားခန္ဓာရဲ့အပြည့်လားအဲ့ဒီအပြည့်ကလေးကိုမြင်လိုက်တဲ့အတွက်ကြောင့်နိစ္ခတိခန္ဓာဟာနိစ္စလားအနိစ္စလားဘာကိုကြည့်ပြောတာလက္ခဏာဘာကိုကြည့်ပြောတာလက္ခဏာကိုသိတာတခြားလားဉာဏ်လားဒါဖြင့်ရှေးကကြားစိတ်ကလေးကအနိစ္စလက္ခဏာကြားစိတ်ကလေးကသိလိုက်တာကဒီအနိစ္စလက္ခဏာညံလေးရောက်လေးရောက်တော့အနိစ္စလက္ခဏာဘောမှာသူသိပြီနော်အမှတ်တွေမှားဦးမလားအနိစ္စကိုနိစ္စလို့သူပြောဦးမလားအနိစ္စကိုနိစ္စလို့သူသိဦးမလား
อนิจจังโกอนิจจาโลอยู่บ่ล่ะอนิจจาบ่มาရှင်းตัวอนิจจาลักษณะบ่มามาต้องแยกရှင်းบ่ตัวอูล่ะเอ้ยอนิจจาရှင်หาก็เนี่ยอนิจจาเตียสิไม่ปิดปานเนี่ยโหลต้าจีซาต้าโหลย่าเลยเอ้ยต้องมันจีซาต้องมันโหลย่าเลยต้าโหลไม่ย่าต้องมันเนี่ยไม่ย่าได้ไปจังอัตตะเปาะมะล่ะอนิจจาได้ด้วยจังโกตันนามาวิปัตตนาญาณนี่ผิดบ่พี่รอล้านไหนน่ะล้านไม่ล้านไหน เออนี่วิปัตตนาญาณก็นี่ดาဖြင့်อนัตตลักษณะพอมาอัตตะบาโลตูอ่ําหมาอูมล่ะอติก็มาอูมล่ะอยู่ก็มาอูมล่ะอนิจจลักษณะอนัตตลักษณะอนิจจลักษณะก็นี่อนัตตตูปี่ဝင်ทัวไปเนาะดาဖြင့်อนิจจลักษณะพอมาอ่ําหมาต้องแยกเซมทัวอูล่ะอนัตตลักษณะพอมาแลอ่ําหมาต้องแยกเซมทัวอูล่ะดาဖြင့်อเลกองมาจ้างนี่ดาก็ทุกข์เนี่ยอนัตตตาเนี่ยบาเลย เอ้ยนี่ทุกข์นี่อนุโลมังโกตระบุตตังโกตระบุเมฆัตตานันตระปิสัยเยนะปิสัยโยอนุโลมังอนุโลมโลขอได้อนัตตะมาต้องแหน่บะเหมี่ยวผิดเตียวซาก็ตะชาละอายุมาล่ะโหก็งาเซ้นทัวบีผิดเตียวอย่างงาดีตะชาละตะชาละเดฐิล่ะเดฐิโซละตะชาละอายุมาล่ะทุกข์ลักษณะมาแลบาเซ้นทัวมั้ยอายุมาเซ้นทัวอายุมาอายุมาวิปัลลาตาเปี่ยวมาทัวอูล่ะเอ้อนัตตะ อตุบะลักษณะพอมาแลบาเซ้นตัวมะแลอยู่มาเดียะนะคู่หาวิปัตตนาญาณติงกุตระบุกุตระบุตาลောกีเนลောกุตระเนอีอจากาละโลขอเดกุตระบุตีบุตองตะคู่คุณะกะ3คู่คุณะกะบะนะคู่แลอนิจจมา3คู่อนัตตมาบะนะคู่แลชอบคู่เดียะนะคู่ซอรอเออะน่ะผิดเป็ดเมียนผิดเป็ดมงผิดเป็ดแลซงแลซงก็ตอดตัปัตติเมญญังก็ไอ้นี่ชิเมียวเป้ฉะปะไล ဟုတ်တယ်မလားဝိပဿနာဉာဏ်အာအနန္တရပစ္စယေနပစ္စယောအနန္တရပစ္စယသတ္တိဖြင့်ကျေစုပြုဤကုဋတပုညာဆိုတာလေဆန္ဒမျိုးမှာဘယ်နှမျိုးပဲကြံတော့အဲ့ဒါအထက်မဉဏ်ကပဲမှာဟုတ်တယ်မလားကြီးစံဒုက္ခတွေအမှားတွေဘယ်လောက်ကုန်းသွားလို့အယူတွေဘယ်လောက်ပြောက်သွားတယ်လဲဆိုတာဒီတကာကတွေအရှိဖို့မကောင်းဘူးလားဝိပဿနာဉာဏ်ခဏမှာအဲ့ဒီအယူမှားစေတတ်တဲ့အယူယောဂခဏညာလေဝိပဿနာဉာဏ်ပဲ ဒုက္ခရှိကဝိပဿနာဉာဏ်ရဲ့နောက်ကအရိယမဉာဏ်ဖြစ်စေတတ်တဲ့အရာရှင်မျိုးကိုဝိပဿနာဉာဏ်ကပန်းအောင်ကုနေသလားမကုဘူးလားအဲ့ဒါဆေးတောင်းနေတာဟုတ်တယ်မလားဆေးတောင်းလိုက်အန်ထုတ်လိုက်ဆေးတောင်းလိုက်အန်ထုတ်လိုက်နဲ့မနေဘူးလားဖြစ်ပြင်းမြင်ဖြစ်ပြင်းမုံဖြစ်ပြဆိုဆိုနောက်ဆုံးဆေးကျက်လဲကြလဲကြတော့ဘယ်နှမျိုးအန်းကြပါရှင်မျိုးအနိစ္စလက္ခဏာမှာ 3မျိုးအနတ္တလက္ခဏာမှာတမျိုးဟုတ်လားအယူမားတွေနှစ်ခုနော်အဲ့ဒီနှစ်ခုတွေပြောက်သွားတာဘယ်နှစ်ခုပဲကြာတော့အေးအဲ့ဒါကြားထဲမှာသူကချားပေးတယ်ကြားကာလာလေးလို့ပြောတာဒါလည်းလူလဲလောကီနယ်ပဲကိုတက်တဲ့ဘူးဆိုတာလဲတခြားနယ်လားတက္ကာတက္ကာမိမဲ့ညာနဲ့အနာဂါမိမဲ့ညာအထာတမဲ့ညာလေးရောက်လေးရောက်တော့ဒီ၄မျိုးပါပြောင်းမလားမပြောင်းဘူးလားအကုန်လုံးအပင်းဟူသမ ्या ကိုဘာလို့ပြစ်မှာလဲအန်ချမှာဟု
may a use mu piang nai li. When a mu piang nai, Mimi or Yeni, we better than a Bawana, Logan, Yawamaga, the Chan Yan, we better than a body menyala. Ini, we better than a Yan, the way Juni be pity, Dreja, Antokado, Dolo, Kong Longley. Kongula, Kongmapsi, Matter Domin in there, Damon in there. Who Ashia Ma? Hola, are you young and Yoko and Toe Belur? Did the Nani be no? The Dabla. That money is set set down. Maybe set down like a colo and toda body menial yago, colo amateur, a colo and toy by yoga beau. Good rebu, megata, nanda, bisaye, na, bisaye, good rebu, good rebu, di huda, di now song, we better than yanga. Megata, adia, menyang, ananda, bisaye, na, bisaye, ananda, bisaye, that in a jesu, you eat, ananda, bisaye, that in, babisia, that in, eh? Mimi do ye, kana, kana, go, eh, ma, kana, ba, yung, nana, ba, di, eh, ma, ba, she, eh, bisaye, that in, she, eh, lo, di, lo, bio. Yes,
အကြမ်းမရှိသောအပြင်အရိယာမဉ္ဇဉ်ကိုကျေးဇူးပြုပေးသလားမပေးဘူးလားအရိယာမဉ္ဇဉ်ကြီးလည်းရောက်လေရောက်တော့နိဗ္ဗာန်မေကန္တာအာရမဏပစ္စယေနပစ္စယောဆရာတော်တန်ခါတော်ဒီပဋ္ဌာန်းရွတ်တယ်လေမကြောက်ဘူးလားအဲ့ဒါဝိပဿနာဉာဏ်ရဲ့လမ်းစဉ်အရိယာမဉ္ဇဏ်နိဗ္ဗာန်ကိုမျက်မှောက်ပြုတဲ့လမ်းစဉ်အာရမဏအပစ္စယေနပစ္စယောဆိုရင်ဒါနိဗ္ဗာန်ကိုအာယုံပြုသွားပြီနိဗ္ဗာန်ကိုအာယုံမပြုဘူးလားဒါဟာမိမိတို့ယနေ့ယခုကျင့်ကြံကြောကိုပွားများအားထုတ်နေကြတဲ့ဝိပဿနာဘာဝနာလုပ်ငန်းကြောင့်ရရှိလာတဲ့အကျိုးတရားတွေလို့ဆိုရင်မှားမှာဒါဖြင့်နိဗ္ဗာန်ဆိုတဲ့ကငြိမ့်ပြီးတော့ဘာဖြစ်သွားအေးသွားပြီဘာတွေငိမ့်ဘာတွေအေးရလဲဆိုတော့ဩနာသေးတဲ့ခြုံငိမ့်လို့သောကပရိဒေဝအတိဟုသောအဘုဒ္ဓအလောင်းတတ်တွေသိသည်ငိမ့်ပြီးတော့အေးသွားငိမ့်ပြီးတော့အေးအဲ့ဒါနောက်ဆုံးပန်းတိုင်ပေါ့ဟုတ်တယ်မို့လားနောက်ဆုံးပန်းတိုင်ဖြစ်ပါတယ်ဆိုတော့ငိမ့်ပြီးတော့အေးပါတယ်ဆိုတော့ဒီနိဗ္ဗာန်ကိုရရခြင်းကတခြားတရားလားအကျိုးတရားလားယနေ့ယခုဝိပဿနာဘာဝနာအလို့အာထုံနေတာကဘာတရားအကြောင်းတရားအကြောင်းရှိတော့အကျိုးပေါ်တာအာမလျှော့နဲ့အာမလျှော့နဲ့ဝိပဿနာဉာဏ်ကိုတဏ္ဍာမှာကိန်းလာပြီဆိုရင်အရိယာမဉ္ဇဉ်ကိုအကြမ်းမရှိသောအပြင်ကျေးဇူးပြုပြီးတဲ့အခါကျတော့နိဗ္ဗာန်မေကတာအာရမဏအပစ္စယေနအပစ္စယောဆိုလို့အာရမဏအပစ္စယတတ္တိကငြိမ့်အေးတဲ့နိဗ္ဗာန်ကိုဆောင်သွားလိမ့်မယ်ဆိုရင်မှားမှာအားရှိစရာနော်ဒါကြောင့်မြတ်စွာဘုရားရှင်ကိုရောမြတ်ကြီးကနိဗ္ဗာန်အနိဏ္ဏနိဗ္ဗာန်အပေါဏ္ဏနိဗ္ဗာန်ပပ္ပါရံစိတ်ကိုနိဗ္ဗာန်ကိုညှို့ထားတယ်စိတ်ကိုဘယ်ကိုညှို့ထားရခရီးတဝဲကျိုးပြီလေခရီးတဝဲကျိုးပြီရောက်တော့မှာပါတိတ်မဝေးတော့ဘူးရောက်တော့မှာပါတိတ်မဝေးတော့ဘူးလို့ကိုကိုကိုအားပေးရတာဒါကြောင့်ဖခင်ကအဲ့ဒီလိုအားပေးစေခြင်းနဲ့အတွက်ကြောင့်နိဗ္ဗာန်ပေါ်နံနိဗ္ဗာန်ပပ္ပါရံနိဗ္ဗာန်သို့ညွှတ်ထားနိဗ္ဗာန်သို့ကိုင်းထားနိဗ္ဗာန်သို့စိတ်ကိုရှိုင်းထားရောက်တော့မဟဲ့ရောက်တော့မဟဲ့လို့ပေါ့လေဟုတ်တယ်မို့လားဒါဒီလိုရောက်စေခြင်းနဲ့ဆန်းတာဒီဝိပဿနာဉာဏ်ဘာဝနာအလို့အာထုံလိုက်တဲ့အတွက်ကြောင့်ကိုယ်တန်တန်မှာရရှိတဲ့ဒီအကျိုးတရားဟာသိတဲ့အကျိုးတရားမဟုတ်ဘူးတသံသရာလုံးမရခဲ့ဘူးတဲ့အကျိုးတရားကြီးဟုတ်တယ်မို့ရခဲ့ဘူးရဲ့လားမရခဲ့ဘူးတဲ့အကျိုးတရားကြီးမကြမြင့်မီဘာဖြစ်တော့ရတော့မယ်အဲဒီလိုအားရှိတာဟုတ်တယ်မို့လားဒီနေ့မှရှေ့မှနိဗ္ဗာန်ကိုလှမ်းမြှော်နိုင်တဲ့အခွင့်အရေးပြီးဘယ်တော့မှရှိတယ်လဲဆိုတော့ဒီနေ့မှဟုတ်တယ်မို့လားဒါကံကောင်းတာနော်ကဲဗျာလွန်ခဲ့ပြီးတော့ကာလများစွာသေးတော့ကမိမိတို့တွေနိဗ္ဗာန်ဆိုတာကမိမိတို့ရဲ့ဗုဒ္ဓဘာသာဝင်သူတော်စင်ဖြစ်ကြတဲ့အတွက်ကြောင့်သာလျင်ကြားဘူးတာကြားဘူးရုံလောက်လေးရှိတာဒီလိုနိဗ္ဗာန်သွားလမ်းခရီးပေါ်တက်ဘူးရဲ့လားအဲမတက်ဘူးတော့ဘာလဲဆိုရင်မိမိတို့ရဲ့တဏ္ဍာမှာအမှားပေါင်းများစွာရှိတယ်အမှားပေါင်းများစွာရှိနေတာကဘာဖြစ်လို့လဲဆိုရင်ဝိပဿနာဘာဝနာအလုတ်ကနေကင်းနေလို့ဝိပဿနာဘာဝနာအလုတ်အာမထုတ်ခဲ့လို့ဟုတ်တယ်မလားဒီနေ့နဲ့နောက်ကျောင်းကိုပြန်ရှင်းကြည့်ရမယ်နော်ဒီနေ့ကျတော့နိဗ္ဗာန်ထီအောင်တော့လှမ်းမျောနိုင်တဲ့ခွင့်ရည်ကြီးရနေသလားမရဟုတ်တဲ့ချိန်လုံးကနိဗ္ဗာန်ထီအောင်လှမ်းမျောဖို့ဒုနဲ့မဆိုင်ပါဘူးကွာဒါဒုအလုတ်လည်းမဟုတ်ပါဘူးဒုလည်းဘယ်တော့မှရမှာမဟုတ်ပါဘူးနဲ့ဟုတ်လားဒီလိုပါရမီသမားတွေလွှဲချဖယားယဟန္တာတွေလွှဲချနေချိန်မကုန်ငယ်ဘူးလားကုန်ငယ်အဲအဲ့ဒီတော့မသိသောဝါဟာတချွေးတဲ့တပြည့်ပိုးပြီးတော့နက်လာသလားမလားဝအေးဘယ်တော့ကလဲမေးလွန်ခဲ့တဲ့ကာလတွေတုန်းကဟုတ်တယ်မို့လားအေးအဲ့ဒီလွန်ခဲ့တဲ့ကာလတွေတုန်းကဒီတကားတော်ဝါတွေအနေနဲ့ဘယ်လိုမြန်မှောင်မှောင်မှားမှားတွေနှလုံးသွင်းနေမှားနေကြသလဲဆိုတာကိုပြတဲ့အနေနဲ့နောက်ကြောင့်ပြန်ဟောတာနော်ဘာကိုဟောတာလဲဒီနေ့တရားကရှေ့ကိုမတည့်ဘူးရှေ့ကိုပြပြီးတော့နောက်ကိုပြန်ဟောနေတာဒီလိုသဘောပေါက်တာနော်ရှေ့နိဗ္ဗာန်ကိုဒီနေ့တက်ချီတက်နေတာဟာတဝဲကျိုးနေပြီတဝဲမကျိုးဘူးလားအဲ့ဒီကနေနောက်ကျောင်းကိုပြန်မျောလိုက်တဲ့အခါနောက်တစ်ချိန်လုံးကလေမိုက်ခက်တေခက်ပေခက်တာတွေကိုပြန်ပြောတာဟုတ်တယ်မို့လားဘာလုပ်ခဲ့တာတွေလဲခုမှကိုတော့မိုက်မှန်တေမှန်သိတာအဲ့ဒီတုန်းကမိုက်မှန်တေမှန်မသိဘူးဟုတ်တယ်မို့လားအဲ့ဒီလိုအထက်ရောက်ပြီးမှနောက်ပြန်ကြည့်လို့ပြောလဲဆိုလိုရင်းသဘောအဲ့ဒါဒီနေ့နိဗ္ဗာန်သွားလမ်းခရင်မြေပေါ်မှာတဝက်ကျိုးလာပြီဖြစ်တဲ့တကြောင်နောက်ကျောင်းပြန်ကြည့်မယ်ဆိုရင်အမားတွေပြန်တွေ့ရမလားမတွေ့ရအဲအဲ့ဒီအမားတွေစင်စစ်ပြီးတဲ့အခါကျတော့နိဗ္ဗာန်မရောက်သည့်တိုင်အောင်အမားကိုပြင်ဆင်နိုင်အောင်ဟောတာပါ
ဒါကြောင့်မလို့ဒီတရားဓမ္မတွေနောက်ကြောင့်ကိုပြန်ပြောင်းပြီးတော့ဟောကြားရမှာဖြစ်တယ်တွေ့ကြရင်းနေ့ဒီတရားဓမ္မတွေကိုကျေးဇူးပြုလို့ဟောကြားပေးရမယ်တရားတော်ကဝိပန်လာတာတစ်ဆင့်နှစ်ပါးတရားတော်လို့ဝိပန်လာတာတစ်ဆင့်နှစ်ပါးလို့မှတ်ထားတယ်။ဘာတည်း?အေးဘယ်တော့ကဖြစ်တာလဲဝိပန်လာတာဆိုတာကနောက်တော့ကလေရှေ့မှာမဟုတ်ဘူးရှေ့ကနိဗ္ဗာန်ကိုလှမ်းမျောနိုင်နေပြီလေ နိဗ္ဗာန်ကိုလှမ်းမျောနိုင်ရပြီဒီနိဗ္ဗာန်ကိုလှမ်းမျောနိုင်တဲ့အချိန်လေးရဲ့ဘယ်တော့ကလဲနောက်ပါဟုတ်တယ်မဟုတ်လားအေးဒါကြောင့်မလို့မိမိတို့တရွေးကိုယနေ့ကျေးဇူးပြုလို့ဟောကြားရမယ်တရားတော်ကတခြားတရားလားဝိပန်လာသစနစ်ပါလားဝိပန်လာသဆိုတာကဖောက်ပြန်တဲ့တရားတွေလေနတ္တဝဝိနည်းရရဲ့တဏ္ဍမှာအမျိုးမျိုးတွေဖောက်ပြန်နေတယ်ဆိုတဲ့ဒီအချက်ဝိပန်လာသတစ်ဆင့်နှစ်ပါးကိုယနေ့ဟော
ဒီနေ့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 ဒ
Yes, so I'm here, Chingora Maji, and Namada Sashi, the Baligada, Linga, Yuso, Chico, Buzanka, or be there now. Told we banned the same Nepandi who don't did the Andago, and Brisa, the Mobati, the Nadoji, my child, doing Loki, to be a man, she did to a job. Brisa, the Mobati, the Nadoji, go Bali, my family, my Janganta, and Ages, to be a Hoja or Mugede, Jesus, and Mogo, Siano Piaji, and Yanole, Buzole, and then Tosiano Piaji, yes, the Mugede, Kana, Pisello, Corde, Away Zanit, the Nayan, Kamsashi, the Linga, by Yuso, Buzola, Jaya. บาดังกัญญองโยนันโบเบมัมโยมโยมาอันเบอเมมเบสะสันติหากัญญองนายองนายองจองกาบัมบัมเบปยานิอะหละโยเยมันตะยังสะติมะงา သာတုသာတုရဲ့လို့၃ချိန်ခေါ်လိုက်တာကသာတုရဲ့အဓိပ္ပာယ်ဒီကောင်းတယ်လို့ဒီလိုအဓိပ္ပာယ်ရပါးဒီကောင်းတယ်လေဆိုတော့ဒီနေ့မိမိတို့ဒေသွေးကိုခန္ဓာဖြစ်စဉ်ကြီးရဲ့အကြောင်းကိုယ်တိုင်ကောင်းကောင်းကြီးမသိရဘူးလားသိရပါဘူးဒါဝမ်းမြောက်ဝမ်းသာနဲ့ခေါ်တဲ့သာတုမျိုးပါပဲဝိจิตန်ကြီးခေါ်တဲ့သာတုမျိုးမဟုတ်ဘူးဝမ်းမြောက်ဝမ်းသာကိုခန္ဓာဖြစ်စဉ်ကြီးကိုယ်သိနိုင်အ
ွင်ဖွင့်ပြီးတော့ကိုယ်ခန္ဓာဖြစ်စဉ်ကိုကြည်ကိုယ်အကုန်လုံးအမှန်တိုင်းသိလိုက်မယ်လို့ဒီနေ့တော့ဘာဖြစ်လဲကောင်းကောင်းသဘောပေါက်တယ်ဘိုးတော်ကဒီအသီးလေးမသိခဲ့ဘူးနော်အေးဒါကြောင့်မို့လို့သာဓု၃ချိန်ညီမယ်ကြီးဘာဖြစ်လဲဝမ်းမြောက်ဝမ်းသာခေါ်ကြရတာပေါ့အေးဒါကြောင့်မို့လို့ကျေးဇူးတော်ရှင်မဟုတ်ပေါ့ဆရာတော်ဘုရားကြီးကကံမြေလုံးဖွင့်ပြီးတော့ကိုယ်ခန္ဓာဖြစ်စဉ်ကိုကြည်လို့ဆိုတဲ့ဆိုတော့ဘာနဲ့ဘာတွေ့ရတယ်လဲဆိုတော့ယုံနေနာဘာနဲ့ပါလဲကဲခန္ဓာပေါ်ညံဆိုင်လိုက်တော့ညံမျက်လုံးဖွင့်ကြည့်တော့ယုံနဲ့နံတကယ်လို့ကံမျက်လုံးဖွင့်ကြည့်တော့ယုံနဲ့နံတွေ့တယ်လို့ပဲညံမျက်လုံးဖွင့်ကြည့်တော့ယုံနဲ့နံကိုတွေ့ရတယ်လို့ပဲကံမျက်လုံးနဲ့ကြည့်ရင်တော့ဘာနဲ့ပါလဲပုဂ္ဂိုလ်တတ္တဝါငါဆိုတဲ့ခန္ဓာပစ္စကတရားကြီးကိုတော့တွေ့ရခန္ဓာပစ္စကအဲညံမျက်လုံးဖွင့်ကြည့်ရင်တော့ယုံနဲ့နံခန္ဓာ၅ပါးယုံနဲ့နံ
干面龙不接呢看呢便是的干这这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 这好的不啦年年龙昆吉也喏看那阿爸有那那爸哦干年龙我昆吉来也喏看那比斯嘎对吧哎你看那阿爸哥我那门那个表给的喽干脆有路阿拉讲的阿里呢帮助表面喽骗你的比不满的那一条的喏旅游不满的那一个不都阿老辈的干的阿个哦你看那个一起来的啦干脆有路阿哈拉讲的阿里帮助表面的喏大家看那边是干的啦，哎，你看那边是干的啦，结果我们那个白天太阳没落标个嘞，五八八的不哇，啊，那边看那边是干的啦，结果这长谷变的啦，不哇谷变的，看那阿爸有那那帮个，这长谷变的啦，看那谷变的，看那过年来晒来晒来个，今天没有多注意啊，看那没有嘞，哦，看那边是干的啦，结果不哇，看那阿爸有那那帮个，看的不哇耶。我端对比呢但是你要不要不过来比你过来比你难道为了要来比是的过嘛啊比你干嘛比了那里给了比哦可以收了没呢可以没收给家庭你的样没有要比所以其实还没有比较的过很年不能不但是过看那个嘛为什么他的学的为的为啥的啥几个比是有啥的我没幸福了哎哎那里干的家都白拿了过白拿了那目的就是那边嘛是比较路线的但是不是不但是看电台里面明明也在那嘛来 DBC 有啥的也是你的对不对是不是给咱片也看那帮年赛比的标价咱不能没有对呀的来说都没有不能没有吧你不是的嘞不哇也看那也 DBC 有啥也别没有吧都没有对呀的呢哎你都没有的了我哪来嘛你把我要干没路的我保卡。好的不啦你都没有嘛不管不嘛当天你来你把说的把门的嘛没哭。你都没有过哪来嘛然后你把说的把来嘿说的你把我的我家比了你把我家没你把我那边没。哎大家没路看那帮人在来在搞不能没有对呀嘞。哎你都没有过免说不要先过到免去回家他的地的那都爱带某个下的不要一个不管也得别个碰水了不如嘞我来我也没哪里哪也没没来没也没归来归也没没来没也没他不管不标了把我标你我也哪也归也归也没也来这没也来的的钱哪里来钱也来生意所言都看了都看了哎你都看不都看背没了不忘了背的你不都看背你的不忘压了了你都看压了路不忘记面没要你都看压吧那不忘记面没要你都看你背吧给哎这一三你不忘面没要你都看你背吧路呗别别那呗别别哎这一三没别别不都呗别别我拿这一摸过呗好的不啦咱不都别的都夸的。咱不管出的那边我一年的咱哦买了的那边咱那边讲表的话哦咱不是先来先米哎你不管都夸的胡的都地都夸我那边没关系的地都夸的不都夸的。不管别都夸的路漫的。把路别都夸的嘞。给咱们看看俺把有难的马鸡来的把皮来皮皮。撇拉也撇没的撇比撇的阿嘞强大的啦深夜的啦撇阿的嘞都看撇阿的嘞撇都看呢撇都看呢撇都看说了你撇都看呢撇都看呢不都看别的嘞了说了看哪个别的好点不啦买了撇撇都看呢撇都看撇阿的嘞撇大大的撇不撇大大的撇路撇阿的嘞都看撇阿的嘞都看说了撇撇个把的啥嘞说了都看的啥哎哪里大地下地不忘过讲讲你的嘛路。好的不啦不忘讲你的咱们就接触到就没过下到别的一个啊出别的你嘛我们的一面你的那边没标啦。哎呀不忘求的那边我标啦。把求的那边嘞哎你不忘他不开路没撇步第三年给三年给大年别也呢不能干动啊撇别那边嘛不。
ဟုတ်တယ်မလားဒါဖြင့်ဖြည့်ပြီးတော့ပြည့်တယ်ဆိုတာလည်းတခြားလားဒုက္ခလားဒါဘယ်သူပေးတဲ့ဒုက္ခလဲခန္ဓာကပေးတဲ့ဒုက္ခဦးနာသိမွေးကွဲဆိုတာဒီဘယ်သူပေးတဲ့ဒုက္ခဘဝပေးတဲ့ဒုက္ခနော်ဒါဖြင့်ဒီဘဝပေးတဲ့ဒုက္ခကိုမသိခင်ကိုတော့ငါသိရဲ့လားခန္ဓာပေးတဲ့ဒုက္ခကိုရောသိရဲ့လားဟေးနေမကောင်းခေကူရင်ပြောက်တယ်ကွာပတ်စံရှိဖို့အရေးကြီးတာဟုတ်တယ်မလားဒါဘဝဒုက္ခ
ဟေးလုံမနေနဲ့ဒီဘဝရလိုက်တော့ဥကိုအိုးရမယ်ဟုတ်တယ်မလားနာကိုမဘာဆေးတင်နဲ့ကုကုမရဘူးရပါမလားဘလောက်ပဲအကုန်ကြခံဟုတ်နိုင်ငံရခြားတိုင်းတစ်ပါးသွားကုချင်းကုမကုချင်းနဲ့တရားမင်းကြီးဆင့်ကုလည်းရပါမလားသာပြီလို့လေဘဝပေးဒုက္ခကိုကောင်းကောင်းကြီးခံရမှာလေမယူကိုယူရမှာမယူလို့နေဖြစ်ပါမလားအဲဒါရမလို့ဒါဟာဘဝပေးတဲ့ဒုက္ခတွေခန္ဓာပေါ်မှာမတွေ့ရဘူးလားခန္ဓာပေးနေတာကလည်းတခြားတွေလားဒုက္ခတွေလားဘဝပေးဒုက္ခရဲ့ခန္ဓာပေးဒုက္ခရဲ့ကဲနောက်ထပ်တွေ့ရတဲ့ပစ္စည်းဥစ္စာဆိုတာလည်းကြည်စမ်းပါဦးရလာရင်တော့ကုန်မယ်ဆုံးမယ်ရှုံးမယ်ပျက်စီးမယ်ကုန်မယ်ဆုံးမယ်ရှုံးမယ်ပျက်စီးမယ်ဘယ်သူတွေလဲအဲ့ဒါလေးချမ်းသာသလားမချမ်းသာဆင်းရဲသလားကုန်တယ်လေဟုတ်တယ်မို့လားစားရင်စားလို့တော့လို့ကောမကုန်ဘူးလားအိမ်မှာတကြဲကြဲရံဖြစ်ရတာဒီကုန်မှုကြောင့်ပဲဆုံးတော့မဆုံးဘူးလားလိုချင်လို့လေသူများပေးအတိုးအရင်လေးလိုချင်တဲ့အတွက်ကြောင့်အရင်လေးသူများပေးထားသလားမပေးဘူးလားပေးလေပေးရောဘာဖြစ်သွားဆုံးသွားအရင်မှာကိုပြန်မရတော့ဘူးဆုံးတဲ့ချိန်ပေါင်းတော့နေရဲ့လားကဲကွာသူများပေးရတာစိတ်မချဘူးကိုယ့်ကိုပစ္စည်းလေးလောင်ဝဲဆိုပြီးမလောင်မြန်ဘူးလားကိုယ်လက်ထဲကြမှာဘာဖြစ်သွားဈေးရကွာပြန်ပြီရှုံးသွားပြန်ပြီဟုတ်တယ်မို့လားမှန်းချိကြိုက်ရလားဘဲကွာဒါဖြင့်ဘလူးမှမပွေးဘူးကွာတစ်တာတဲ့ဖြစ်တာမကွာမြေကြီးတဲ့လှဲ့တာမကွာမြုပ်တာမကွာဆိုမြုပ်တာပြန်တော့လေပိုးရချာပုံးစားရှိတော့ရန်သူရုံးငါးပါးဖြစ်စီတော့ဂုံမြန်ဟုတ်လားမပြည့်စည်ဘူးလားအဲ့လိုပြည့်စည်တော့တက်တာရလားမတက်တာတဲ့အတွက်ကြောင့်ချမ်းသာသလားဆင်းရဲသလားအာတနှုံနှုံလေဟိုတစ်ချိန်လုံးကကြားခဲ့ဘူးလေကြားလိုက်ဘူးလေလေပစ္စည်းတွေငွေတွေကတတ်နိုင်နေမှာရှိသမျှအဲ့ပစ္စည်းတွေရောက်မွားပြီးအပ်ထတာကုံမာလျောလားသိပ်မကြအောင်ဟုတ်တယ်မလားအဲ့တော့ခင်ဗျားတို့စိတ်ထဲဘလက်နေလေချမ်းသာရဲ့လားအဲ့ဒီသူစိတ်အဖြစ်ချမ်းသာရင်ဆင်းရဲနေတယ်ဆင်းရဲနေတာဗောဆင်းရဲနေတာဒီဒုက္ခလားဒုက္ခအဲ့ဒီဒုက္ခဘယ်လူပေးတာလဲဟာအေးစိတ်စိတ်ပတ်စံမရှိတဲ့ကောင်ကတော့မခံအောင်ဟုတ်တယ်မလားငွေကြီးတဲ့ကောင်တွေခံလိုက်ရတာပဲဟုတ်လားဒါဘလူပေးတဲ့ဒုက္ခတွေဘယ်သူမှအပြစ်မတင်နဲ့ဘဝရလာတဲ့ဘဝပေးတဲ့ဒုက္ခခန္ဓာရလာလို့ခန္ဓာပေးတဲ့ဒုက္ခပစ္စည်းဥစ္စာရလာလို့ပစ္စည်းဥစ္စာကပေးတယ်အဲသူများအပြစ်တင်စရာရှိရဲ့လားအစတည်းကငါမကောင်းတာလို့သတ်မှတ်တာအစတည်းကခင်ဗျားတို့တဏှာနဲ့ဒီဘဝဒီခန္ဓာကြီးကိုတောင်းလာခဲ့တာလေမလူချမ်းသာကြီးဖြစ်ရပါလို့ဤငါချမ်းသာကြီးဖြစ်ရပါလို့ဤတဏှာနဲ့ဆူမတောင်းခဲ့ဘူးလားကိုယ်ပါသိနေပြီလေလူချမ်းသာကြီးလားလူစင်ရဲ့ကြီးလားအေးနင့်ခိုင်တဲ့နင့်ကနင့်ခံဆိုပြီးကိုကိုကိုဆုံးမဟုတ်တယ်မလားဒါရထားပြီးလွတ်ပြီလို့လဲမရဘူးဒီဘဝဒီခန္ဓာကြီးသေပစိလေးဟာဆိုတော့နှိမ့်ဆက်ပြန်ရင်လဲအတ္တကိလမတာဖြစ်ပြီးဟိုအပယ်ဆောက်ထုတ်ကြအောင်မကိုကိုကိုနှိမ့်ဆက်မနှိမ့်မနှိမ့်ဆက်တာလေအဲ့တော့အေးလက်လွန်ခြေလွန်ဖြစ်ကုန်ပြီဒါဘယ်တော့မှသိရလဲဆိုတော့ဒီနေ့ပါဗာမျက်လုံးဖွင့်ကြည့်ဉာဏ်မျက်လုံးဖွင့်ကြည့်တယ်လို့သိတာနော်တကယ်လို့မြန်ကံမျက်လုံးကြီးနဲ့သိကံမျက်လုံးကြီးနဲ့မြန်ကြည့်နေရင်မမှတ်ဘူးဟုတ်တယ်မလားတိုက်ဆိုင်မှုပါကွာတခါတရံကံမကောင်းတာလို့ဖြစ်ပါစေလေလာပေးတဲ့ဆရာစီကွာရေတရားချစ်ရအောင်ဘယ်ရမကများတော့ခြေခဲ့တဲ့ချိန်ပေါင်းကောနည်းရလားဟာယရနာဒီပန်ထုံးဟဲ့ဆိုလဲမထုံးလိုက်ရဘူးလားဟာကုံရောဗျာကောင်းတယ်ဆိုရင်အကုန်လိုက်လို့တာမလို့ဘူးလားပြင်းလို့ရမလားဘာဒုက္ခတွေလဲဘဝပေးဒုက္ခတွေခန္ဓာပေးဒုက္ခတွေပစ္စည်းဥစ္စာကပေးတဲ့ဒုက္ခတွေပစ္စည်းဥစ္စာပါလာနေတဲ့ပြည်နဲ့နောက်မှာဒုက္ခကကပ်ပြီးတော့ပါလာတယ်။ဘောကပရိဒေဝကကပ်ပြီးတော့ဘာတတ်နိုင်လေလဲလောနေပြီနော်။အဲ့ဒါဒါဟာဘယ်တော့မှမြင်တဲ့အမြင်လဲဆိုတော့ခုမှမြင်လမ်းတစ်ဝက်ရောက်မှမြင်တဲ့အမြင်နောက်ကျောင်းပြန်ကြည့်လို့မြင်တဲ့အမြင်လေဟုတ်တယ်မလား။အေးဒါတွေကချမ်းသာတွေပေးတယ်လားဆင်းရဲတွေပေးတယ်ခါဆင်းရဲဆင်းရဲကြောင်းပဲဆိုတော့အပူကိုဒုက္ခမဖြစ်ခြင်းတော့အရိယာပုဂ္ဂိုလ်တို့ကြတော့ပစ္စည်းဥစ္စာဟူသည်မြတွေကိုဖွင့်နေစကွဲကြောက်ခဲတလေသဘောထားတာအရိယာပုဂ္ဂိုလ်တို့ကြတော့ပစ္စည်းဥစ္စာတွေကိုဖွင့်နေစကွဲကြောက်ခဲတလေအမကိုကတော့မသိတဲ့လူတွေကတော့ယတနာစိန်ကြောက်တယ်ဟုတ်တယ်မလားသူဒုက္ခကြီးကိုအပူမပိုးစေခြင်းလို့
ဟုတ်တယ်မှာဖရာစာကြည့်တော့အရိယာသူတော်ကောင်းတွေကြတော့ဒီပစ္စည်းဥစ္စာရဲ့ဒုက္ခကြီးအပိုဒုက္ခကိုမခံရင်တဲ့အဲ့အတွက်ကြောင့်စွန့်လို့ရတာစွန့်မပြီးစွန့်မပြေဘူးလားမဟုတ်ကြတော့ဘုရားရှင်ကလည်းသတိပေးတယ်ညံနဲ့စွန့ညံနဲ့စွန့တယ်ဟုတ်တယ်မဟုတ်လားဟဲ့တင်စားပါတယ်ပစ္စည်းဥစ္စာတွေရဲ့ပုံမှာညံနဲ့စွန့တာဟဲ့ကြောသိဟုတ်တယ်မဟုတ်လားသတိမပေးဘူးလားဘာနဲ့စွန့ရမှာခင်
ဒီဘဝဒီခန္ဓာကတော့မိမိတို့တဏှာတရာလို့အတူတကောပန်းလာတာဖြစ်တဲ့ကြောင့်သူ့ကိုယ်တော့စွန့်လို့ရရဲ့လားမရတဲ့အတွက်ကြောင့်သဲနေရမှာပဲဒါကြောင့်အရိယာပုဂ္ဂိုလ်တို့ကဘာသာဟဝေပြည့်စက်ခန္ဓာခန္ဓာ၅ပါးယုံနာနှစ်ပါးဝန်ထုတ်ဝန်ကိုကြီးတယ်ဒါကြီးမထမ်းကျင်တော့လေထမ်းထားတာလေးလုံးကြီးတယ်လေမြန်မြန်ပြစ်ချခြင်းနေပြီပြစ်ချလို့ကောရရဲ့လားဒါဟာဒီနေ့လမ်းတစ်ဝက်ရောက်မှအမြင်မှန်နဲ့မြင်တဲ့အမြင်ဟုတ်တယ်မလားဟိုတုန်းကအဲ့ဒီလိုမြင်ခဲ့ရဲ့လားအေးမမြင်ခဲ့ဘူးမမြင်ခဲ့တဲ့အဲ့အတွက်ကြောင့်နှလုံးသွင်းနေကောမမှားခဲ့ဘူးလားနှလုံးသွင်းမှားတယ်ဆိုတာကတခြားတယ်လားအာယောနိသောမနတိကာရလားနှလုံးသွင်းမှားခြင်းကဘာလဲအာယောနိသောမနတိကာရဘဝအပေါ်မှာကောနှလုံးသွင်းမမှားဘူးလားခန္ဓာအပေါ်မှာကောနှလုံးသွင်းမမှားဘူးလားเออไอ้นี่တော့ခန္ဓာ၅ပါးယုံနာ၂ပါးတွေကိုယနေ့လမ်းတဝဲရောက်တဲ့အမြင်နဲ့ကြည့်လိုက်တဲ့အခါကျတော့တခြားလားဖြစ်ပြီးတော့ပြက်တာလားခန္ဓာ၅ပါးယုံနာ၂ပါးကဖြစ်ပြဲဥပ္ပိစိတ်တဝါနိရုဒ္ဇံဒီဖြစ်လာရင်တော့ပြက်မယ်ပေါ်လာရင်တော့ချုပ်ပြောက်ပေါ်လာရင်တော့ဖြစ်လာရင်တော့ဒီနေ့လမ်းတဝဲရောက်လို့ဝိပဿနာဉာဏ်လေးကိန်းမှမြင်တဲ့အမြင်တော့ဟိုတစ်ချိန်လုံးကအဲ့ဒီလိုမြင်ခဲ့ရဲ့ယင်းနေ့မှာဖြစ်ပြီးတော့ပြည့်နေတယ်ဆိုတဲ့ယုံ난ခန္ဓာရဲ့ဖြည့်ခြင်းသဘောကိုမြင်တဲ့အတွက်ကြောင့်ယုံ난ခန္ဓာဟူသမျှအတွေကနှိမ့်စလားအနှိမ့်စလားဘာတယ်လဲသိသွားပြီဘာနဲ့သိတာလဲဉာဏ်နဲ့ဘာဉာဏ်လဲဝိပဿနာဉာဏ်ခုမှသိတာနော်ဒါဖြင့်ခန္ဓာကဘာယုံ난နှစ်ပါးဟူသမျှတွေကဖြစ်လာရင်ပြက်တာကနှိမ့်စလားအနှိမ့်စလားဒါဖြင့်ခန္ဓာ၅ပါးဟူသည်အနိစ္စလက္ခဏာရှိတယ်မရှိဘူးလားခန္ဓာ၅ပါးဖြစ်လာတာကပြက်ဖို့ရန်ဖြစ်လာတဲ့အတွက်ကြောင့်ဖြစ်လာတာကအနိစ္စပြက်သွားတာကလက္ခဏာဖြစ်လာတာကပြက်သွားတာကဘာလက္ခဏာရှိဘာဖြစ်လို့လဲဖြစ်ပြီးပြက်လို့ဖြစ်ပြီးဘာလက္ခဏာလဲအနိစ္စလက္ခဏာရှိတယ်လို့မသိဘူးလားအဲ့ဒါသိတာကဘယ်သူလဲအဲ့ဒီညာဘာညာခေါ်မလဲအနိစ္စလက္ခဏာညာဘာညာလဲအနိစ္စလို့သိတာလက္ခဏာကိုကြည့်ပြီးတော့အနိစ္စလို့ဖြစ်ပျက်ကိုရှုနေတဲ့ယောဂီပုဂ္ဂိုလ်ရဲ့တဏ္ဍာမှာအပျက်ကိုလက္ခဏာကိုကြည့်ပြီးတော့အဲ့ဒီခန္ဓာ၅ပါးယုံနာ၂ပါးကိုအနိစ္စလို့သိနေတဲ့ဉာဏ်လေးဟာဝိပဿနာဉာဏ်တော့ဝိပဿနာဉာဏ်ပါပဲဒါပေမဲ့အနိစ္စလက္ခဏာကိုသိနေတဲ့ဉာဏ်ဖြစ်တဲ့အတွက်ကြောင့်သူ့ကိုအနိစ္စလက္ခဏာဉာဏ်ဒါသိလာဆိုတော့ဘုန်းကြီးကဇွတ်သိခိုင်းတာမဟုတ်ဘူးနော်မဲတို့ရှုမှတ်ပွားများအားထုတ်နေတဲ့ပုဂ္ဂိုလ်ရဲ့စိတ်ထဲမှာလှိုက်လိုက်လဲလဲကိုအနိစ္စလို့ထင်လာတာမြင်နေရတာကသူအပြက်ကိုမြင်နေတာမြင်နေရတာကသိလာရမှာကအနိစ္စဒုက္ခအနတ္တအဲ့ဒါဉာဏ်တက်တယ်လို့ပြောတာဒါဟုတ်တယ်မလားဉာဏ်ဘာဖြစ်လာလဲတက်လာတယ်ဖြစ်ပျက်ကိုတော့ရှုနေတာပဲနော်ရှုနေရမှာကတခြားလားဖြစ်ပျက်လားတောင်ရွတ်မြောက်ရွတ်မရွတ်နဲ့နော်လုံးမယူနဲ့ဖြစ်ပြဖြစ်ပြမရှိတော့ဘူးပြက်သွားပြီပြက်သွားပြီလို့ထပ်တလဲလဲပွားများပါများလဲများကောညံအမြင်ကဘာကိုမြင်နေအပြက်ကိုဘာကိုမြင်နေလဲအဲညံကသိလာတာကြတော့ဘလို့သိလာမလဲအနိစ္စဒုက္ခအနတ္တအပြက်ကိုကြည့်ပြီးညံထဲမှာသိလာတာနော်ဘုန်းကြီးကသိခိုင်းလို့မဟုတ်ဘူးသူများသိခိုင်းလို့မဟုတ်ဘူးကိုညံကိုသိလာတာကိုပါရမီပေါ့ဗျာဒါတော့ပါရမီစလိုက်အားလျော်စွာအနိစ္စလို့သိလာတဲ့ပုံကိုယ်တွေကမရှိဘူးလားအဲ့ဒီညံကိုဘာညံလို့ပြောကဲဒါဖြင့်အနိစ္စလက္ခဏာညံဆိုတာသည်ဖြစ်ပြီးတော့ပြက်တာကိုသူရှုနေတာနော်ဖြစ်လာတာသည်ပြက်ဖို့ပဲပြက်သွားပြီးတာနဲ့ဒီပိုင်းနဲ့ပြီးရောလားဆိုတော့ထပ်ပြီးအစားထိုးဖြစ်ပြန်ပြီမဖြစ်ဘူးလားထပ်ဖြစ်ပြီးတာနဲ့ဒီပိုင်းနဲ့ထပ်ပြီးတော့ဒါဖြင့်တဏီလုံးခိုင်းကြည့်တော့လဲဖြစ်နေပြဲဒါမင်းဉာဏ်ကဒါကိုမြင်လာတဲ့အခါကျတော့ဟာဖြစ်လိုက်ပြက်လိုက်ဖြစ်လိုက်ပြက်လိုက်ထာဝရတည်တတ်နေမယ်လို့ထင်တယ်တည်တတ်နေရလားဒါဖြင့်ဉာဏ်ကိုသူကဘာလို့ပြနေလဲပြက်ပြဉာဏ်ကိုဒါဖြင့်ဖြစ်ချင်းပြက်ချင်းနဲ့မင်္ဂလာမရှိတဲ့ကျက်သရေမရှိတဲ့ဘာဖြစ်လဲအပြစ်ကြီးနဲ့ဉာဏ်ကိုပြနေတာပြတော့ဉာဏ်ရဲ့အာယုံနဲ့မှအမြင့်ကိုယ်တဲ့ကချမ်းသာလာမလားဆင်းရဲလာမလားဆင်းရဲလာရင်ဒုက္ခလားဒုက္ခလား
Dapat nian lagi bahagu mien ni. Abiye ku mien ni deh. Bahagu mien ni deh. Mien ni ya maga abiye bila daga doka. Bila daga. Nada kan nanya yang dia asal dia kaji no. Tetapi bagu ni jauh sini dah, kah kah dah, ni jauh kah dah. Doka lu tu mien ni dah. Bahagu mien ni deh. Enak doka lekan aji mau, doka wira aji mau bu, mana tu show ni dah iya. Yau dia ni pau bian ni deh, doka iu show ni dah. How do you know? That dhokha lo dhusai jama ayum ya nevi. Balu miyene vile. Dhokha lo miyene vi. Dhokha athem ya nevi duha. Ida dhokha athem ya nevi pogo miyoga mashi vula. Shiu miyene. Ida arik pogo yatna nama miyene ya raga. Apie. Vila ya raga. Miyene ya raga. Apie go miyene. Apie lakana go miyene biyo. Eri lakana ha. Dacha khana ngaba. Dacha la khana ngaba la. Eri khana ngaba go duha balu biyole. Dhokha. Abiye lekana aku cik bisu ni dah no. Eni abiye cik mien ni aga ni kanan apa aku dua balu mien ni dah doka. Doka lekana aku cik bisu doka lu ti melau la. Eni ti deh ni ane ga doka lekana ni. Koko koko cinta ame no. Tanya elok antau deh kajar orang ngata panjen le surau tu boh bahu. Doka lekana ni. Doka lekana ni kini ni kama yogi bogo ada cah su ni dah la abiye su ni dah. Abiye kata cah la lekana la. Tapi di kanan apa pilih lah dah di pilih pilih dua lagi dah cakap doka. Dunia ni mah ten lah dah doka lu ten lah deh no. Hari doka lu ten lah deh. Apa yang gumi bin kanan apa aku doka lu suruh ti ni dah liga ni. Hari ni apa ni le? Doka lekana ni apa ni le? Tapi di kanan apa yang nanti hari di pilih pilih lagi deh dua jauh. Anissa lekana aku masih hula. Doka lekana aku masih hula. Hari Anissa doka pilih ni deh. Hari deh hari gua mah pilih panai lu taji lah. Ya elah, kena ambil mabie panai lu tau mana jila isan, tau lu le, tau mana lu le, tapi ada lu biar mula, ada ada lu, berdoasai, ni san doka kali berdoasai dah, patu show ni dah kali, cah show ni dah lah abie lah, abie hari cah lah lekanal, tapi di kana ngapa kau tu ka ada lu mien lah dah lah, ada ada, ni lu tu jadi hari cah lah niya lah, ada banyak lah, berdoasai. Nada lekna apa sahaja, hodem la. Anisa bawa dia jangan ini dia, bacaan ini le. Karena pilih khusus ni dah no, bacaan ini le. Oh bawa dia ubian jila ubian apa, bawa hodih, orang tu mui kue, bawa hodih, orang tu mui kue, so orang naya kuya kuya mui ada ni kau ye la, tenda ye la. Ya kan ayi jibian lo kan, wala kubo gani, makori jonsa boi di dah tuan ni deh, tu jang tuwa la aduwa, lubo waga bawa le, aduwa, lubo waga, eri aduwa go, aduwa lo mabian awlo, mika tu tenakar tu, we sari ne pung pi biro, tada lah matau la, kau ni lah ya, tengah sese jilai do, tuwa la aduwa, enak mian ten deh, so dah ayu amu amai gani yali, hodeh mula. Dah, sekarang ku dini si dia nyamnya lom ni cilai dia kau mah di bawah ini tu bala adu bala. Oh, bawah ga bago biar, adu bago biar eh kanda ga anesa doka anada tomio biar, kanda ga tomio mah biar ula, bawah ga bago biar, pernah ku sih tu, tapi ku yang kata no. Kau kena bawa nyanyi lu tu yang dia bawa ni kena aku jin ni dah. Bawa kan bahagu biar ni, aduh ba. Kurung kan mienge ya lah. Kena kan bahari gu biar ni, ni sah. Longyu, alam bawa ni dong. Kau kau tu long mah kan, lekana pun dia mupi tu. Betul ni le, ni sah, doka, anada, aduh ba, pun dia cile. Bawa jibian oleh aduwa, kena jibian oleh nisa doka, anda kau nak dekuk mama bah? Tapi pamer lu ni jila. Perungan esok di ni mah wibadana alukli atau milu, amian mali agama. Ada mula? Hei, horongan ayo pibi lo, pida bade, pibi pida bade esok. Di kena ngapa? Yunan na baju go, tuba belu biol esok. Nisa lekana mama ye ne nisa kuat nyereh. Hadeh mula, nisa he mierde gua, mau riba gua, mana riba gua, mana kahdai ma, mana kahdai ma suwe, ada kah lo?
กูอาเปนี่ล่ะเนาะเบรงอ่ะได้เลยอ่ะไม่นูรองนูล่ะได้เลยสรุปโหเดี๋ยวมุล่ะอนิจจังเปี่ยวตัวไปบาเปี่ยวตัวไปล่ะถ้าไม่เมียเลยตะบอยเปี่ยวตัวไปล่ะตูเปียวนี่ล่ะเนี่ยกูอ่ะเนี่ยไอ้หุบเดตะบอไม่จ๋าอูล่ะบาผิดตัวไปเลยนะลงด้วยมาตัวไปมาโหล่ะทีนี้มานะลงด้วยหมานเนี่ยเลยจีเลยจีเลยก็อนิจจังนะลงด้วยมาเนี่ยจีไล่တော့โหตะเฉยนู้นก็นะลงด้วยหมานเนี่ยเลยจีเลยจีไล่ก็ตะบอไม่จ๋าอูล่ะ อนิจจังก็ตัวอนิจจังรู้ပြောနေတာโอ้อนิจจังรู้อนิจจังรู้ပြောတာလေးตะบอไม่จ๋าอูล่ะอนิจจังก็ตัวอนิจจังรู้ပြောနေတာโอ้อนิจจังรู้อนิจจังรู้ပြောတာလေးตะบอไม่จ๋าอูล่ะดาဖြင့်เอริหมาได้ไอ้ด้วยจ้ะโกตันตันมาบาดิบ่ล่ะเลยโหลโซได้คาจ้ะတော့ขันธ์5บายกนั้น2บาอนิจจังเตยาก็นิจจังโหลหมัดเด้หมัดหมัดทุกบ่ตัวไปอำ่มาอีทุกบ่ตัวพี่เนาะบาตะคู่แหละ อ่ำมาเนี่ยอติมาเบ้อพอมาแล้หลุไม่อนิจจลักษณะพอมาเบ้อพอมาแล้แกอนิจจลักษณะพอมาบะเนเฉ่พอล่ะอ่ำมาบะเนเฉ่แล้อ่ำมาอติมาอยู่มาดาဖြင့် แกดาเมโทโทเวอนิจจลักษณะบอมาตรงเจ็ดชื่อตะโลดุขขลักษณะเยอปอมาแลบะเนเจ็ดชื่อมะแลเบตุรีแลหลุเมเดคาจะมาอ่ำมาอติมาอยู่อุมาอ่ำมากะบาวิปัลลาตาเตญญาวิปัลลาตาอติมากะอยู่มากะตะจาบอมาละดุขขลักษณะบอมาละ อนิจจลักษณะบอมาตรงเจ็ดชื่อตะโลดุขขลักษณะบอมาชื่อแต่ตรงเจ็ดก็แลโซจีซันอเปิสงบลูပြောมะแลดุขขก็ทุกขโลหมัดเดดุขขก็ทุกขโลติเดดุขขก็ทุกขโลอยู่เดไม่อยู่เกบูล่ะเพชิทีนี้มาเปลี่ยนจีล่ะเนาะลนเกปี้ต่อกาละเหมียวสว่าตรงว่ากูม้าเกเดอะหมาบะลောက်ซัวตะเลสร่ากูပြောจินโลบา ဟုတ်တယ်မလားတရားမလို့အနိစ္စဒုက္ခပြီးတဲ့ကြီးကဒီအနိစ္စဒုက္ခကိုဒီနေ့တခြားကိုပြေးဆိုင်တာလားအနတ္တကိုလားဒါဖြင့်အနတ္တကိုပြေးဆိုင်လိုက်တဲ့အခါကျမှဒီနေ့မှအမြင်မှန်ရတော့နောက်ကြောင်းလေပြန်ကြည့်ရောဟိုတစ်ချိန်လုံးကအနတ္တကိုအတ္တလို့မထင်ခဲ့ဘူးလားအတ္တလို့မမှတ်ခဲ့ဘူးလားအတ္တလို့ကမသိခဲ့ဘူးလားအတ္တလို့ကမယူခဲ့ဘူးလားအမှားဘယ်နဲ့ချက်ပေါ်သွားပြန်တခြားပေါ်မှလားအနတ္တလက
lo ti de atta lo yu de le mi yu ge bu la ke be chei ma po lwin de le so yin mya tu ta le de tami le de mi le de ya do ba chouk pe da le pe chi le ne chu chi jiu le ne le be chei pe da do ba do nya do le ba chouk le lai pya chu ba chouk mi bu lo la a ri lai pya a la a te atta ko byo da atta ko chouk pe da ba ko chouk pe le အော်တချို့နေရာတွေရှိသေးတယ်ဒီနေရာတွေရတော့ဗျာအလောင်းတော်မှာတွေ့ရတာမှမဟုတ်ပဲသေးတဲ့အခါမှာဟုတ်တယ်မလားဟိုတော်တွေပါတွေကြတော့ခုနှစ်ရက်လည်တဲ့နေကြလို့ရှိရင်သွားပြီပုဒ်တန်ကိုသွားအဖိတ်တာဟိုကနေပြီးတော့ခဲလုံးလေးတစ်လုံးသိရကလေးတွေပဲကောက်မလာဘူးလားအေးလိုက်ခဲ့ပါနှစ်ပြင်ကြရင်ရဲလေရှိတဲ့အတွက်ကြောင့်ပါလဲဆွန်းတော့မှာရဲလေဆွန်းတော့ပြည်တရားနာကြွပါဆိုခေါ်မသွားဘူးလားဘုသူခေါ်သွားတာကြီးစံကြီးစံဘုသူခေါ်သွားတာလဲဆိုတော့အတ္တလိုက်လာတယ်လို့သူထင်တယ်ဟုတ်တယ်မလားဒါတခြားမဟုတ်ဘူးလူကြီးသူမတွေကိုယ်တိုင်လုပ်နေတာလူကြီးသူမတွေမလုပ်ဘူးလားအဲ့ဒါဟာတပါလဲမယ်အတ္တလို့ခေါ်တယ်အသက်လိုက်ကြဝိညာဉ်ကောင်လေးအတ္တလို့ခေါ်တာဒီတခြားလားအသက်လိုက်ကြဝိညာဉ်ကောင်လားအနတ္တကိုအတ္တလို့သူမှတ်နေတာနော်အနတ္တကိုအတ္တလို့သူသိနေသလားမသိဘူးလားအဲလူကြီးသူမတွေကဖိတ်သိနေကွာဖိတ်သိနေသွားလှုပ်ဟာဆိုတော့သူအဲ့တန်တလာလုံးပြီးသွားတော့တာတစ်သက်လုံးအလိုက်ကြီးမှတ်မထားဘူးလားအမှတ်တွေလည်းမမှားဘူးလားအသိတွေလည်းမှားမသွားဘူးလားအဲ့နောက်တရားပွဲတွေပါတယ်ကြတော့ဝိုင်းပြီးဆွေးနွေးတဲ့အချိန်လဲကြတော့ဘယ်တော့မှသရေလျှောက်တာတွေဟဲ့ဆိုပြောတော့တာပဲစုံနေတာဟုတ်တယ်မလားအဲ့ဒီတွေကပါလဲအယူလွဲသွားပြီအယူမလွဲဘူးလားဘယ်ပေါ်မှာလဲမေးလို့ရှိရင်အနတ္တလက္ခဏာပေါ်မှာဘယ်ပေါ်မှာလဲ
เอ้ยโทนี่ดูไปเล่นนั่นบักกะบวางกะปีเดเลขนากะตะชาเลขนาละอัตุบะเลขนาดาเพียงไอ้อัตุบะจีโกเลยอวิเดเนผ่องไมกะตนคะรีเนผ่องมันเนจีบีเตี่ยวแท้จิตยุ้งเนาะอัตุบะจีโกตุบาลุเทนตัวอย่างมันตุบาลุหมั่นตัวอย่างมีเนาะอัตุบะโกบาลุหมั่นเดตุบาลุหมั่นบีตุบาลุเลยตะเตะตรงตีมะตัวอูล่ะ เอ้าหลูจี้ตุมารีก็กะเลมาเอ้ยอยวยย่องเหมือนมะจันได้ผู้บาผิดเลยตนคาเล่นนี้ตีนไปไม่กะเล่นนี้ตีนไปไม่ฮู้ล่ะงาหลูจี้นี่ดาเวเนาะอำมาม้าอ๋องลุบไปนี่ล่ะเอ้โหว่าแลบาผิดตัวแลดิอำมาจี้นี่หมาอธิดิหมาไปเลยเปียวตะเตะลงอยู่ดิหมาตัวดล่ะมะม้าฮู้ล่ะแกเปียผู้นี้ตะบาอตุบาอีโดเปียวดอใจบามะมะตาอีโดเปียวดอใจบามะผู้นี้ปิเมียนล่ะอะอสะเลยอ่ะเนี่ยเค้าเนี่ยอำมาม้าเย อธิมะม้าเยอายุมะม้าเยเปล่าจริงๆโหลเปล่าตัวไม่จอกกูเอาเถอะมุล่ะอำมันเปล่าล่ะดิถ้าอำมาล่ะอำมันล่ะว่าตะชู่อ่ะเลยเปล่าแต่อศีพญาอ่ะเลยจี้เลยเปล่าเนี่ยหมั่นไหนเนี่ยไม่ก้องมาเลยหมั่นไหนหมั่นน่ะจ้ายตาพญาเนี่ยมุซู้เตี่ยวไปสิเลยตัวเลยบดุเลยหมั่นน่ะจ้ายตามุซู้ก็หมั่นมาจ้ายเลยตัวปิดเลยทีนี้หนูก็ต้องจ้ายกูเด้ไอ้ตัวจี้เลยเปล่าบาเด้อศีพญาเตียฮ้อเด้ไอ้ชั่วบาเลยนานาไม่เปล่าบาว
အပူပါကိုသူ့ပါလို့မှတ်လာခဲ့သလားမမှတ်ဘူးလားဘယ်လိုသိမ်းပေးလိုက်တာလဲဆိုတော့လူကြီးသူမှဟုတ်တယ်မဟုတ်လားဘယ်သူတွေလဲငငယ်လေးတွေကတော့ဟဲ့သူဒီလိုလှအောင်ဒီလိုလုပ်ရတယ်ဒီလိုမိတ်ကလိမ့်ရတယ်ဒီလိုတနကလိမ့်ရတယ်ဒီလိုနှုတ်ခမ်းဒီဆိုရတယ်ဟာဒီလိုဆံမညှရတယ်ဟာခင်ဗျားတို့သိမ်းပေးတာနဲ့ရှုပ်သွားအတူပါကြီးသူ့ပါလို့မှတ်သွားပြီနော်ရသူဘလို့သူသိမသွားဘူးလားအဲတစ်သက်လုံးလဲပါဖြစ်လဲသူဘလို့ယူသွားသလားမယူဘူးလားအေးအဲ့တော့ဒီနေရာမှာအနိစ္စဒုက္ခအနတ္တအတုဘဆိုတဲ့လက္ခဏာဘယ်နှမျိုးလဲအဲ့ဒီလက္ခဏာ၄မျိုးမှာတစ်ခုတစ်ခုမှာဖောက်ပြန်ကျက်မှားယွင်းကျက်ဒီဘယ်နှချက်ပါလဲဒီအစိမ့်လေးကအမှတ်မှားပန်းရောင်လေးကဒီအနီရောင်လေးကအဲဒီဒုက္ခလက္ခဏာမှာလဲအစိမ့်ရောင်လေးကဒီပန်းရောင်လေးကအနီရောင်လေးကအဲဒီအနတ္တလက္ခဏာမှာလဲအစိမ့်ရောင်လေးကပန်းရောင်လေးကဒီအနီရောင်လေးကအဲဒီဘက်ကအတုပလက္ခဏာမှာလဲအစိမ့်ရောင်ကပန်းရောင်လေးကအနီရောင်လေးကကဲအာလုံးပေါင်းလဲပေါင်းကောလက္ခဏာ၄ခုမှာတစ်ခုတစ်ခုမှာအမှားတွေ၃ခုစီရှိတဲ့ကြောင့်၄၃ကြီးဖောက်ပြန်ချက်တယ်။ဘာတွေလဲ?တတ္တဝါတွေရဲ့ဖောက်ပြန်နေတဲ့အချက်၁၂မျိုးပေါ်လာတယ်နော်။ဖောက်ပြန်နေတဲ့အချက်ဘယ်နှချက်ပါလဲ?တကယ်လို့များတာဗျာဒီနေ့ဝိပဿနာဘာဝနာလို့အာမထောက်ပါဘူးမိကောင်းဆွေကောင်းဆရာသမားကောင်းတယ်ဗျာမပေါင်းသိရဘူးဆိုရင်အဲ့ဒီ၁၂ချက်အမှားကြီးတန်းတန်းနဲ့ပြေပါပဲအမှားဆိုတဲ့ကဝိပန္နတာဆိုတဲ့ကတခြားလားဖောက်ပြန်တာလားမှားယုံနေမကဘဲနဲ့သူကပိုလွန်တဲ့သဘောကိုပြောတာမှားတာဒီတခြားလားဒိဋ္ဌိလားဒိဋ္ဌိဒီတခြားမိစ္ဆာပတ္တိဧတာယာတိဒိဋ္ဌိပေါ့မှားမှားယွင်းယွင်းနဲ့မြင်တခြားလားဒိဋ္ဌိလားမှားရွေးယုံနေကသေးတာဘာဖြစ်သွားဖောက်ပြန်သွားပြီဖောက်ပြန်သွားရင်တခြားလားဝိပန်လာသလားမှားတယ်ဆိုတဲ့ကမှားတာဒီဒိဋ္ဌိပဲဟေဆိုတော့ဖောက်ပြန်သွားလဲသွားကောဘသူတွေပါဝင်လာလဲဆိုတော့တဏှာရဲ့မာနရဲ့ဒိဋ္ဌိမှားမဟုတ်တာလေးကိုသားလို့သူသိနေသလားမသိဘူးလားအာသားမဟုတ်တာကိုသားလို့သိတယ်လို့သားလို့လည်းမှတ်မနေဘူးလားသားလို့လည်းယူမနေဘူးလားအဲ့ဒါလေးများဘိုင်းငနေလဲကြသွားမယ်ဆိုရင်ဟုတ်တယ်မဟုတ်လားသူမှအယူကြီးတစ်ပိုင်းမဖြစ်ရဘူးလားအဲ့ဒီသားမုတ်တဲ့ခန္ဓာ၅ပါးကိုသားလို့မှတ်သားလို့သိသားလို့ယူပြီးတဲ့ခါကျမှလူလေကောင်းမှသားသားလေးငါသားလေးနဲ့မလုပ်ဘူးလားလုပ်လားဒိဋ္ဌိပါနေတယ်ဟုတ်တယ်မလားဒါလေးပြပြီးတော့သားလေးပါဆိုတကြွားလေးကောမကြွားရဘူးလားကိုသားလေးရဲ့အောင်မြင်မှုကြောင့်ကိုကခုံမယူရဘူးလားလူချားသူချားမှလည်းအေးအဲ့ဒီသားလေးရဲ့အကြောင်းပြုပြီးတော့မန်ဒီမာနတွေကောမတည့်ရဘူးချစ်လိုက်တာလဲတုံးနေတာဟုတ်တယ်မလားအဖိုးဘွားတွေလေချိန်လိုက်တာလဲတုံးနေတာပဲ။ဘာလို့ဒီအမှန်မှအပြီမှအယူမှကြောင့်ဘာတွေပေါ်လာလဲဆိုတော့ပပိစာတရား၃ပါးပေါ်လာ။ပပိစာတရား၃ပါး။သူ့ကိုအကြောင်းပြုဒီအမှား၃ချက်ကိုအကြောင်းပြုပြီးတော့ဖောက်ပြန်သွားတာတွေလေဖောက်ပြန်ခြင်းအစကြီးလေးကြီးကိုပပိစာတရား၃ပါး။ပပိစာတရား၃ပါး၃ပါးဆိုတဲ့ကဘယ်သူတွေလဲ။တဏ္ဏမာနဒိဋ္ဌိတဏ္ဏမာနဒိဋ္ဌိဆိုတဲ့တရား၃ပါးနဲ့ဖောက်ပြန်သလားမဖောက်ပြန်ဘူးလား။တဏှာနဲ့ဖောက်ပြန်ရင်လူလေကောင်မှအရှက်မရှိဘူးသူဟုတ်တယ်မလားလူလေကောင်မှအရှက်မရှိဘူးအရှက်မရှိဖြစ်ရတဲ့ဆိုကြောင့်တဏှာကြောင့်ဖြစ်ရတာဖြစ်တဲ့အတွက်ကြောင့်အရှက်မရှိဖြစ်သွားတာဒီအများနဲ့တူရင်းလားမတူရင်းအတွက်ကြောင့်အဲ့ဒီပုဂ္ဂိုလ်ဘာလို့ပြောဆိုတော့အယူပဲ
အဲ့ဒါဘာယူလဲတဏှာယူဘာယူလဲဟောသားကိုဂုံပြစ်လူချင်းသူချင်းမှာကြားခြင်းမှမသိမကြားခြင်းမှမသိနားထောင်ခြင်းမှမသိမနားထောင်ခြင်းမှမသိတွားတွားပြီးသားဆိုပြီးကြွားနေသလားမကြွားဘူးလားသားကိုအကြောင်းပြုပြီးတော့ဂုံယူပြီးဝင်ကြွားနေတာတွေကောမရှိဘူးလားဒါတွေဟာတခြားလားမာနလားအများနဲ့တူသေးလားအရင်ဆုံးသားမရှိစဉ်ခင်ကားတုန်းကလည်းတူသေးလားလွန်ကဲသွားပြီးဖြစ်တဲ့အတွက်ကြောင့်ဒါဟာလွန်ကဲလွင်တခြားလားဖောက်ပြန်တာလားထောက်ပြန်လာရင်ဝိပန္နသဝိပန္နသအဆင့်ရောက်သွားပြီဆိုတာနဲ့တပိုင်းနဲ့မာနနဲ့ထောက်ပြန်ရင်အဲ့ဒါဘာအယူလဲအများနဲ့မတူတော့ဘူးလို့ပြောတာအများနဲ့အဲနှစ်ယောက်မြန်ချင်းဆိုင်ပြီးဆိုကြွားလိုက်ရတာဟုတ်တယ်မလားအေးအဲ့ဒါတဏှာကျဏာစဲယူစိတ်တတ်လားမယူစိတ်တတ်ဘူးလားမာနနဲ့ကောယူသလားမယူဘူးလားဒိဋ္ဌိနဲ့ကောယူသလားမယူဘူးလားအယူ၃မျိုးပဲအယူဘယ်နှမျိုးထောက်ပြန်လောအကြီးတဲ့အတွက်ကြောင့်ယူသွားတဲ့ပုံကိုယ်လေးရဲ့အတွင်းအစ္ဆဒတန်တန်ဖြစ်တဲ့ဓမ္မအနေနဲ့ပြောရင်အယူ၃မျိုးဘယ်နှမျိုးလဲဘယ်သူတွေလဲတဏှာယူမာနာယူဒိဋ္ဌိယူဟုတ်တယ်မလားရှင်းခုလို့ရသေးလားသွားကြိုက်တဲ့ထုခုစီသွားမရတော့ရအောင်မလားအခြေခံကစပြီးတော့ခြေမြစ်ကစပြီးတော့ဒီယောဂဖြစ်လာခြင်းရဲ့အကြောင်းသမုဋ္ဌာန်ပြန်ရှာဘယ်ကနေလာတာလဲဆိုတော့နှလုံးသွင်းမှားမှုပါအဲကနေလေအဲနှလုံးသွင်းမှားတာကနေစလာသလားမလားဘူးလားနှလုံးသွင်းမှားတာဒီတခြားကလာသလားမနှောကလားတဆိတ်ယောဂါပေါ့ဘာယောဂါလဲသွေးသီးကြီးဒီတလေးကြောင့်ဖြစ်တဲ့ယောဂါမဟုတ်ဘူးနော်သွေးပေါက်ပြန်လို့ဟုတ်ရဲ့လားဘယောဂါကြောင့်ဟုတ်ရဲ့လားအတဘာယောဂါလဲဘာမကုနဲ့အထုကုစရာမတတ်နိုင်ဘူးတတ်နိုင်လေလားဒီဘုန်းတော်ရှင်တော်မြတ်ဖျားတဆူးပဲတတ်နိုင်တယ်အဲ့ဒီယောဂါကုနိုင်တာမထာဒေဝမနုဿနံဒေဝမနုဿနံနတ်လူတို့ရဲ့မထာဆေးဆရာကြီးတပွဲဖြစ်တော်မူတဲ့မြတ်စွာဘုရားလောက၃ပါးမှာရှိနေကြတယ်ဆိုတဲ့လူတွေနဲ့တေပြမာတယ်ဒီဟူသောမတ္တဝါတွေရဲ့တဏ္ဍမှာအစမထင်ကပါလာခဲ့တဲ့ကိလေသာဒီဟူသောအနာယောဂါဟူသည်များတွေကိုအမြင့်ပြပြအောင်ကုနိုင်သလားမကုနိုင်ဘူးလားကုနိုင်တဲ့အတွက်ကြောင့်ဘုရားရှင်ကိုတော်မြတ်ကြီးကိုလူနဲ့ပြမာတတ္တဝါတွေကတထာဒေဝမနုဿနံဂုံတော်ကြီးနဲ့နော်ချီကျူအံ့ဩထောမနာမှုပြုရသလားမပြုရဘူးတထာဒေဝမနုဿနံဆိုတာဒီအ내အဓိပ္ပာယ်ကတော့နတ်လူတို့ရဲ့ဆေးဆရာကြီးနတ်လူတို့ရဲ့ပါလေဟာဘာယောဂကုပေးတာလဲဆိုတော့ရိုးရိုးတန်မှန်သူတွေမကုနိုင်တဲ့အစမထင်တန်တလာတဲ့ကပန်လာတဲ့အနာယောဂဟောင်းကြီးကိုကုတတ်လေကုတတ်တဲ့အတွက်ကြောင့်ဒီယောဂကိုကုနိုင်နေဆိုတဲ့ကပြင်ပဘာကြီးရယောဂတွေဟာစကားတွေထည့်ပြောစရာမလိုတော့ဘူးတို့သေးလားအေးဒါကြောင့်မို့လို့တတ္ထာဒေဝမနုဿနံဒေဝမနုဿနံနတ်လူတို့ရဲ့တတ္ထာဆေးဆေးရာကြီးသပွဲဖြစ်တော်မူတာလေတခြားသူလားဖယားရှင်လားဒါမင်းလောကမှာဖယားရှင်တို့ပွင့်ပေါ်တော်မူလာတာဒီတခြားကြောင့်ပွင့်လာတာလားဆေးကုဖို့လားဘာယောဂအထူးသားအထူးပြုကုမှလေအယူယောဂစိတ်ယောဂလေဟုတ်တယ်မို့လားအဲ့ဒီစိတ်ကြောင့်ဖြစ်တဲ့စိတ်ယောဂဆိုနည်းနည်းလေးရည်ကြီးသေးတယ်ဗျာဘာယောဂလဲဆိုတော့အယူယောဂဘာယောဂလဲဖယားဟာဟောတဲ့ဟေ့ပုထုဇဉ်တော်အုံမှန်တကောကွာပုထုဇဉ်ဟူသည်များတဲ့ဒီတခြားလားအယူတွေလားအယူတွေတဲ့အဲယူရတဲ့ကြားထဲမှာယင်ထဲမှာလဲသစ္စာညာအလင်းရသလားလို့မေးတော့ဘယ်လိုပြောမလဲဒါဖြင့်ယင်တွင်လဲဘယ်တော့မှမရှင်းဘူးယင်တွင်ရှင်းနေရလားအဲယင်တွင်လဲမရှင်းမရှင်းုံပြင်ပတ်ဝန်းကျင်ကြီးလိုက်ပြန်တော့လဲဒါကဒီလိုကွာဟိုလိုကွာလို့ပြောပြန်တော့လဲသူလက်ခံရလားလက်မခံတဲ့အတွက်ကြောင့်တခြားလားအကန်းလားပုရုဇဉ်ဟူသည်များကိုဖယားကပွင့်ပွင့်ရင်ဘယ်လိုပြောလဲအယူအကန်းနေတဲ့ယူလေယူသေးတယ်ကန်းလေကန်းသေးတယ်အဲ့ဒီအယူကန်းတွေကိုဆေးကုခြင်းလို့ဘာဖြစ်လဲလောကမှာပွင့်လာခဲ့ရတာဟုတ်တယ်မလားအေးဖယားတိုက်မဲ့ဆေးကတော့ဘယ်နှလုံးလဲမေးရင်တော့၃လုံးနဲ့ပဲရှိပါတယ်ဘယ်နှလုံးလဲဆေးတော်ကြီး၃လုံးကိုစတဲ့ကပါလာခဲ့သလားမပါလာခဲ့ဘူးလားဒါရောက်ခွလို့ဗုဒ္ဓအလောင်းတော်ကိုဘာလို့ပြောမဟောတတာဘာတယ်လဲမဟောဒနာဆိုတာလက်ထက်မွေးမွေးချင်းဆေးလုံးလေးပါလာတယ်လို့ပြောတယ်နော်အဲ့ဒါဗုဒ္ဓရဲ့ဂုံဟိတ်ကိုဘာဖြစ်လဲတင်စားတဲ့သဘောဟုတ်လားဗုဒ္ဓရှင်တော်မြတ်ဘုရားကြီးကလူနဲ့ပြမှာတတ္တဝါတွေရဲ့အနာယောဂကုပေးသလားမပေးဘူးလားကိလေသာအနာယောဂကုပေးတဲ့ကြောင့်ဆေးဆရာကြီးတပွဲဖြစ်တယ်လို့ဆိုတဲ့ကြောင့်သူ့လက်ဟာအလိုလိုဆေးတော်မြောက်နေတာအလိုလိုဆေးတော်သူပြောလိုက်တဲ့တရားအတိုင်းလာချင်းဒီယောဂလေးပျောက်သလားမပျောက်ဘူးလားဒါရောက်မှလို့လက်တော်မှာဘာပါလာတဲ့အဲဆေးတော်ကြီးပါလာတယ်တဲ့အဲ့ဒါကိုအစွဲပြုတ်ပြီးတော့ဒီနေ့ကိုယ်ွယ်နေကြတာဘေးသစ္စာမုနိလေဘာမုနိလဲအဲဘေးသစ္စာမုနိအနာယောဂဖြစ်တဲ့ပုဂ္ဂိုလ်တွေအဲ့ဒီဘေးသစ္စာမုနိကိုယ်ွယ်ရတာဟုတ်အဲသူ့ကြောင့်ဘာဖြစ်လဲကိုယ်အနာယောဂတွေပျောက်တယ်လို့ဒီလိုပြောတာအဲ့ဒီဘေးသစ္စာမုနိကိုကိုယ်ွယ်တာတဲ့ဒီနေ့ဖန်ရပြောတဲ့ဆေးတော်ကြီး၃လုံးတောက်တာပို့သေးကြမနေကြဘူးလား
ေတော်ကြီးသုံးလုံးကဘယ်သူတွေပါလဲအနေစာစေဒုက္ခစေအနန္တစေဆေတော်ကြီးဘယ်နှလုံးလဲအေးဒီနေ့ဒီနေရာဒီဒေသဒီဌာနကလည်းဒေဒဂါရကမသည်ရဲ့တန်တဲ့မှာဖြစ်ပေါ်လာတဲ့အစမတင်တန်တလာတဲ့ကတဏှာကြောင့်မာနကြောင့်ဒိဋ္ဌိကြောင့်ယွတ်သွနေတယ်ဆိုတဲ့အယူရောကဘာလုံနေတာကုပေးနေတာတရားဝင်လာတဲ့သူတွေအကောင်းနေလားယူနေလားအဲကိုကြောင့်ကိုအမှန်တိုင်းပြောမှပညာရှိအဲသိမှမှန်ရှိပညာရှိတဏှာရှိနေသည်မအယူပဲတဏှာရှိနေသည်မကဲဒီယောဂီတွေသာပြောတာပေါ့ဗျာအရှင်ဖျားအားလုံးလုံးမေးတော့ဘယ်ထက်ပါနေလဲအတူတူပဲမထူးဘူးတဏှာရှိနေရင်တော့ဘယ်ထက်ပါမှာလဲအယူတယ်ပဲမာနရှိနေရင်ဒိဋ္ဌိရှိနေရင်မပန်းရင်မခံရင်အဲ့တဏှာမာနဒိဋ္ဌိဖြုတ်ပလိုက်ပေါ့ဟုတ်တယ်မို့လားဖြုံနီးပြုတ်ဝါဒီနေ့ပေးနေတာဖျားရှိကိုတော်မြတ်ကြီးကလည်းတဏှာမာနဒိဋ္ဌိပြုတ်တော့ဖြုတ်ပေးပြီးတော့အယူရောကကြောက်အောင်ကုပေးနေတာပဲဟုတ်တယ်မို့လားအေးဒါကြောင့်မို့လို့ဒီတကားကောင်ကနေမနာနဲ့နာစရာအကြောင်းဘာမှမရှိဘူးနာစရာအကြောင်းရှိရဲ့လားဟောဒါအကြောင်းဒါအကြောင်းတို့ကိုအယူအနှံ့လို့ပြောနေတယ်ဆိုအဲ့ဒါကိုဖယ်ပလိုက်ပေါ့ဖယ်နီးလေဘုရားကမပေးဘူးလားဘုရားရှင်တော်မြတ်ဖျားကြီးပေးတော်မူတယ်ဆိုတဲ့ဝိပဿနာဘာဝနာအလုံးလက်တွေလုံနေကြရတာကတခြားလားယောဂါကုနေတာလားအယူယောဂါကြောက်ရမယ်နော်သူတိုက်တဲ့ဆေးကိုဗုဒ္ဓရှင်တော်မြတ်ဗျာကတောက်ချင်သည်ဖြစ်စေမတောက်ချင်သည်ဖြစ်စေတန်တဝဝေနေရရဲ့အပေါ်မှာတဏှာချင်းကရုဏာများတဲ့အတွက်ကြောင့်အတင်းတိုက်မှာပဲအတင်းမတိုက်ဘူးလားယက်တော်ဝါတော့ခေမမီဗျာကြီးတို့ကြတော့တောက်ချင်ရဲ့လားမတောက်ချင်လည်းအတင်းတိုက်တယ်ဟောအလာဝကဘီလူကြီးတွေကြတော့တောက်ချင်ရဲ့လားမတောက်ချင်တဲ့ပုဂ္ဂိုလ်တွေအတင်းမတိုက်ဘူးလားတိုက်တယ်အင်္ဂုလိမာလာကြီးတို့လည်းဘယ်တောက်ချင်မလဲမတောက်ချင်ပေမဲ့အတင်းတိုက်တော့ဒီယောဂါမပြောက်ဘူးလားအေးခေမမီဗျာကြီးတို့ကြတော့ချော့တိုက်တာဘာလို့လဲ။ဒါနဲ့ဖွားလဲဖန်ဆင်းရှင်မာလေးပြပြီးတော့ချော့ရတယ်လေ။သူ့ချော့ပြီးတော့ပြော့လာတဲ့အချိန်ကမှဒီစေးတိုက်ရသလားမတိုက်ရဘူး။ဒါဗုဒ္ဓရှင်တော်မြတ်ဖရာကြီးရဲ့မဟာကရုဏာဉာဏ်ကြီးပဲ။ဟုတ်တယ်မို့လား။အေးဒါကြောင့်မလို့ယင်းနေ့လဲဗုဒ္ဓရှင်တော်မြတ်ဖရာကြီးဒီခုတော့ဆေးဆရာကြီးကပေးနေတဲ့ဆေးသုံးလုံးကိုမိမိတို့တွေပါလုံနေကြရတာ။နောက်နေကြတာနော်။နောက်နေကြတာအတူတူပါကမ္မထာနာဆေးရဆရာတော်လေးတို့ယောဂီပုဂ္ဂိုလ်တို့ဆိုတာကဆေးမောက်ဖို့လူတွေပဲလူနာတွေပဲဘာတွေလဲအေးအများတို့တဲ့သိလို့ကျုပ်တို့ကဘာပြည့်လဲတဲ့ဟောနေရတာဟုတ်တယ်မို့လားအေးဟောနေရတာပဲနီးပေးရတာဗုဒ္ဓရှင်တော်မြတ်ပြရဲ့ဆေးကုသနီးကိုသင်ကြားပြီးတော့တဆင့်ပြန်ပြီးတော့ဟောပြောနေတာဟုတ်လားအေးတဆင့်ပြန်ပြီးတော့ဟောပြောနေတဲ့အတွက်ကြောင့်ငါတို့ရဲ့တွေတောက်ကြရမယ်ဆေးကဘယ်နှလုံးเสียสิรีบาลัยอนิจจเสทุกขเสอนัตตเสอนิจจเสทุกขเสอนัตตเสโซราก็ตฉาเยนามเเละวิปัตตนาญาณเยนามเเละอนิจจลักษณะโกติเยอนิจจลักษณะญาณลิทุกขลักษณะโกติเยอนัตตลักษณะโกติเยดังนั้นไอ้ติญญาณหาตฉาญาณละวิปัตตนาญาณละอ๋อลักษณะตัดดิเสรีตองนี้ก็วิปัตตนาญาณเนရှင်းတော့ออกมาဘာညာနဲ့ရှင်းတော့ရမယ်ဝိပဿနာဉာဏ်ဆိုတာကိုကျေးဇူးတော်ရှင်ဘုရားဆရာတော်ဘုရားကြီးကဘယ်လိုပြောလဲဝိပဿနာအလုတ်ဆိုတာဘယ်လိုအလုတ်တယ်လဲရှေးကံဖြစ်ပြဲနောက်ကမဲနဲ့ကိုက်အောင်အာထုတ်တဲ့အလုတ်ဘာပါလဲကဲဒီအလုတ်လုံးမယ်ဆိုရင်ဝိပဿနာဉာဏ်ရမလားမရဘူးလားဝိပဿနာဉာဏ်ဆိုတာဘယ်လိုဉာဏ်လဲရှေးကံဖြစ်ပြဲနောက်ကမဲနဲ့ကိုက်ညီနေတဲ့အသိဉာဏ်ဟာဝိပဿနာဉာဏ်အလုတ်ကြောင့်လည်းသိပြီနော်ဒီဉာဏ်ကိုရရရကြောင့်ဒီဉာဏ်ရဲ့သဘောကိုလည်းမသိဘူးလား။ဒါဖြင့်ရှေးကဖြစ်ဖြစ်နောက်ကမြင့်နဲ့ကဲအောင်အားထုတ်လိုက်ပေါ့။ကဲအားထုတ်လိုက်ပြီဆိုတဲ့အခါကျတော့ဒီတစ်ပတ်မှာဘာတခြားရှိရတာလားစိတ်ကိုရှိရတာလား။သူတစ်ပတ်စိတ်လားကိုယ်စိတ်လား။ကိုယ်စိတ်ကိုကိုယ်ကဲခတ်တာစိတ်တာနုပတနာ။ကိုယ်စိတ်ကိုကိုယ်ရှိလား။ကိုယ်စိတ်ကိုကိုယ်သိတာ။သူတစ်ပတ်စိတ်ရှိနေတယ်လားကိုယ်စိတ်ကိုကိုယ်ရှိနေတာ။ဘယ်လိုရှိရမယ်လို့ရှုခွင့်ရှုခွင့်ဖော်ပြလဲဆိုတော့တတိထဝိရိယစိုက်ပညာနဲ့ရှုဟေးမဟုတ်ဆရာတော်ကြီးကမပြောဘူးလားအဲ့ဒါကိုပဲမိမိတို့တွေနဲ့နားလည်အောင်လို့ဘလို့ထပ်ပြောတယ်လဲဆိုတော့မြင်စိတ်ကလေးကိုရှုလိုက်စမ်းဘလို့ရှုမလဲကိုမြင်ရင်ကိုချဲ့ချင်းကြည့်မြင်စိတ်လို့သိကြားစိတ်ကလေးရှုရင်လည်းဘလို့ရှုမလဲကိုကြားရင်ကိုချဲ့ချင်းကြည့်ကြားစိတ်လို့သိအဲနောက်ကတွေးတော့ကြံစိတ်ကလေးလည်းကြည့်လိုက်အောင်ဘလို့သိမလဲကိုတွေးရင်ကိုချဲ့ချင်းကြည့်တွေးစိတ်လို့သိလို့သိမပေးဘူးလားအဲကိုကြားရင်ကိုကြားချင်းသိတွေးစိတ်လို့သိဆိုသိလို့ဆိုတဲ့အတွက်ကြောင့်ဆရာသမားကသင်ပေးလဲပြောယောဂီပုဂ္ဂိုလ်ကခန္ဓာညာဆိုင်မကြည့်ဘူးလားကြားလိုက်တာနေဒီပိုင်းနဲ့ဖြတ်ကနေဆိုကြည်လဲကြည်လိုက်ကောတခြားစိတ်လားကြားစိတ်တယ်လားဒါဖြင့်ကြားစိတ်ကလေးကတခြားလားရှုကံလား
ติณีดาก็ตะชาลาชุญญาลาอชุกังก็ตะชาลาสิทธิ์ลาแล้วก็ติดาก็ตะชาลาอนุปัตตนาลาสิทธิ์ตะเนอนุปัตตนาป้องอ๋อเบลันจ้องบ่ยောက်ตั๋วสิทธิ์ตะอนุปัตตนาลันจ้องบ่ยောက်ตั๋วพี่เนาะสิทธิ์ตะอนุปัตตนาลันจ้องบ่เลยยောက်เลยยောက်ก็งาจ้าดาลาจ้าสิทธิ์ก็จ้าดาบดุปยုတ်ตั๋วอ๋องาปยုတ်ตั๋วพี่บาลีปยုတ်ตั๋วบ่เลยရှင်ရဲ့ပုဂ္ဂိုလ်တ attva တွေကိုငကိုးတော့ဒီခန္ဓာ၅ပါးယုံနာနှစ်ပါးစိတ်ဝေဒနာစသည်ကိုမမြင်ခဲ့တဲ့အဲ့အတွက်ကြောင့်မတိမှဝင်လာသလားမလာဘူးလားမမြင်တာကတခြားလားအဝိဇ္ဇာလားအဝိဇ္ဇာခန္ဓာ၅ပါးယုံနာနှစ်ပါးလည်းမမြင်လဲမမြင်တော့ဘယ်သူကဝင်ကြီးဆိုးလားငါကကြီးဆိုးလာတယ်ဘယ်သူကဝင်ကြီးဆိုးခုကြားစိတ်ကလေးကိုဘယ်လိုပြောလိုက်ငါကြားတယ်တခြားတော့ကလားမတိတော့ကလားကြားစိတ်ကိုမတိတော့ကမမြင်တော့ကနော်ခုကြားစိတ်မြင်ပြီဆိုလဲဆိုတော့ကြီးဆိုးနေတဲ့ငါပြုတ်မသွားဘူးလားအဲငါပြုတ်သွားပြီဆိုတဲ့တကြောင့်ငါသားငါသမီးလာပါအောင်မလားငါသားငါသမီးမလာနိုင်တော့ဘူးနော်ဒါဟာအပွားညာနဲ့ပြုတ်ယုံပဲရှိသေး။ဘာညာနဲ့ပြုတ်ယုံဖြစ်သေး။အဲငါလည်းပြုတ်သွားလဲသွားကောငါမှမဟုတ်ပဲနဲ့ငါသားငါသမီးရှိပါအောင်မလား။အမြင်မှန်းသွားသလားမှားသွားသလား။နှလုံးသွင်းမှန်းသွားသလားနှလုံးသွင်းမှားသွားသလား။မှန်းသွားပြီဆိုတဲ့အခါယောဂတဝက်သက်သာသွား။တခြားပြုတ်သွားတယ်လားဒိဋ္ဌိပြုတ်သွားတာလားမတိမှားဆိုတဲ့အတ္တဒိဋ္ဌိလည်းပြုတ်သွားလို့တော့ဟဲငါမှမဟုတ်ခဲနဲ့ငါဟုတ်သေးလားတခြားကခန္ဓာ၅ပါးလားတဝက်သက်သာသွားပြီနော်ခန္ဓာ၅ပါးမဲ့လေသိလေသိကောဘာဖြစ်သွားမှားလားခန္ဓာ၅ပါးလားသမီးလားခန္ဓာ၅ပါးလားတဝက်သက်သာသွားပြီတခြားကိုမြင်လိုက်လို့လားယုံနာခန္ဓာကိုမြင်လိုက်လို့လားမြေစိတ်ကြမ်းစိတ်ကလေးကိုသိလိုက်တော့ကနော်အဲ့ဒါနဲ့ဆရာသမားတွေက80ပေးပြန်လေပြန်ကောတတိပဌာနာဘာဝနာအလုံးမပေးဘူးလားကဲဘယ်လိုရှုခိုင်းလဲခုကြားရဲ့ခုချက်ချင်းကြည့်ဟေ့မရှိတော့တာကိုသိမရှိတော့တာကိုသိလို့မပြောဘူးလားယောဂီပုဂ္ဂိုလ်ကမကြည့်ဘူးလားရှင်းလေးကြည့်လိုက်ကောတခြားမြင်ရတာလားအပြည့်လားအပြည့်ဟာတခြားလားလက္ခဏာလားအပြည့်လက္ခဏာလဲမြင်လဲမြင်လိုက်ကောမြင်တယ်အပြည့်လက္ခဏာလေးလဲယောဂီပုဂ္ဂိုလ်ကညာနဲ့ရှုနေတာနော်ဘယ်လိုရှုလဲမရှိတော့ဘူးမရှိတော့ဘူးမရှိတော့ဘူးနဲ့မရှုဘူးလားတခြားရဲ့မရှိတော့တာလားကြားစိတ်ကလေးရဲ့မရှိတော့တာဟဲ့ကြားစိတ်ကလေးရဲ့မရှိတော့တာကိုမြင်လိုက်တဲ့အတွက်အဲ့ဒီကြားစိတ်ကလေးနှိမ့်စာလို့ပြောမလားအနှိမ့်စာလို့ပြောအနှိမ့်စာကြားစိတ်ကလေးကအနေစာဖြစ်ပြီးပြက်သွားပြီဖြစ်တဲ့တကြောင်အနေစာဖြစ်လို့ကနောက်ကသိတာလေးကတခြားလားမက်ကလားဖြစ်တာကိုမြင်တော့ဥစေတာဒိဋ္ဌိစင်ပြက်တာကိုမြင်တော့တတတာနဲ့ဥစေတာစင်နေစင်ကနောက်ကသိစိတ်ကလေးကတခြားလားမက်လားအဲ့ဒီမက်ခဏလေးမှာဘာကိုမြင်နေအပြဲအပြဲဟန်တခြားရဲ့အပြဲလားခန္ဓာရဲ့အပြဲလားအဲ့ဒီအပြဲကလေးကိုမြင်လိုက်တဲ့အတွက်ကြောင့်နေခတိခန္ဓာဟာနေစာလားအနေစာဘာကိုကြည့်ပြောတာလက္ခဏာဘာကိုကြည့်ပြောတာလက္ခဏာကိုသိတာတခြားလားညာလားဒါဖြင့်ရှေးကကြားစိတ်ကလေးကအနိစ္စလက္ခဏာကြားစိတ်ကလေးကသိလိုက်တာကဒီအနိစ္စလက္ခဏာညံလေးရောက်လေးရောက်ကောအနိစ္စလက္ခဏာဘောမှာသူသိပြီနော်အမှတ်တွေမှားအောင်မလားအနိစ္စကိုနိစ္စလို့သူပြောအောင်မလားအနိစ္စကိုနိစ္စလို့သူသိအောင်မလားအနိစ္စကိုနိစ္စလို့ယူအောင်မလားအနိစ္စဘောမှာရှင်းသွားတယ်အနိစ္စလက္ခဏာဘောမှာအမှားသုံးချက်ရှင်းမသွားဘူးလားအဲ့ဒီအနိစ္စရှင်ဟာကနေအနိစ္စတရားသည်မပြစ်ပါနဲ့လို့တားကြည်စားတားလို့ရရဲ့အဲတောင်းပန်ကြည်စားတောင်းပန်လို့ရရဲ့တားလို့မရတောင်းပန်နဲ့မရတဲ့အတွက်ကြောင့်အတ္တပြောမလားအနတ္တပြောမလားဒါဖြင့်အနတ္တလက္ခဏာပေါ်မှာအတ္တပါလို့သူအမှတ်မှားအောင်မလားအတိရောမှားအောင်မလားအယူရောမှားအောင်မလားအနိစ္စလက္ခဏာအနတ္တလက္ခဏာအနိစ္စလက္ခဏာကနေအနတ္တသူပြည့်ဝင်သွားပြီနော်ဒါဖြင့်အနိစ္စလက္ခဏာပေါ်မှာအမှားသုံးချက်စင်မသွားဘူးလားအနတ္တလက္ခဏာပေါ်မှာလည်းအမှားသုံးချက်စင်မသွားဘူးလားဒါဖြင့်အလေကောင်းမှကြမ်းနေတာကဒုက္ခနဲ့အနတ္တ။ဒါနဲ့ပါလေအဲဒီဒုက္ခနဲ့အနတ္တမှာသုံးနံပါတ်မြောက်ဖြစ်တဲ့ဥစ္စာကတခြားလားအယူမားလား။ဟိုကငါစင်သွားပြီဖြစ်တဲ့တရားငါဒီတခြားလားတခြားလားဒိဋ္ဌိလား။ဒိဋ္ဌိဆိုတာတခြားလားအယူမားလား။ဒုက္ခလက္ခဏာမှာလည်းဘာစင်သွားမလဲ။အယူမားစင်သွားမလား။အယူမားအယူမားဝိပန္နတာပြောင်းမသွားဘူးလား။အဲအနတ္တအတုပလက္ခဏာပေါ်မှာလဲဘာစင်းသွားမလဲအယူမာဒီကနှစ်ခုဟာနှစ်ခုခုနက3ခုခုနကဘယ်နှစ်ခုလဲအနိစ္စမှာ3ခုအနတ္တမှာဘယ်နှစ်ခုလဲ6ခုဒီကနှစ်ခုဆိုတော့အေးအဲ့ဒါဖြစ်ပြည့်မြင်ဖြစ်ပြည့်မုံဖြစ်ပြည့်လဲဆုံးလဲဆုံးတော့သောတာပတ္တိမဉ္ဇဏ်ကအဲ့ဒီရှင်မျိုးပဲချပလိုက်ဟုတ်တယ်မလားဆယ်နှမျိုးမှာဘယ်နှမျိုးပဲကျန်တော့အဲ့ဒါအထက်မဉ္ဇဏ်ကပဲမှာဟုတ်တယ်မလားကြီးစားဒုက္ခတွေအမှားတွေဘလောက်ကုန်းသွားလို့အယူတွေဘလောက်ပြောက်သွားတယ်လဲဆိုတာဒီတကာကတွေအရှိဖို့မကောင်းဘူးလားဝိပဿနာဉာဏ်ခဏမှအဲ့ဒီအယူမှားစေတတ်တဲ့အယူယောဂါကိုဖြစ်စေတတ်တဲ့အရာရှင်မျိုးကိုဝိပဿနာဉာဏ်ကပန်းအောင်ကုနေသလားမကုဘူးလားအဲ့ဒါဆေးတောင်းနေတာ
ဟုတ်တယ်မလားဆေးတော့လိုက်အန်ထုတ်လိုက်ဆေးတော့လိုက်အန်ထုတ်လိုက်နဲ့မနေဘူးလားဖြစ်ပြဲမြင်ဖြစ်ပြဲမုံဖြစ်ပြဲဆိုဆိုနောက်ဆုံးဆေးကျက်လဲကြားလဲကြတော့ဘယ်နှမျိုးအန်ကြပေါ်ရှင်မျိုးအနိစ္စလက္ခဏာမှာ3မျိုးအနတ္တလက္ခဏာမှာဒုက္ခလက္ခဏာမှာ3မျိုးအနတ္တလက္ခဏာမှာ1မျိုးဟုတ်လားအယူမားတွေနှစ်ခုနော်အဲ့ဒီနှစ်ခုစီပြောက်ဆိုတော့ဘယ်နှခုပဲကြမ်းတော့เออไอ้น่ะตกาตกามิเมญญานะอนาคามิเมญญาอถัตตะเมญญานเลยยောက်เลยยောက်ก่อดี4မျိုးบ่เปียงมะล่ะไม่เปียงมุล่ะอะกုံลงอะเป็งหูตะเหมียวก็บ่หลุบขึ้นมาแลอั้นชะมาဟုတ်တယ်มุล่ะเอไอ้ดอดีตกาตกามิดิปฐมาซုံးเมญญานဖြစ်တယ်ตောตัปปัตติเมญญานကိုย่าเยแมอายุ10မျိုးเปี่ยวหน่ายดิบะละမျိုးเปี่ยวหน่ายมีมีတော့ยะนี่วิปัตตนาภาวนาอลุกะนี่ยောက်อามาก็ตะชั้นญานละวิปัตตောตัปปัตติเมญญานล่ะဒီနေ့ဝိပဿနာဉာဏ်တဝက်ကျိုးနေပြီဖြစ်တဲ့အတွက်ကြောင့်အန်းထုတ်တာတော့တိုးလောက်တော့ကုံလောက်နေပြီ။ကုံနေဘူးလား။ကုံမှဖြစ်မယ်။ခင်ဗျားတို့တိုးမနေနဲ့တိတ်မနေနဲ့ကိုယ့်ကိုအားရှိရမှာ။ဟုတ်လား။အယူယောဂပြောက်ဖို့ရန်တဝက်ပဲလို့တော့တယ်။ဒီသက်သာနေပြီနော်။သက်သာဗလား။သက်သာနေရကနေဆေးသက်သာမပြင်းနဲ့ဆေးဆက်တော့လိုက်ရင်အကုန်လုံးအန်းတောတပတ်တိမဉဏ်လေးရောက်တော့အကုန်လုံးအန်းမထုတ်ဘူးလား။အဲအကုန်လုံးအန်းထုတ်ရင်ဘာယောဂပြောက်เออไอ้อายุโยคะจิถาวรเปี่ยวหน่ายจักบะสิโลสันนะอยู่เองแก่เฉิงสิบีลาตุ3ใหญ่